الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم إنك لعلى خلق عظيم صدق الله العظيم قال رسول الله صلى الله عليه وسلم يحب لأخيه ما يحب لنفسه أو كما قال صدق رسول الله صلى الله عليه وسلم سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ကြီးညိုလေးစားအပ်တဲ့သာနာတော်ကရှင်သူတော်စင်အပေါင်းတို့ခင်ဗျာအပင်တပင်ဟာအသီးတွေတီးနေမယ်ပန်းတွေပွင့်နေမယ်ဆိုရင်အဲ့ဒီအပင်ရဲ့အနာကိုလူတိုင်းလာခြင်းပဲအဲ့ဒီအပင်ကိုလူတိုင်းကိုယ့်ရဲ့ခြံဝန်းထဲမှာကိုယ့်ရဲ့နေအိမ်မှာစိုက်ခြင်းကြောင့်အပင်တပင်ဟာအဆူးတွေကြီးပဲဆိုရင်အဲ့ဒီအပင်ကိုလူတွေဝေးဝေးကနေရှောင်ခြင်းကြောင့်အဲ့ဒီအပင်ကိုဘယ်သူမှကိုယ့်ရဲ့ခြံဝန်းထဲမှာစိုက်ခြင်းကြောင့်မဟုတ်လေးစားအပ်တဲ့မိတ်ဆွေညီနောင်များခင်ဗျာဒီတိုင်းပဲလူမှလည်းကောင်းတဲ့ကိုကျင့်တရားတွေရှိတယ်ဆိုရင်အဲ့ဒီလူကိုလူတကာချစ်ခင်ကြလိမ့်မယ်အဲ့ဒီလူကိုလူတိုင်းရင်းနှီးကြကြလိမ့်အဲ့ဒီလူမှာကောင်းတဲ့ကိုကျင့်တရားတွေမရှိဘူးမကောင်းတဲ့ကိုကျင့်တရားတွေပဲရှိတယ်ဆိုရင်အဲ့ဒီလူကိုလူတကာဝေးဝေးကနေရှောင်လိမ့်မယ်အဲ့ဒီလူကိုဘယ်သူမှအပေါင်းအသင်းလုပ်ခြင်းမဟုတ်မိတ်ဆွေဖွဲ့ခြင်းမဟုတ်လေးစားအပ်တဲ့မိတ်ဆွေညီနောင်များခင်ဗျာတရိษံ၃မျိုးရှိတယ်တချို့တရိษံတွေရှိတယ်သူဘလောက်ပဲပိုက်စာသူဘရောမှနောက်သားကောင်ကိုတပ်ဖြတ်ပြီးတော့မစားဘူးဥမာဖြစ်စိတ်တုံနွားတို့နော်သူတို့မျက်စားမယ်အရွက်တွေစားမယ်ဒါပေမဲ့သူတို့ပိုက်စာလုံးအကြည့်လို့နောက်သားကောင်တွေကိုလိုက်ကြိုက်တာတပ်ဖြတ်တာမရှိဘူးနောက်ဒီလိုတရိษံတွေရှိတယ်သူတို့ကတော့ပိုက်စာပြီးဆိုရင်တော့သူမနေဘူးသားကောင်အချင်းချင်းတပ်ဖြတ်ပြီးစားတယ်ဥမာကြားတွေချင်းသိတယ်နော်နောက်ဒီလိုတရိษံတွေရှိတယ်နော်သူကပိုက်စာမဟုတ်နေရင်ထိုင်နေကိုသူများကိုလိုက်ကြိုက်နေရမှာပေါက်နေရမှာနော်ဥပမာအဖြစ်မွေးတွေကင်းနေနော်သူတို့ကဒီတိုင်းကိုသူများကိုလိုက်ကြိုက်နေတယ်ဒီတိုင်းကိုသူများကိုသူတို့လိုက်ပေါက်နေတယ်နော်လိုက်ပေါက်လိုက်လို့လေနော်ကေးတဲ့ကောင်တခြားအရာတွေကိုသူလိုက်ကြိုက်နေတယ်ကြိုက်နေလို့လည်းပဲသူဘိုက်ဝါတာမဟုတ်ဒါပေမဲ့ဒီတိုင်းကိုသူလိုက်လုံနေရတာလေးစားအတဲမိတ်ဆွေညီနောင်များခင်များနော်လူတွေမှလည်းပဲအဲ့ဒီလိုလူတွေရှိတယ်နော်ဒီတိုင်းကိုနောက်လူကိုဒုက္ခပေးနေရတာကိုအင်မတန်မှကိုပဲအရသာတွေ့နေကြတာဟာအင်မတန်မကောင်းတဲ့ကိစ္စပဲလေးစားအတဲမိတ်ဆွေညီနောင်များခင်များတခါကသူတော်စင်တစ်ပါးရှိတယ်အဲ့ဒီသူတော်စင်ကနော်တရက်တနေရာသွားရင်လည်းဘာတွေ့လဲဆိုတော့ရှည်လေးကိုကင်းတဲ့ကောင်ပြုတ်ချနေတာတွေ့တယ်ဒီတော့အဲ့ဒီသူတော်စင်ကဘာလုပ်လဲလက်နဲ့အဲ့ဒီကင်းကိုရှည်နေတဲ့ကင်းကိုကင်ပြီးနော်သူ့ကိုအပေါ်တင်ပေးမယ်လို့တော့ရှည်နေတဲ့ကင်းကိုဒီသူတော်စင်ကကယ်ဖို့နော်ကင်းကိုကင်လိုက်တာနဲ့ဒီကင်းကဒီသူတော်စင်လက်ကိုလှမ်းကိုက်ဖို့လုပ်နော်သူ့ကိုကယ်နေတဲ့လက်ကိုသူလှမ်းကိုက်ဖို့လုပ်နော်ဒီတော့ဒီသူတော်စင်လက်ကိုအမြန်ရှောင်လိုက်ရှောင်ပြီးတော့အနားမှာကြည့်တယ်တုတ်တစ်ချောင်းတွေ့တယ်နော်အဲ့ဒီတုတ်တစ်ချောင်းကိုကင်ပြီးတော့နော်သူအဲ့ဒီကင်းကိုပြန်ပြီးကယ်ဖို့လုပ်နေတော့အနားမှာလူတစ်ယောက်ရှိနေတယ်အဲ့ဒီလူကမေးတယ်ခင်ဗျားဗျာဒီကင်းကိုခင်ဗျားဘာလို့ကယ်နေတာလဲနော်ခင်ဗျားသူ့ကိုရေထဲကနေကယ်ဖို့လုပ်တယ်နော်ဒီကင်းကအခုနော်ခင်ဗျားကိုသူကပြန်ကြိုက်ဖို့ကြိုးစားတယ်အဲ့လိုကင်းမျိုးသေပြီစီပေါ့ခင်ဗျားဘာလို့ဒုက္ခခံပြီးတုတ်ရှာပြီးသူ့ကိုပြန်ကယ်နေတာလဲအဲ့ဒီတော့ဒီသူတော်စင်ကဘာပြန်ပြောလဲဆိုလို့ရှင်နော်ကင်းဆိုတာသူ့ရဲ့ဗီဇကိုကမကောင်းတာသူများကိုဒုက္ခပေးတာနော်လူဆိုတာသူ့ရဲ့ဗီဇကိုကကောင်းရမယ်သူများကိုအကောင်းနေပေးရဒီတော့ကင်းကသူ့အလုပ်သူလုပ်တယ်ငါကလည်းငါအလုပ်ငါလုပ်ရမှာပဲလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်မကောင်းတဲ့သူကမကောင်းတဲ့အလုပ်လုပ်မယ်ကိုကကောင်းတဲ့သူကိုကလည်းကို့အလုပ်ကိုလုပ်ရမှာပဲမကောင်းတဲ့သူဟာမကောင်းတာတွေပြုမှုနေမယ်ကိုကကောင်းတဲ့သူဖြစ်တဲ့အတွက်ကောင်းတဲ့အပြုမှုတွေနဲ့သူ့ကိုအမြဲတုတ်ပြန်နေရမယ်အဲ့ဒါဟာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်ရဲ့လမ်းစဉ်ဖြစ်ကုရ်အာန်ရဲ့လမ်းညွှန်ချက်ဖြစ်
နော်ကုရ်အာန်ကဘာပြောထားတယ်အစ်ဖာဘီလတီဟီယာအာဆန်နော်မကောင်းတာကိုဘာနဲ့တုတ်ပြန်အကောင်းနဲ့တုတ်ပြန်လိုက်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါဆလမ်လမ်းသွားရင်းနဲ့အမြဲတမ်းတမန်တော်တနေရာရောက်ပြီဆိုရင်အပေါ်ကနေအမိုက်တွေပစ်ချနော်တမန်တော်မြတ်ဆလ္လာလဟ်အလိုင်ဟိဝါဆလမ်အမြဲအဲ့ဒီနေရာရောက်ပြီဆိုရင်ကောင်းဖို့ကိုအမိုက်ပစ်ချတာတမန်တော်ခံရတမန်တော်ဘာမှမတုတ်ပြောင်းနော်အမြဲတမ်းလူအလေးအကျင့်ဖြစ်နေပြီးအဲ့ဒီနေရာရောက်ပြီဆိုရင်အမိုက်တစ်ခုမဟုတ်တစ်ခုနဲ့တမန်တော်ကိုလှမ်းပြီးတော့ပြစ်လိုက်နော်အဲ့ဒီလိုနေရင်းနဲ့နော်တရက်ဘာဖြစ်လဲဆိုတော့တမန်တော်အဲ့ဒီအရှိရဖြတ်သွားတယ်အမိုက်ပြစ်တာမခံရတရက်တလီကတော့သူမေ့သွားတာနေအမှန်တကယ်တော့အဖွားကြီးတယောက်ကသူကတမန်တော်ကိုအမြဲတမ်းအမိုက်တွေပြစ်ချနော်ဒီတစ်ခေါက်သူအိမ်ရှိရနေဖြတ်သွားတယ်အမိုက်ပြစ်တာမခံရတော့နော်တရက်တလီဆိုရင်တော့သူမေ့ပြီးဒီနေ့နော်မအားလို့မပြစ်တာနေမယ်ပေါ့နော်နောက်တရက်လဲတမန်တော်သူ့အိမ်ရှိရဖြတ်သွားတယ်အမိုက်ပြစ်တာမခံရနောက်တရက်လဲအမိုက်ပြစ်တာမခံရတော့လည်းတော့ထူးဆန်းနေပြီအမြဲတမ်းသူ့အိမ်ရှိရဖြတ်ရင်အမိုက်ပြစ်ကိုပြစ်ချတာဒီအဖွားကြီးကနော်အခု3-4ရက်ရှိသွားပြီသူဒီတမန်တော်စုံစမ်းနေဒီအဖွားကြီးအချိန်နေပေးနေလေတရင်ကြားရတဲ့အဖွားကြီးကျမ်းမာရင်မကောင်းအေးရတယ်လေမကာမနေတဲ့အဖွားကြီးတယောက်နော်စင်းရတဲ့အဖွားကြီးဖြစ်နော်အေးရတယ်လေးနေတဲ့ကျမ်းမာကြီးမကောင်းနော်သူ့ကိုဆေးဘဝကကူညီမဲ့သူမရှိဘူးနော်သူ့ကိုအဖတ်လုပ်ပြီးဘယ်သူမှလူနာလာမေးမဲ့သူမရှိဘူးအခုသူနေမကောင်းဆိုတဲ့တရင်ကြားတော့တမန်တော်ဆလ္လာလဟ်အလိုင်ဟိဝါဆလမ်သူ့အိမ်ကိုသွားတယ်တကားခောက်အဖွားကြီးကအနားမှာရှိတဲ့ကလေးတယောက်ကိုသွားဘသူတကားခောက်လဲကြည့်ဆိုတော့အဲ့ဒီကလေးကကြည့်ပြီးပြောတယ်အပြင်မှာတကားခောက်နေတာမုဟမ္မဒ်ဆလ္လာလဟ်အလိုင်ဟိဝါဆလမ်ဒီတော့အဖွားကြီးကပြောတယ်မဖွင့်နဲ့နော်သူကအမြင်အမိုက်တွေပြစ်ချထားတယ်သူငါ့ကိုလက်စားချေဖို့လာမသိအဲ့ဒီလိုနဲ့မဖွင့်နော်နောက်တရက်တမန်တော်ထပ်ပြီးတကားခောက်တော့နော်ဒီတခါကျတော့အဖွားကြီးကြည့်ခိုင်းတယ်ဘာလို့လဲနော်ဒီတော့အဖွားကြီးကဖွင့်လိုက်သူဘာပြောမလို့လဲဘာလို့မလို့လဲမသိအဲ့ဒီလိုနဲ့ဖွင့်လိုက်တယ်နော်အဖွားကြီးလှမ်းပြီးတယ်အတင်ဘာလို့ကိုလာတာလဲအဲ့ဒီခါတမန်တော်ဆလ္လာလဟ်အလိုင်ဟိဝါဆလမ်သူ့ကိုပြောတယ်နော်အိုးနော်အဖွားအတင်နေမကောင်းဆိုတာကျွန်တော်ကြားရနော်အတင်ဘာလို့အချက်တွေရှိလဲကူညီပေးဖို့လာတာနော်အတင်ရဲ့နာမကျန်းမှုကိုမီးမြန်းပေးဖို့နော်အပိစကားတွေပြောဖို့လာတာလေးစားအတမိတ်စီညီနောင်များခင်များနော်ရန်သူရဲ့နှလုံးသားကိုတမန်တော်ဆလ္လာလဟ်အလိုင်ဟိဝါဆလမ်ဘာနဲ့ဝဲလိုက်လဲကိုကျင့်တရားအခလာတ်နဲ့ဝဲလိုက်တယ်လေးစားအတမိတ်စီညီနောင်များခင်များမကောင်းတာကိုတမန်တော်ဘာနဲ့တုတ်ပြန်လိုက်လဲအကောင်းနဲ့တုတ်ပြန်လိုက်တယ်လေးစားတဲ့မိတ်ဆွေတို့များခင်များဒီတိုင်းမဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါဆလမ်မက္ကာကနေအခုဟစ်ဂျရတ်လုပ်တော့နော်အဲ့ဒီအချိန်တမန်တော်မြတ်ဆလ္လာလဟ်အလိုင်ဟိဝါဆလမ်နောက်ဆုံးအနေနဲ့ကာဘာကျောင်းတော်တွေကိုဝင်ပြီးနမတ်တွေဖတ်ခဲ့ခြင်းနဲ့အလ္လာဟ်စီမှာဒူအာလီတောင်းခဲ့ခြင်းအဲ့ဒီအချိန်ကာဘာကျောင်းတော်ရဲ့တော့ကိုကိုင်းနေသူကဥစမန်နော်သူကမွတ်ဆလမန်မဟုတ်မုရှရစ်တရားနော်ဒီတော့တမန်တော်သူ့ကိုပြောတယ်ငါ့ကိုတကားလေးဖွင့်ပေးပါသူပြောတယ်မဖွင့်ပေးနိုင်တမန်တော်မေတ္တာရက်ခံတယ်ငါနောက်ဆုံးနော်ငါမက္ကာမှာနော်တိတ်မကြခင်ငါဟစ်ဂျရတ်လုပ်တော့မယ်နောက်ဆုံးအနေနဲ့ကာဘာထဲဝင်ကျင်တာတကားလေးဖွင့်ပေးပါသူပြောတယ်မဖွင့်ပေးနိုင်တမန်တော်မေတ္တာရက်ခံတယ်သူငင်းတယ်အဲ့ဒီအခါတမန်တော်သူ့ကိုပြောလိုက်တယ်မင်းတနေ့ဒီလိုကြုံရမယ်မင်းတနေ့ဒီလိုကြုံရနော်အဲ့ဒီနေ့ကျရင်ငါကမကာကိုအောင်နိုင်ပြီးသွားပြီနော်မင်းငါအရှိမလာပြီးတော့ငါကိုတော့ရိုးချိုးနဲ့မင်းဒီတော့ကိုလာအပ်ရမယ်နော်အဲ့ဒီလိုနေ့ရောက်လာလိမ့်မယ်နော်အဲ့ဒီလိုပြောတော့ဒီဥစမန်ကကြည့်ပြီးရီးတာပေါ့နော်ရီးတာပေါ့နော်ဘယ်လိုလုပ်ဖြစ်နိုင်ပါလဲလေးစားအတဲမိတ်ဆွေနေတော်များခင်ဗျာတမန်တော်ဆလ္လာလဟ်အလိုင်ဟိဝါဆလမ်အင်မတန်ဝမ်းနည်းစွာကာဘာကျောင်းတော်ကြီးကိုဆွန့်ခွာခဲ့နော်တမန်တော်ဒီလိုရေရွတ်ပြီးတော့မက္ကာကိုဆွန့်ခွာသွားတယ်မက္ကာအသင်းကိုငါသိချစ်တယ်အသင်းကိုခွဲဖို့ငါဆန္ဒမရှိဘူးဒါပေမဲ့အသင်းရဲ့မြို့သူမြို့သားတွေကငါ့ကိုဘလို့မှနေမရအောင်ဒုက္ခပေးနေကြတယ်လေးစားအတဲမိတ်ဆွေနေတော်များခင်ဗျာတမန်တော်ပြောခဲ့တဲ့အတိုင်းပဲတနေ့ဒီလိုနေ့ရောက်လာတယ်ဖတ်ဟီမက္ကာတမန်တော်ဆလ္လာလဟ်အလိုင်ဟိဝါဆလမ်မက္ကာကိုပြန်ပြီးအောင်နိုင်သွားပြီနော်အဲ့ဒီအချိန်အခါကနော်ဒေတာတစ်ခုကိုအောင်နိုင်ပြီဆိုလို့ရှင်ဘီရင်နေစစ်သူကြီးတွေကဘာလုပ်လဲသူတို့ကိုတိုက်ခိုက်ခဲ့တဲ့သူတွေသူတို့ကိုကန့်ကွက်ခဲ့တဲ့သူတွေအားလုံးကိုခေါ်ပြီးအေးအေးယူပြီးတပ်ပစ်လိုက်တာအဲ့ဒီခေတ်အခါကထုံးစံပဲ
အဲ့ဒီခေတ်အခါရဲ့ဓလိပဲလေးစားအတဲမိတ်ဆွေညီနောင်များခင်များအခုတမန်တော်မြတ်ဆလောဆမ်မက္ကာကိုအောင်နိုင်သွားပြီအောင်နိုင်သွားတဲ့အခါဒီမက္ကာမှာရှိတဲ့မုရှရစ်တွေတစ်ချိန်လုံးဟာသူတို့တွေဟာတမန်တော်ကိုဝိုင်းဝန်းပြီးတော့ဒုက္ခပေးခဲ့ကြဆဟာဘာတွေကိုဝိုင်းဝန်းပြီးတော့သူတို့ရှိုင်းနှက်ခဲ့ကြနော်ဒီတိုင်းမဲ့ဆဟာဘာတွေဟစ်ဂျရတ်တို့သွားတဲ့အချိန်ဆဟာဘာတွေရဲ့အိမ်တွေကိုမတရားသဖြင့်သူတို့တိမ့်ပိုက်ခဲ့ကြနော်ဘဒရုအဟွတ်တို့မှာသူတို့ကိုယ်တိုင်ချီတက်လာပြီးတော့ဆဟာဘာတွေကိုတိုက်ခိုက်ခဲ့ကြအဲ့ဒီအပြစ်တွေတတိတတိုင်းလှုပ်ထားတဲ့မုရှရစ်တွေမက္ကာမှာပြည့်နှက်သူတို့အားလုံးကထင်ထားတယ်နော်ဒီနေ့ကတော့ငါတို့ရဲ့နောက်ဆုံးနေ့ပဲနော်တမန်တော်မြတ်ဆလောဆမ်မက္ကာကိုအောင်နိုင်သွားတဲ့နေ့အဲ့ဒီနေ့ဟာငါတို့ရဲ့နောက်ဆုံးနေ့ပဲအဲ့ဒီနေ့ကျရင်တော့ငါတို့ကိုအလွတ်ပေးမှာမဟုတ်ဘူးငါတို့ကိုပြန်အေးယူမှာပဲလက်စားချီမှာပဲငါတို့အသက်ခံရမှာပဲလေးစားအတန်မိတ်ဆွေညီနောင်များခင်များနော်ပညာရှင်တွေသင်ပြတမန်တော်မြတ်ဆလလာဟူအလိုင်ဟိဝါဆလမ်လုတ်ပြခဲ့တဲ့နော်နမူနာကမ္ဘာတမိုင်းမှာနောက်တစ်ခုမရှိနော်အဲ့ဒီနေ့ကတမန်တော်အင်မတန်ကြီးကျယ်တဲ့အောင်နိုင်မှုကိုရယူတဲ့နေ့အောင်နိုင်မှုကိုရယူပြီးတဲ့နောက်တခြားသူတွေအမြဲတမ်းမလုပ်ကြလေကိုရန်သူတွေကိုတုတ်တင်ရှင်းလင်းကြတယ်တမန်တော်ဟာအဲ့ဒီနေ့မှာကိုရန်သူတွေကိုတမန်တော်ခွင့်လွှတ်ပေးခဲ့တယ်လာတစရီဘာအလိုင်ကုမလ်ယောမ်တမန်တော်ကာဘာကျောင်းတော်ရဲ့အရှိမကျင်ကြတယ်ဘသူကိုမှတမန်တော်အေးမယူဘူးဘသူကိုမှလက်စားမချီဘူးတတိတတန်းကြီးအေးယူရမယ်ဆိုရင်နော်မက္ကာတစ်မြို့လုံးမှာရှိနေတဲ့မုရှရစ်တွေဘသူမှမကင်းဘူးအပြစ်ကိုယ်စီနဲ့ဒါမဲ့တမန်တော်ဆလောဆမ်အေးမယူခဲ့နော်တမန်တော်အမိတ်ရှိတယ်ဘသူဟာအဘူဆုဖ်ယန်ရဲ့အိမ်ထဲကိုသွားလိုက်လေအဲ့ဒီလူလွန်ငိမ့်သွားပြီဘသူဟာကာဘာကျောင်းတော်ကြီးတဲ့ကိုဝင်လာလိုက်လေအဲ့ဒီလူလွန်ငိမ့်သွားပြီဘသူဟာအိမ်အပြင်မှာထွက်ပဲနဲ့ကိုယ်အိမ်ထဲမှာကိုနေလေအဲ့ဒီလူလွန်ငိမ့်သွားပြီလေးစားအတမိတ်စိန်ကြီးတော်များခင်များလွယ်လေးလုပ်ပေးလိုက်တယ်နော်အားလုံးကိုတမန်တော်ခွင့်လွှတ်ပေးလိုက်တယ်အဲ့ဒီနေ့မှာနော်အဲ့ဒီဥစမန်ပြန်ပြီးတော့တမန်တော်အရှိမသူပြစရာမျက်နှာမရှိတစ်ချိန်လုံးကသူဟာတမန်တော်မဆလောဆမ်ကိုမောက်မာခဲ့တမန်တော်တော်လီတောင်းတာကိုသူမပြီးခဲ့အခုအဲ့ဒီနေ့ရောက်လာပြီးနော်သူပြစရာမျက်နှာမရှိတမန်တော်ဘယ်မှာလဲဥစမန်တော်လာပြီးနော်အဲ့ဒီတော့သူကြောက်နဲ့တုံနဲ့တမန်တော်အရှိမသူတော်လာပြီးတယ်တမန်တော်သူ့ကိုတစ်ချိန်လုံးကပြောခဲ့တဲ့အတိုင်းလက်တွေ့ဖြစ်သွားအဲ့ဒီလိုနဲ့တမန်တော်တော့ဖွင့်ပြီးတော့ကာဘာကျောင်းတော်ရဲ့အတွင်းထဲမှာရှိတဲ့ရုပ်တုတွေကိုတမန်တော်ရှင်းလင်းလိုက်တယ်ကာဘာကျောင်းတော်ကြီးကိုစီကြောတယ်တမန်တော်မဆလောဆမ်နမတ်ဖတ်တယ်ဖတ်ပြီးတော့အခုပြန်ထွက်လာတဲ့အချိန်နော်အခုဒီကာဘာကျောင်းတော်ရဲ့တော့နော်အဲ့ဒီတော့ကိုဘု து လက်ထဲမှာအပ်ပါလေဘု து ကိုတော့ကန်ဖြစ်ထားပါလေအဲ့ဒီအချိန်အနာမှာဟာဇတ်အလီရဇီအလ္လာဟူတာလာအန်ဟူတခင်ရှိနော်အလီတခင်ကတောင်းဆိုတယ်ကိုတော့ကာဘာကျောင်းတော်ရဲ့တော့ကိုကျွန်တော်ကန်ပေးရစီလေးစားအတမိတ်စီနီနောင်များခင်များဟာဇတ်အလီဆိုတော့ပေါ်တီတီဆဟာဘာမန်ဗုဒ္ဓဟာဇတ်အလီရဲ့ထွတ်မြတ်မှုအင်မတန်ကြီးကျယ်တယ်အင်မတန်မြင့်မားတယ်နော်တမန်တော်မြတ်ကြီးဆလောဆမ်ကတမတ်တော်ဖြစ်သူ့ပေမဲ့တမန်တော်မြတ်ဆလောဆမ်ညှင်းဆန်ခဲ့တယ်မဟုတ်နော်အဲ့ဒီတော့ကိုတမန်တော်ဘု து ကိုခေါ်ပြီးပေးလေအဲ့ဒီဥစမန်ကိုခေါ်ပြီးပေးတယ်ပေးတဲ့နေရာမှာဒီလိုပြောပြီးပေးတယ်ဟေးဥစမန်နော်ဒီတော့ကိုအသက်ရှိသူရဲ့အတင်ကိုင်နော်အသင်ကွယ်လွန်သွားပြီးရင်လေခစ်ဆက်အသင်သားစီမိဇက်ကပဲဒီတော့ကိုကန်ရမယ်လေးစားအတမိတ်စီနေတော်များခင်များသူ့ရဲ့နှလုံးသားကိုတမန်တော်ဆလောဆမ်ဘာလုပ်လိုက်တာလေတမန်တော်ရဲ့အခလာတ်နဲ့တမန်တော်ဝဲလိုက်တာလေးစားအတမိတ်စီနေတော်များခင်များနော်မက္ကာကိုတမန်တော်ဆလောဆမ်အောင်နိုင်သွားပြီနော်ကျွန်တော်တို့ကုရ်အာန်မှာအာယတ်ရှိတဲ့ယာအီယွန်နာစ်إنا خلقناكم من ذكر وأنثى وجعلناكم شعوبا وقبائل لتعارفوا إن أكرمكم عند الله أتقاكم နော်ဒီအာယတ်လေးကတော်တော်လေးကိုမှအတိတ်ပဲကောင်းတဲ့အာယတ်လေးနော်ဒီအာယတ်ကရှာနေနူဇူလ်ရှိတယ်ကြားရောက်ခဲ့ရတဲ့အကြောင်းနော်ဒီအာယတ်မှာအလ္လာဟ်ရှိမတ်တခင်အဓိကအမိရှိကျင်တာကပါလေနော်လူတွေကြားထဲမှာနော်အသားရောင်နေခွေးတယ်နော်အမျိုးတွေကွေးတယ်လူမျိုးတွေကွေးကြတယ်နော်ဒါတွေအားလုံးကတယောက်နဲ့တယောက်မှတ်မိအောင်အလ္လာဟ်လုပ်ပေးထားတာနော်တယောက်နဲ့တယောက်မှတ်မိအောင်အလ္လာဟ်လုပ်ပေးထားတာနော်တယောက်ကအသားဖြူတယ်တယောက်ကအသားညိုတယ်တယောက်ကအသားမဲတယ်တယောက်ကအသားဝါတယ်တယောက်ကအသားနှီးတယ်နော်အဲ့ဒီလိုအလ္လာဟ်ခွဲပေးထားတာတမင်နော်နှုံးမဆိုရင်လူတွေအားလုံးအသားဖြူနေတယောက်နဲ့တယောက်မှတ်မိဖို့မလွယ်တော့ဘူးဖြစ်သွားလိမ့်လူတွေအားလုံးအသားမေးနေရင်လည်းတယောက်နဲ့တယောက်မှတ်မိဖို့အဆင်မပြေဘူးဒီတော့နော်လူတွေအားလုံးတယောက်နဲ့တယောက်မှတ်မိရလွယ်အောင်အဲ့ဒီလိုခွဲပေးထား
ဒီတိုင်းပဲလူမျိုးတွေခွဲပေးထားတယ်နော်သူကနော်သူကအင်္ဂလိပ်လူမျိုးသူကအာရဗ်လူမျိုးသူကနော်တရုတ်လူမျိုးစသဖြင့်လူမျိုးတွေခွဲထားတာလေတယောက်နဲ့တယောက်မိတ်ဆက်ရလွယ်အောင်ကျွန်တော်ဘေးဒေတာဘေးလူမျိုးပါနော်အားလုံးလူမျိုးတစ်မျိုးတည်းဖြစ်နေရင်တယောက်နဲ့တယောက်မိတ်ဆက်ရခန့်နေလိမ့်နော်ဒီတိုင်းပဲကျွန်တော်တို့ကြားထဲမှာလဲတယောက်ကဆူတီတယောက်ကနန်ဆာပူရီတယောက်ကနော်ဘင်္ဂါလီတယောက်ကမဒရာစီဂျူလီယာစသဖြင့်ဒီလိုကွဲတယ်ဆိုတာတယောက်နဲ့တယောက်မိတ်ဆက်လွယ်တာပေါ့နော်မိတ်ဆက်လွယ်တာပေါ့နော်ဘင်္ဂါလီလို့ပြောလိုက်တာနဲ့ဟာဒါဆိုသူပဲအနွယ်ကနော်ဆူတီလို့ပြောလိုက်တာနဲ့ဒါဆိုရင်သူပဲဘက်ကနော်တယောက်နဲ့တယောက်မိတ်ဆက်လွယ်အောင်အလရှမတ်တကင်းပြုလုပ်ပေးထားတာဒီအတွက်လှုပ်ထားတာမဟုတ်ဘူးနော်မျိုးရိုးတွေရဲ့အစဉ်တန်ခွဲခြားဖို့မဟုတ်နော်ဘယ်မျိုးရိုးကပုံမြတ်တယ်ဘယ်မျိုးရိုးကနှိပ်တယ်အဲ့ဒီလိုကွဲပြားဖို့မဟုတ်နော်အသားဖြူတဲ့သူကပုံမြတ်တယ်အသားမဲတဲ့သူကနှိပ်တယ်အဲ့ဒီလိုကွဲပြားဖို့မဟုတ်လေးစားအတဲမိတ်ဆွေညီနောင်များခင်များအစ္စလာမ်ဟာကဘာပေါ်မှာပထမဦးဆုံးလူမျိုးရေးခွဲခြားမှုကိုတိုက်ဖြတ်ခဲ့တဲ့သာသနာဖြစ်တယ်ကုရ်အာန်ဟာကဘာပေါ်မှာပထမဦးဆုံးလူမျိုးရေးခွဲခြားမှုကိုစန့်ကျင်ခဲ့တဲ့ကျမ်းဖြစ်တယ်ဒီအာယတ်နော်ဒီအာယတ်ကိုကျွန်တော်တို့ကြည့်နော်လေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒီအာယတ်ဘာကြောင့်ကြလာတာလဲအခုမက္ကာကိုတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်အောင်းနိုင်သွားကာဘာကျောင်းတော်ကြီးကိုတမန်တော်မြတ်ကြီးအောင်းနိုင်သွားတော့အခုကာဘာရဲ့အပေါ်မှာအာဇန်တက်ပြီးရနော်အဲ့ဒီအာဇန်ပေးဖို့တောင်းကိုတမန်တော်ဘုဒ္ဓကိုပေးလိုက်တယ်ဘီလာသခင်ကိုပေးလိုက်နော်ဒီတော့ဘီလာသခင်ကိုပေးလိုက်တော့နော်မက္ကာမှာရှိတဲ့မုရှရစ်တွေကနော်ဘီလာသခင်အာဇန်ပေးနေတာကြည့်ပြီးတော့သူတို့ကနှာခေါင်းရှုံပြီးဒီလိုပြောတယ်နော်မုဟမ္မဒ်စီမှာနောက်လူတယောက်မရှိတော့ဘူးလားကွာသူတို့ဟာအချက်၃ချက်ကြောင့်ဘီလာသခင်ကိုနှိမ်နေတစ်ချက်ကပါလေဘီလာသခင်ဟာဟဘရှိဖြစ်တယ်ဟာဘရှိဖြစ်နော်အာဖရိကန်ဖြစ်နောက်တစ်ချက်ကပါလေဘီလာသခင်ဟာလူမဲဖြစ်နော်နောက်တစ်ချက်ကပါလေဘီလာသခင်ဟာကြုံဖြစ်ခဲ့တယ်တစ်ချိန်တော့နော်အဲ့ဒီအချက်၃ချက်ကြောင့်သူတို့ကဘီလာသခင်ကိုနှာခေါင်းရှုံပြီးကြည့်ဒီတော့အလရှမတ်သခင်ကျွန်တော်အခုနရွတ်ဆိုလိုက်တဲ့အာယတ်ကိုအလရှမတ်သခင်ချပေးလိုက်တယ်အဲ့ဒီအာယတ်မှာအလ္လာဟ်အမိန့်ရှိတယ်အင်နအကရမကုမ်အင်ဒလ္လာဟီအတကာကုမ်အလ္လာဟ်ရဲ့ရှိတော်မှောက်မှာအလရှမတ်သခင်နော်ဘသူဟာဘယ်မျိုးရိုးကလဲအဲ့ဒီပေတံနဲ့မတိုင်ဘူးဘသူဟာဘယ်အသားအယောင်လဲအဲ့ဒီပေတံနဲ့မတိုင်ဘူးဘသူဟာဘယ်ခန္ဓာကလဲအဲ့ဒီပေတံနဲ့မတိုင်ဘူးအလ္လာဟ်ရှိတော်မှောက်မှာလူတယောက်ရဲ့အစဉ်အတန်းအနှိမ့်အမြင့်ကိုတိုင်းမဲ့ပေတံတစ်ခုပဲရှိတယ်အဲ့ဒါတကွာရဲ့ပေတံပဲလိစာတဲမိတ်ဆွေညီနောင်များခင်များနော်သူကသခင်သူကကျွန်နော်တို့ပေမဲ့ကျွန်မှာပူတကွာရှိတယ်အလ္လာဟ်ရဲ့ထံတော်ပါမှာကျွန်ဟာပူပြီးအစဉ်တမ်းပြင်ပါပဲနော်သူကအလုရှင်သူကအလုသမားမှာပူပြီးတကွာရှိတယ်အလ္လာဟ်ရဲ့ထံတော်ပါမှာအဲ့ဒီအလုသမားပူပြီးအစဉ်ပြင်ပါပဲလိစာတဲမိတ်ဆွေညီနောင်များခင်များဒီတော့အလ္လာဟ်ရှိမတ်သခင်ရဲ့ထံတော်ပါမှာလူတွေရဲ့အစဉ်တမ်းကိုခွဲခြားပေးမဲ့တခုတည်းသောအတိုင်းတာဟာတကွာဆိုတဲ့အတိုင်းတာပဲလေးစားတဲမိတ်ဆွေညီနောင်များခင်များတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်တရက်တမန်တော်ဇီးတွေကိုသွားတဲ့အချိန်ဇီးထဲမှာဆွာဘာတစ်ပါးရှိတယ်အဲ့ဒီဆွာဘာရဲ့နာမည်ဟာဇတ်ဇာဟစ်ရဒီအလ္လာဟူတာလာအန်ဟူတခင်လို့ခေါ်တယ်အဲ့ဒီဆွာဘာကအသားမေးတယ်ပိန်ချက်ကလေးနော်စိတ်ရဲလေးဒီတော့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ကနော်သူကဇီးမှာထိုင်နေတာတွေ့တော့တမန်တော်သူ့ကိုအနောက်ကနေနော်သွားပြီးတော့သူ့ရဲ့မျက်လုံးကိုအဲ့ဒီလိုအုပ်လိုက်တယ်အုပ်ပြီးတော့တမန်တော်ပြောတယ်သူ့ကိုဘသူဝဲမလဲအမှန်တကယ်တော့တမန်တော်နောက်တာနော်သူကလေနော်တမန်တော်လက်တော်နဲ့ထိလိုက်တာနဲ့အတန်ကြားတာနဲ့သိတယ်ဒါတခြားသူမဟုတ်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်သူငိမ့်လေးနေတယ်နေပြီးတော့သူအောက်ကနေပြောတယ်ကိုတော့ကျွန်တော်လူမဲကျွန်တော်လူပိန်ချုံစင်ရဲကိုကိုတော့ရောင်းရင်ဇီးဘလောက်များရမှာမို့လို့လေအဲ့ဒီခါတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်အမိန့်ရှိတယ်နော်အိုဇာဟစ်အလ္လာဟ်ရဲ့ထံတော်ပါမှာအသင်ရဲ့အဆင့်အတန်းအင်တန်မြန်မာလုံးနဲ့လေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒီတော့ကျွန်တော်တို့ရဲ့ကြားထဲမှာလဲကျွန်တော်တို့ထဲမှာအချင်းတစ်ခုရှိတယ်နော်ကျွန်တော်တို့တွေနော်ကိုတိုင်းလူမျိုးရေးခွဲခြားမှုကိုမခံနိုင်ဘူးဒါပေမဲ့ကိုကြတော့နောက်လူတွေကိုခွဲခြားခြင်းကြနော်တစ်ခါကြာရင်ကိုရီမောင်ဒီအချင်းမရှိဘူးလားလူတယောက်ကနော်တခုခုသူ့မှာအပြစ်ကျူးလွန်တယ်တခုခုမကောင်းတဲ့အကျင့်ရှိတယ်ဆိုရင်तू ကဘေးလူမျိုးလေအဲ့ဒီလူမျိုးအဲ့ဒီအတိုင်းပဲနော် तू ကဘာလူမို့လို့ तू ကဘာမို့လို့ तू ကဘာမို့လို့ तू ကဘာမို့လို့လေးစားအတဲမိတ်ဆွေညီနောင်များခင်များအမှန်တကယ်တော့ဂျူလီယာလည်းမွတ်စလင်ပဲ
နော်ဘင်္ဂါလီလည်းမွတ်စလင်ပဲဆူတီလည်းမွတ်စလင်ပဲမီမန်လည်းမွတ်စလင်ပဲနဆာပူရီလည်းမွတ်စလင်ပဲအားလုံးအီမန်ရှင်တွေပဲအဲ့ဒီအချင်းချင်းကြားထဲမှာသူကငါတို့လောက်မတာဘူးသူကငါတို့လောက်မမြတ်ဘူးသူကငါတို့လောက်အဆိုလို့လေလီစာတဲမိတ်စီနေနောက်မြခင်များနော်ကျွန်တော်တို့မှတ်ထားပါဒုနီယာမှာအလှဆုံးလူမျိုးနာမည်ပြပါဆိုရင်ဘာလို့ပြနော်အင်တန်လှတဲ့နာမည်တွေပြပါဆိုရင်အဲ့ဒီထဲမှာအန်ဆာဆိုတာမူဟာဂျစ်ဆိုတာအင်တန်လှတဲ့နော်အင်တန်လှတဲ့နာမည်တွေပဲအန်ဆာမူဟာဂျစ်နော်အန်ဆာနော်တမန်တော်ဆလောဆမ်ကိုယ်တိုင်နာမည်ပြီးခဲ့တာမက္ကာကနေဟီဂျရတ်လုပ်ခဲ့တဲ့ဆွာဟာဘာတွေရဲ့ group ကိုမူဟာဂျစ်လို့ခေါ်တယ်မဒီနာမှာရှိတဲ့မြို့ကန်တွေကိုအန်ဆာလို့ခေါ်တယ်နော်အလရှမတ်ကိုရိုတိုင်းအဲ့ဒီနာမည်တွေကိုအတိအမှတ်ပြုထားတယ်နော်ကျွန်တော်တို့ခန္ဓာနေရဲ့နာမည်တွေထက်အများကြီးအဲ့ဒီနာမည်တွေကပူပြီးတာတယ်ပူပြီးလာလေးစားတဲမိတ်ဆွေဒီနောက်များခင်များတရက်နော်ဂဇဝါယီဘနီမုစတလစ်လို့ခေါ်တယ်အဲ့ဒီဂဇဝါနေအပြန်နော်မူဟာဂျီရ်ကဆွာဟာဘာတဘာနဲ့အန်ဆာရ်ကဆွာဟာဘာတဘာနဲ့နည်းနည်းလေးကြောက်ကစားဖြစ်သွားတယ်နော်ကြောက်ကစားဖြစ်သွားတော့မူဟာဂျီရ်ကဆွာဟာဘာကလည်းနော်ယလ်မူဟာဂျီရ်ဆိုပြီးတော့နော်မူဟာဂျီရ်ကျန်တဲ့ဆွာဟာဘာတွေကိုလှမ်းအော်ခေါ်တယ်အန်ဆာရ်ကဆွာဟာဘာလည်းအဲ့ဒီလိုလှမ်းအော်ခေါ်တယ်နော်ယလ်အန်ဆာရ်ဆိုပြီးလှမ်းအော်ခေါ်တော့တမန်တော်ဆလောဆမ်ကြားသွားပြီးတော့တမန်တော်ချက်ချင်းနှစ်ဖက်လုံးကိုခေါ်တယ်ခေါ်ပြီးတော့တမန်တော်ပြောတယ်နော်အင်တမကိုပဲစိုးရွားတဲ့အနတ်အသက်တွေရဲ့နာမည်တွေဘာကြောင့်ခေါ်နေတာလဲလေးစားတဲမိတ်စီနေတော့မြခင်များအမှန်တကယ်တော့ဒီမူဟာဂျီဆိုတဲ့နာမည်အန်ဆာဆိုတဲ့နာမည်ဘလောက်ကောင်းတဲ့နာမည်တွေလဲပညာရှင်တွေကတင်ပြတယ်ဟာဒတ်ထာနွီရဟ်မတုလာလေးကတင်ပြတာနော်အင်မတန်လှတဲ့နာမည်တွေတို့ပေမဲ့အဲ့ဒီနာမည်တွေကိုလူမျိုးဆွဲအဖြစ်နဲ့အသုံးချလိုက်တဲ့အခါကျတော့အင်မတန်ကောင်းတဲ့နာမည်တွေကိုတမန်တော်ဘာပြောလဲအင်မတန်ဆိုးရတဲ့အနတ်အသက်နဲ့တမန်တော်ခိုင်းနိုင်ခဲ့တယ်လေးစားအတဲမိတ်ဆွေနီနောက်မြခင်များနော်ဒီမူဟာဂျီရ်ဆိုတဲ့နာမည်အန်ဆာဆိုတဲ့နာမည်ဘလောက်လှတဲ့ဘလောက်ကောင်းတဲ့နာမည်လဲတို့ပေမဲ့အဆွေးနဲ့ခေါ်လိုက်တဲ့အခါကျတော့တမန်တော်ဆလလောအလိုင်စလမ်အဲ့ဒီနာမည်တွေကိုပဲအင်မတန်ဆိုးရတဲ့အနတ်အသက်ဆိုပြီးတမန်တော်ပြောတယ်ဒီတိုင်းဒီနာမည်တွေကအင်မတန်ထွတ်မြတ်တဲ့နာမည်တွေနော်ဆွာဘာတွေတမန်တော်အဲ့ဒီလိုဆုံးမပြီးနောက်ပိုင်းဘာလို့မှအဲ့ဒီလိုပြဿနာမျိုးထပ်ပြီးတော့မရှိတော့လေးစားအတဲမိတ်စီနီနောက်များခင်များဒီတော့ကျွန်တော်တို့လေးပဲကျွန်တော်တို့ကြားမှာတယောက်နဲ့တယောက်မတူဘူးသူကဒီခန္ဓာသူကဒီခန္ဓာအဲ့ဒါဟာတယောက်နဲ့တယောက်ခွဲခြားဖို့မဖြစ်ရလေးစားအတဲမိတ်စီနီနောက်များခင်များနော်တယောက်နဲ့တယောက်နော်နှိမ်ဖို့တော့မဖြစ်ရနော်တယောက်နဲ့တယောက်အစဉ်တန်းနေခွဲခြားဖို့မဖြစ်ရလေးစားအတဲမိတ်စီနီနောက်များခင်များကုရ်အာန်မှာအလ္လာဟ်ရှမတ်ခင်အင်နမလ်မုမီနူနာအီကွာဖာအစလီဟူဘိုင်နာအခွဝိုင်ကွမ်မူမင်အချင်းချင်းဟာညီနောင်တွေကြီးပဲဖာအစလီဟူဘိုင်နာအခွဝိုင်ကွမ်နော်မူမင်အချင်းချင်းဟာအမြဲတမ်းဘာပဲလုပ်ရမလဲဖာအစလီဟူအချင်းချင်းရဲ့ကြားမှာညှိနှိုင်းပေးတဲ့သူငြိမ်းချမ်းမှုတွေဆောင်ကျင်းပေးတဲ့သူပဲဖြစ်ကခွဲတဲ့သူမဖြစ်ရလေးစားအတဲမိတ်စီနီနောက်မြခင်များနော်မူမင်ဟာနောက်မူမင်နေတဲ့ကြားမှာနော်အမြဲတမ်းငြိမ်းချမ်းသွားအောင်အေးချမ်းသွားအောင်ချစ်သွားအောင်လုပ်ပေးတဲ့သူပဲဖြစ်ကနော်တစ်ဖက်နဲ့တစ်ဖက်ကိုမိစားတွေထိုးပြီးတော့ပို့ပြီးတော့ကြီးမားတဲ့ရံပွဲတွေဖြစ်လာအောင်လုပ်ရမယ်သူမဟုတ်လေးစားအတဲမိတ်စီနီနောက်မြခင်များနော်ကျွန်တော်တို့မှတ်ထားပါနော်အချင်းချင်းရဲ့ကြားမှာချစ်ခင်မှုကိုအတိုင်းထက်အလွန်ထားပါမူမင်အချင်းချင်းရဲ့ကြားမှာချစ်ခင်မှုကိုအတိုင်းထက်အလွန်ထားပါကျွန်တော်တို့အချင်းချင်းကြားမှာဘလောက်ချစ်ခင်မလဲအဲ့ဒီလောက်ကျွန်တော်တို့နော်ဂဲကောင်းတဲ့အရှိမအသာစီးမှုဩဇာရလိမ့်မယ်ကျွန်တော်တို့ရဲ့အချင်းချင်းကြားမှာမဟဘတ်မရှိဘူးတယောက်တစ်မျိုးဖြစ်နေမယ်ကွဲနေမယ်ဆိုရင်ကျွန်တော်တို့ဂဲကောင်းတဲ့အရှိမကောင်းငုံရလိမ့်မယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီနေ့ကျွန်တော်တို့ရဲ့မာဟော်လ်ကိုကြည့်နော်အချင်းချင်းဆိုရင်နည်းနည်းမှခွင့်မလွတ်ချင်ကြနော်အချင်းချင်းဆိုရင်နော်မင်းဘာကောင်လဲငါဘာကောင်လဲဆိုတာကြီးပဲနော်အချင်းချင်းဆိုရင်သူ့ထက်ငါပိုတာရသူ့ကငါဘလို့လုတ်ပြအချင်းချင်းဆိုရင်နည်းနည်းမှကြည့်လို့မရအဲ့ဒီလူကိုပဲပြန်ကြည့်သူဂဲကောင်တဲ့အရှိရောက်ရင်သူမှန်နေရင်လည်းသူသွားပြီး6ရောက်ကန်လိုက်လေးစားအတဲမိတ်ဆွေနေနောက်များခင်များဒါဟာအလ္လာဟ်ရှိမတ်တခင်ရဲ့စီမံမှုပဲအချင်းချင်းကိုမောက်မာတဲ့သူအချင်းချင်းကိုမဟဘတ်မထားတဲ့သူဟာနော်တခြားသူရဲ့အရှိမခေါင်းငုံရတဲ့အဖြစ်မျိုးအလ္လာဟ်ရှိမတ်တခင်ပို့လိုက်တယ်နော်ဆာဟာဘာရီယာအင်မတန်မဟဘတ်ရှိခဲ့တယ်အင်မတန်အစ္စတီမာအီယတ်ရှိခဲ့တယ်အဲ့ဒီအစ္စတီမာအီယတ်ကြောင့်လေးပဲဆာဟာဘာရီရဲ့အရှိမကျန်တဲ့သူတွေအားလုံးခေါင်းငုံခဲ့ရတယ်
Lisa Atembisi Nino Mia Kimia Januru Mumin a Chinchi Jama Mahabati Amiaji Taba no Januru Takaraka Garokasa Pime no Takaraka Piatana Pime Mumin a Chinchi Lulu Queen Lupiba no Mumin a Chinchi Apialam Bafloba Mumin a Chinchi Jaipin Kuniba Mumin a Chinchi Ninya Tanaba Mumin a Chinchi Sana Totaba Lisa Atembisi Nino Mia Kimia no Jonorugu Kuranga Allah Shimatakin Kura Niku Puepitare Innamal Mu'minuna Ikoa Mumin Chinchia Nikuri Jonoruga Go Chinchin Sui Nanema Criminal Nanjao Go Chinchin Sui no Nanema Timaka Nanjao Araha Mumin Gesita Mahobu Lisa Atemisi Nino Mia Kimia Diro no Janomia Kuran Hadith Toma Tamarmia Chi Sallallahu Alayhi Salam Amishi Dad no the Hadith to Taylari Hadith to no Dunyama Arilo La Pare no Mikumio no Badusia Macha Mamo Tamanoba Mishile Yuhippuli Akihima Yuhippuli Nafsi no Kube Eago Chile Ari Eago Tacha Kunino Atwale Chaipiba Lisa Demisi Nino Mia Kimia Kube Eago Manita Bule Tacha Kunino Atwale Arago Manita Ne Uma Chico Emashire Kotadmi Charo Pinari Amai Tatsi Chene Tumia Inga Tadmi Charo somewhere the Bombong Chaku a Sate JB 1 Tani de Arilo Pia Mafia Go Inga Tadmi no Yaucha Meima Kongkong Yazi Chene Eno Yata Kongkong Jazi Chene Tumia Inga Tadmi solution Turuye Eno Ipatana the Rincha in Kuga Jake 1 Tani de Arilo Mafia no go inga tadmigo Pina Tassijin, Tumia inga tadmigo le Pina Tassijin Sanataba. No go sign a look chitago, luging, Tumia sign a look chitago, lebeku lulaba. Lisa Demisi, Nino Mia Kimia. No go Doka a kakeri, Mayau Chin, Tumia Doka a kakeri, Mayau Pugu lebeku Sanapuba. No go chaitago, Tumia atwale chaipe, Kuma chaitago, Tumia atwale Machine. Lisa Demisi Nino Mia Kimia no Araha moving get say that Sohavari say that Ari say that Dini Generuri Sohavari Waki Ari no Jabuja no Abu Ayin Tatane Pian Piojar Damage General de Gesendachi Sohavari Waki Ariha Abau Ayin Tatan Pian Piobumo General Kuran Letui Amalobo General Diwakia Chabuleme O Sipoema Sohavari Shade Pitome Sese Teoka Yitai Light Tite Arika Patama Udon Shade Pikani Swaba Totite Tuga Bapiole no Ngati Taiti Tibiazi Nabiga Nina go Tailaipa Tujili Taulai Piazi no Arilone Nautio to title Tuga Pure Mo Jonogo Tale Jono Biga Nina go to Tailaipa Tugo to title Tuga Pure Mo Jonogo Tale Jono Biga Nina go to Tailaipa Tugo to title Tuga Pure Mo Jonogo Tale Jono Biga Nina go to Tailaipa now soon Patama Udon Teosi Yaulare Atamashiro Nautio to Chile Atamashiro Nautio to Chile Atamashiro now so a chain maroma Tahanet of a Balu Toile Ikram Lotware Diwake Haha Atimogu, General Alum Jabu Bidabe, Davime General Senachi, no Dariha Pioada Luera, Letri Chintumbu, Imtan Kate, Lisa Demisi, Nino Mia Kimia, Akalake, Amizon a Saint Tam Ansheni. No, General Diwaki Ale Chabule, no Daria Fasaili Amal Jama Pare, Waki Ari Jibe. No, they are Tamarmechi Sallallahu Alayhi Salam si, Ede Yaulare, Tamano Sahavari, Ema Ederi, Quepi Lite, Sohavadaba, Tuye Ingo Ederi to Colare, Eyauto Zanigo Mire, Ema Bashile, Zaniga Piore, Ema Dinishe, Chamai, Kaliri Sabu Alevi, Apubama Machatau, Dilo, no Ariswabaga, Zanigo Piore, Dilolo, Kaliri Guro, no Chobiro, Taylai, no Garun Yaugaro, Angakambi, Nilai me. Naru Ede Gube a conchila me. Arika, Ishemaga Piore, no Ede Guchira of Mane, no Shimasai Edega Bululu Samale, Shima Winesa Pima Edega Sama, Time Shin Winesa Pibu Surale, Shin Winesa Nimeswing Ede to Lautoma, Maho, Arika Ariswa Baga Piore, Dilolo, no Ishima Muti Alum Chalai me, Chabi Surane, no Balu Male, Mizagum. Nying like me, me ain't go nying like me. Arika Mount Wame, Mount Wareka, no Arika Ederi Sajam, Nalebe Sare Ponza, a twin sound like me. Atangani,
နော်ဗဇက်ထဲကနေဝါးနေတဲ့အတန်တုတွေထုတ်လိုက်မယ်အဲ့တဲ့ငါ့ကိုဒီလိုထင်သွားပါစေငါလေးစားနေတယ်လို့ထင်သွားပါစေအမှန်တကယ်တော့ငါမစားဘူးရှိတာအားလုံးအဲ့တဲ့ကိုပဲကျွေးလိုက်မယ်ဘလောက်ကောင်းတဲ့အခလာတွေလဲဘလောက်ကောင်းတဲ့အကရမ်လဲလေးစားအတမိတ်စီနေနောက်မြခင်များအဲ့ဒါကြီးပြောရတာဒါလွဲတာနော်အဲ့ဒီအခလာတွေရဲ့စေပုံတပုံတော့ပဲကျွန်တော်တို့တွေအားလုံးရကြည့်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ဘလောက်တာရသွားလိမ့်မလဲလေးစားအတမိတ်စီနေနောက်မြခင်များဟာဇတ်ဂျရီရ်ဘင်အဗ်ဒူလာHadrat Jarir bin Abdullah radiyallahu ta'ala anhu တခင်ဈေးကိုသွားတယ်ဈေးကိုသွားပြီးတော့ကလအုပ်တောက်ဝယ်တယ်ရောင်းတဲ့သူကပြောတယ်ကလအုပ်ကပေးစည်းတယ်ရောင်းတဲ့သူကပြောတယ်ကလအုပ်dirham 300 Jarir bin Abdullah ကလအုပ်ကိုတပတ်လှိပ်ပြီးကြည့်တယ်ကြည့်ပြီးတော့ပြောတယ်ဒီကလအုပ်400တန်တယ်ရောင်းတဲ့သူကဒါဆိုကောင်းပြီနောက်တစ်ခေါက်ထပ်ကြည့်တယ်900တန်တယ်ရောင်းတဲ့သူကဒါဆိုကောင်းပြီနောက်တစ်ခေါက်ထပ်ကြည့်တယ်600တန်တယ်ရောင်းတဲ့သူကဒါဆိုကောင်းပြီလေးစားအတမိတ်စီနေနောက်များခင်များစစ်နေတာမဟုတ်ဘူးနော်ဘာလို့နေတာလဲပို့ပေးနေတာကျွန်တော်တို့ရဲ့အကျင့်နေနဲ့အခြားစီကျွန်တော်တို့သာဆိုရင်ဘိုင်းနာတဲ့သူကိုမှလိုက်ပြီးတော့ရှာမယ်အဲ့ဒါမှဇီးနှိမ်ပြီးတော့ဝယ်လို့ရမှာတို့ပေမဲ့ဒီစွာပါကြီးနော်တန်ရတန်ကြီးပြီးတယ်နော်ဘိုင်းနာနေတဲ့ရောင်းကျင်တွေပဲတည်ရသားနဲ့တို့ပေမဲ့နှိမ်လားမနှိမ်ဘူးနော်တာရိစာအုပ်တင်မှာနော်ရေးသားတင်ပြကြတယ်နော်ဟာဇတ်ဂျရီရ်ဘင်အဗ်ဒူလာရဒီအလ္လာဟူတာလာအန်ဟူတခင်ဟာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆမ်ဝါဖတ်မဖြစ်ခင်6လအလိုလေးမှာတမန်တော်မြတ်ဆလ္လာဟူဆမ်စီမာလာပြီးအီမန်ယူသွားတာလေးစားအတဲမိတ်စီနီနောင်မြခင်များဟာဇတ်ဆာအဒ်ဘင်မူအာဒ်ရဒီအလ္လာဟူတာလာအန်ဟူတခင်နော်ကျွန်တော်တို့ကြားဘူးလိမ့်မယ်ဒီဝါကေအာတွေကတော့ကြားဘူးမှာပဲနော်အများကြီးဒီလိုမိတ်ဆွေတွေရှိတယ်တရားတွေနားထောင်ရင်းနဲ့ဆရာဟလိုက်တာနဲ့ဘာပြောမလဲဆိုတာတီးပြီးတော့အလွတ်ရနေပြီဒါပေမဲ့ကျွန်တော်တို့နားထောင်ရုံတတ်မဖြစ်ရဘူးလက်တွေ့ကျင့်သုံးရမယ်ကြားတဲ့စကားတွေကိုကျွန်တော်တို့တော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုအမလ်အားဖြင့်ဆင်မြန်းရမယ်လေးစားအတမိတ်စီနေနောက်မြခင်များဟာဇတ်ဆာအဒ်ဘင်မူအာဒ်ရဒီအလ္လာဟူတာလာအန်ဟူတခင်ကွယ်လွန်သွားတယ်ဟာဇတ်ဆာအဒ်ဘင်မူအာဒ်တခင်ရဲ့ကွယ်လွန်မှုရဲ့တရင်ကြောင့်ဟာဒီသ်တော်မှာလာရှိတယ်အလ္လာဟ်ရဲ့အရရှ်လှုပ်သွားတယ်ဘလောက်ကြီးကျယ်တဲ့ဆွာပါလဲဟာဇတ်ဆာအဒ်ဘင်မူအာဒ်ရဒီအလ္လာဟူတာလာအန်ဟူတခင်ကိုဒဖန်ဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆမ်ကိုယ်တိုင်ဂျန်နတ်ုလ်ဘကီရဲကိုဝင်လာတာတမန်တော်ခြေပြားထောက်ပြီးဝင်လာတယ်ဆွာပါတွေလျှောက်ထားတယ်ကိုတော့ဘာလို့ခြေပြားထောက်ပြီးဝင်လာတာလဲတမန်တော်အမိတ်ရှိတယ်မူးကောင်းကင်ကဖရစ်စတာတွေတလောက်များပြတဲ့အရေးအတွက်ဆင်းလာတဲ့ဂျန်နတ်ုလ်ဘကီမှာပြည့်ရှံနေတယ်ငါခြေပွားချပြီးမတက်ရဘူးနေရာမတွေ့ဘူးလေးစားအတမိတ်စီနေနောက်မြခင်များကျွန်တော်တို့တွေးကြည့်ဆာအဒ်ဘင်မူအာစ်တခင်ရဲ့အရှင်ဘလောက်မြင့်သူ့ရဲ့မော့ကြောင့်အလ္လာဟ်ရဲ့အရရှ်လှုပ်တယ်သူ့ရဲ့ဒဖန်မှာမူးကောင်းကင်ကဖရစ်စတာတွေပြည့်ရှံနေအောင်ပါဝင်ကြတယ်ဆာအဒ်ဘင်မူအာစ်ဟာအီမန်ယူပြီး6နှစ်နေပြီးတော့အလ္လာဟ်မိခံခဲ့တာသူ့ရဲ့အီမန်ကတတန်ဘဏ္ဍနှစ်လဲ6နှစ်အီမန်ကတတန်6နှစ်မှာဆာအဒ်ဘင်မူအာစ်တခင်ဒီလောက်အထိကျိုးပန်းလိုက်ပြီးကျွန်တော်တို့ရဲ့အီမန်ကတတန်အနှစ်30ပြည့်သွားပြီးအနှစ်40ပြည့်သွားပြီးအနှစ်50ပြည့်သွားပြီးကျွန်တော်တို့ဘလောက်ကျိုးပန်းပြီးပြီလဲကိုအီမန်အတွက်လေးစားအတမိတ်စီနေနောက်များခင်များနော်ဆာအဒ်ဘင်မူအာစ်6နှစ်မှာဒီအစိမ်တန်းကိုရောက်အောင်ယူနိုင်ခဲ့ပြီးကျွန်တော်တို့တွေအနှစ်60ကျိုးသားပြီးအခုတည်းဘာမှအရာမထင်သေးဘူးဘာမှမဖြစ်လာသေးဘူးလေးစားတဲ့မိတ်ဆွေနေနောက်များခင်များဒီတော့တမန်တော်ဘာအမိတ်ရှိလဲယူဟစ်ပူလီအခီဟီမာယူဟစ်ပူလီနဖ်စီဘေးအရာကိုကြိုက်လေနော်အဲ့ဒါကိုသူများအတွက်လေးပဲကြိုက်ပေးပါဘေးအရာကိုမကြိုက်ဘူးလေအဲ့ဒါကိုသူများအတွက်လေးဘာလုပ်ပေးမကြိုက်နဲ့လေးစားအတမိတ်စီနေနောက်များခင်များစာသားလေးကတော့တူတူလေးပဲဒါပေမဲ့ကျွန်တော်တို့အဲ့ဒါကိုလက်တွေ့အမလ်ကျင့်သုံးကြည့်ပါလက်တွေ့ကျင့်သုံးကြည့်ပါနော်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေရှိနော်ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်မှာကြည့်မောင်နှမတွေအများကြီးနော်ကိုပဲချမ်းသာခြင်းနဲ့ကိုမောင်နှမတွေဆင်းရဲနေပါသေးအဲ့ဒါမှကိုအရှိရောက်ရင်အလုံးခေါင်းငုံနေမှာအဲ့ဒီစိတ်ဓာတ်မျိုးကျွန်တော်တို့မှာရှိနေကြတကယ်ကြီးအပေါင်းအသင်းတွေငါပဲပတ်စံရှိကျန်တဲ့သူတွေအားလုံးနော်ပတ်စံမရှိနဲ့အဲ့ဒါမှအားလုံးငါအရှိရောက်ရင်ကျိုးနေမှာနော်ရက်ွက်ထဲလမ်းထဲမှာငါပဲတတိဖြစ်ကျန်တဲ့သူတွေအားလုံးတတိမဖြစ်နဲ့အဲ့ဒါမှငါလမ်းထဲမှာပူကြလို့ရမှာလေးစားအတမိတ်စီနီနောက်မြခင်များနော်ဒါဟာအင်မတန်တိမ်ခင်းတဲ့စိတ်ဓာတ်တွေအဲ့ဒါမူမင်ကစိတ်ဓာတ်မဟုတ်ဘူးလေးစားအတမိတ်စီနီနောက်မြခင်များဒါကြောင့်နော်အဲ့ဒါနဲ့ပတ်သက်ပြီးစီဝါကောင်းလေးတစ်ခုလည်းကျွန်တော်ပေးမယ်တခါကျွန်တော်တို့သူလူဆိုတာကတော့နော်နတ်စေရှိတယ်ဒီနတ်စေကအမြင်လှုံ့ဆော်နေမှာပဲနော်ဟိုဘက်အိမ်ကနော်ခလီဆောင်ဝဲကြဝိုင်းဘလောက်ကောင်း
နော်ဟိုဘက်အိမ်ကကလေးအိမ်တော်ကွဲသွားရင်ဘယ်လောက်ကောင်းမလဲနော်ဟိုဘက်အိမ်ကပိုင်စီးပွားရေးတွေနော်ကျသွားရင်ဘယ်လောက်ကောင်းမလဲဒါအငင်းတုံးစော်နေပါပဲဒီနောက်စ်ကအဲ့ဒီလိုလုံစော်တဲ့စိတ်ဝင်လာပြီဆိုရင်နောက်စ်ကိုချိုးတဲ့အနေနဲ့ဘာလုပ်လိုက်သူ့ရဲ့စန့်ကျင်ဘက်ကျွန်တော်တို့ဟိုဘက်အိမ်ကပိုင်အတွက်တူအလုပ်ပေးလိုက်လေးစားအတက်မိတ်ဆွေနေတော့များခင်ဗျာတခါကစိတ်ကအဲ့လိုဖြစ်ငါအရှိရဆိုင်နော်ဒီကောင်စီးပွားကျသွားရင်သူစီးပွားတွေဆုံးရှုံးသွားရင်ဘယ်လောက်ကောင်းအဲ့ဒီလိုစိတ်ဖြစ်လာပြီဆိုလို့ရှိရင်ချက်ချင်းလက်ဖြတ်ပြီးယာအလ္လာဟ်သူစီးပွားကိုအလ္လာဟ်တိုးတက်အောင်မြင်မှုချင်းမြတ်ပါကျွန်တော်ကိုလည်းပဲတိုးတက်အောင်မြင်မှုချင်းမြတ်ပါလေးစားအတက်မိတ်ဆွေနေတော့များခင်ဗျာကျွန်တော်တို့ထင်လားသူများကိုသူကတောင်းပေးလိုက်လို့ရှုံးရတယ်ကိုထင်လားမရှုံးဘူးသူများကိုအဲ့ဒီလိုသူကတောင်းပေးလိုက်တာအလ္လာဟ်ကိုရဲ့လိုအပ်ချက်တွေကိုနှစ်ဆပို့ပြီးတော့အလ္လာဟ်ပြည့်ပေးလိုက်မယ်လေးစားအတက်မိတ်ဆွေနေတော့များခင်ဗျာတော့ဒီနေ့ကျွန်တော်တို့ကတော့သူများကိုအိမ်ထဲကပတ်စံပေးဖို့ကစီနေရုံမကောက်သူများကိုဒူအာလုပ်ပေးဖို့ပါကစီနေကြတယ်မဟုတ်သူများကိုဒူအာတောင်းပေးအလ္လာဟ်အင်မတန်မှကိုပဲနှစ်သက်တယ်နော်သူတို့စင်နေတင်ပြတယ်နော်မူမင်တွေအတွက်ဒူအာတောင်းပေးမူမင်အားလုံးအတွက်ဒူအာတောင်းပေးအဲ့ဒီလိုဒူအာတောင်းပါများလိုက်အဲ့ဒီလူကိုအလ္လာဟ်မုစတဂျာဘူဒါဝတ်လို့ခေါ်တယ်လက်ဖြတ်တိုင်းဒူအာကဘူလ်ဖြစ်တဲ့အဆင့်အလ္လာဟ်ပို့ပေးလိုက်တယ်သူများကိုဒူအာတောင်းပေးခြင်းကိုအလ္လာဟ်ဘလောက်နှစ်သက်လဲလေးစားအတက်မိတ်ဆွေနေတော့များခင်ဗျာဒါကြောင့်ကိုယ်တငယ်ချင်းတွေအတွက်ဒူအာတောင်းပေးကိုမိတ်ဆွေတွေအတွက်ဒူအာတောင်းပေးကိုစီဝါရေးလောက်ဖို့ကင်ဘတ်တွေအတွက်ဒူအာတောင်းပေးကိုစီဝါကင်ဘတ်တွေအတွက်ဒူအာတောင်းပေးကိုနဲ့အစင်မပြေတဲ့သူတွေအတွက်ဒူအာတောင်းပေးကိုရဲ့ရန်သူတွေအတွက်ဒူအာတောင်းပေးကိုကိုရန်ရှာနေတဲ့သူတွေအတွက်ဒူအာတောင်းပေးကိုအပေါ်မကောင်းချန်နေတဲ့သူတွေအတွက်ဒူအာတောင်းပေးကိုကိုမနာလို့ဝင်တူနေတဲ့သူတွေအတွက်ဒူအာတောင်းပေးလေးစားအတက်မိတ်ဆွေနေတော်များခင်များကိုညီကိုမောင်နှမတွေအတွက်ဒူအာတောင်းပေးလေးစားအတက်မိတ်ဆွေနေတော်များခင်များတော့ဒူအာတောင်းပေးပါအဲ့ဒီအစာအလတ်ကျွန်တော်တို့ကိုထိုက်ထိုက်တန်တန်အများကြီးချင့်မြတ်လိုက်မယ်လေးစားအတက်မိတ်ဆွေနေတော်များခင်များတော့အဲ့ဒီလိုစိတ်တက်မျိုးကျွန်တော်တို့တွေမွေးမြူကြပါနော်ယူဟစ်ပူလီအခီမာယူဟစ်ပူလီနဖ်စီနော်ကိုဘေးရာကိုကြိုက်လေအဲ့ဒါကိုညီနောင်အတွက်လေကိုကြိုက်ပေးပါနော်ကိုညီနောင်အတွက်လေကိုကြိုက်ပေးပါတခါအဲ့ဒီအရာကိုမရဘူးသူရတယ်ဝင်းတာပေးပါလေးစားအတက်မိတ်ဆွေနေတော့များခင်များသူအကောင်းသားအင်ကြီးတစ်ခုဝယ်လိုက်တဲ့အချိန်မှာကိုမှအဲ့ဒီလောက်ကောင်းတဲ့အိမ်မရှိဘူးအဲ့ဒီအချိန်တွေးကြည့်အဲ့ဒီအိမ်မျိုးငါရရင်လည်းငါပျော်မှာပဲအခုငါမရသေးဘူးသူရတယ်သူ့အတွက်ငါပျော်ပေးမယ်သူ့အတွက်ငါမုဒိတာပွားပေးမယ်လေးစားအတက်မိတ်ဆွေနေတော့များခင်များဒါဟာမူမင်ရဲ့စိတ်ဓာတ်နော်အဲ့ဒီစိတ်ဓာတ်တွေကိုကျွန်တော်တို့ကြိုးစားပြီးတော့မွေးမြူရမယ်လေးစားအတက်မိတ်ဆွေနေတော့များခင်များနော်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါဆလမ်ဟာဒီသ်တော်မှာဆာဟာဘာတွေကိုတမန်တော်အမိန့်ရှိတယ်ဒုနီယာမှာအစင်းရဲဆုံးသူဟာဘာတူလဲဒုနီယာမှာအစင်းရဲဆုံးသူဟာဘာတူလဲဆာဟာဘာတွေလျှောက်ထားတယ်ကိုတော့နော်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကအတိဆုံးတမန်တော်မြတ်ဆလ္လာလဟ်အလိုင်ဟိဝါဆလမ်အမိန့်ရှိတယ်ဒုနီယာမှာအစင်းရဲဆုံးသူဟာဒီလိုလူသူနဖန်ကီယာမတ်နေ့မှာဆဝပ်တီကိုတဝိတဝိုက်ကြည်သိပြီးတော့လာမှာအလ္လာဟ်ရဲ့ရှိတော်မှောက်ကိုသူရောက်လာတယ်သူထင်နေတယ်ငါအတွက်တော့ဂျန်နတ်ပဲဒါပေမဲ့အဲ့ဒီအချိန်မှာသူ့ရဲ့အာမလ်နာမာတွေဖွင့်ပြလိုက်တယ်နော်ဖွင့်ပြလိုက်တဲ့အခါကျတော့သူ့မှာအများကြီးလူအချင်းချင်းဝတရားတွေချိုးဖောက်ခဲ့တာရှိတယ်အဲ့ဒီလူတွေကိုအလ္လာဟ်ခေါ်တယ်ခေါ်ပြီးတော့သူ့ရဲ့ဆဝပ်တွေအဲ့ဒီလူတွေကိုဝေမျှပေးလိုက်တယ်ပင်းနဲ့သူထမ်းထားတဲ့ဆဝပ်တပုံဖြည်းဖြည်းချင်းရော့ရင်နဲ့နောက်ဆုံးကုံသွားပြီဒါပေမဲ့သူဝေတရားချိုးဖောက်ခဲ့တဲ့လူတွေကြံနေတော့အဲ့ဒီလူတွေကနောက်ဆုံးသူ့စီကဆဝပ်ပြစရာမရှိတော့သူ့ကိုဘာလုပ်လဲသူတို့ရဲ့ဂုဏတွေသူ့ကိုပြန်ပြီးပေးသွားတယ်လေးစားအတက်မိတ်ဆွေနေတော့များခင်များသူလာတော့ကတော့ဆဝပ်တပုံထမ်းပြီးတော့သူလာတာအခုသူနော်ဟူကူကူလ်အီဘတ်တေမချီကဲလို့ပေးရင်နဲ့ထမ်းခဲ့တဲ့ဆဝပ်တွေခုံသွားတဲ့အပြင်နော်ချန်တဲ့သူတွေရဲ့ဂုဏတွေပါသူပြန်ပြီးတော့ယူနေရတယ်နောက်ဆုံးသူ့ရဲ့အခြေအနေဘာဖြစ်သွားမလဲစဉ်းစားကြည့်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါဆလမ်အမိန့်ရှိတဲ့အဲ့ဒီလူအစင်းရဲဆုံးပဲလေးစားအတက်မိတ်ဆွေနေတော့များခင်များအဲ့ဒီလူအစင်းရဲဆုံးနော်ဒီနေ့ကျွန်တော်တို့ဒုနီယာမှာဒီလိုလူတွေအများကြီးရှိတယ်နော်သူ့မှာနော်အိမ်ရှိတယ်ကားရှိတယ်ဒါပေမဲ့နောက်တစ်ဖက်မှာအကျွေးတစ်လောက်ရှိတယ်အဲ့ဒီအကျွေးကအိမ်ကားတက်ပို့ပြီးတော့များတယ်ဆိုရင်ကျွန်တော်တို့သူ့ကိုဘလို့မှတတိလို့ခေါ်နိုင်မှာမဟုတ်ပါအကျွေးတပုံနဲ့လေးစားအတက်မိတ်ဆွေနေတော့များခင်များ
နော်ကျွန်တော်တို့ကဒါကဒုနီယာရဲ့အပိုင်းအာခိရတ်ရဲ့အပိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့တွေးကြည့်ကျွန်တော်တို့တွေနေ့စဉ်နမတ်9ချိန်ဖတ်နေတယ်ကျွန်တော်တို့ဇီကီတွေလုပ်နေတယ်နဖီလ်တွေဖတ်နေတယ်သို့ပေမဲ့လူတွေကိုဒုက္ခပေးနေတယ်အဲ့ဒီလူတွေရဲ့နှလုံးသားရဲ့နာကျင်မှုတွေကျွန်တော်တို့အပေါ်မှာရှိနေတယ်လေးစားအတမိတ်စီနေနောက်များခင်များဒီတော့ကျွန်တော်တို့လုပ်နေတဲ့ဆဝတ်တွေဟာသူတို့အတွက်ရှာပေးနေသလိုမျိုးပဲနောက်ထပ်ကီယာမတ်နေ့ကျရင်သူတို့သေသွားမှာနော်ဒါကြောင့်သူတို့စင်းနေတင်ပြတယ်နော်ဒုနီယာမှာနော်လူတယောက်ကပြောမယ်ကျွန်တော်နဖီနမတ်ဘကတ်20ဖတ်လိုက်တယ်ဒါမဲ့နော်ဝူဆူတော့မလုပ်ဖြစ်လိုက်ဘူးဆိုရင်ကျွန်တော်တို့ဘာပြောမလဲမင်းရဲ့ဘကတ်20ဘာမှအရာထင်ဖို့မရှိဘူးပြောမှာပဲအဲ့ဒီအတိုင်းပဲလူတွေကိုဒုက္ခပြီးပြီးတော့လူတွေရဲ့နှလုံးသားနာကျင်မှုတွေကိုရယူပြီးတော့အဲ့ဒီလူတို့အားလုံးနေပါစေအဲ့ဒီတို့အားတွေလုံးဝကပူလ်ဖြစ်ဖို့မရှိဘူးလေးစားအတမိတ်စီနေနောက်များခင်များနော်ကျွန်တော်တို့တီဝါကီယာတွေလည်းကြားဘူးလိမ့်နော်ဝါကီယာတွေကတော့ကြားဘူးကြတာတွေများမှာပါဒါပေမဲ့အဲ့ဒီဝါကီယာတွေကိုပုံပြင်တစ်ခုလို့သဘောထားပြီးနားမထောင်ပါနဲ့နော်ဒါတွေဟာနော်ကျွန်တော်တို့နော်ပုံပြင်စာအုပ်ထဲကအကြောင်းအရာတွေမဟုတ်တမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ရဲ့ရွှေနှုတ်တော်ကမိတ်ချေခဲ့တဲ့အကြောင်းအရာတွေဒီတော့အဲ့ဒီအကြောင်းအရာတွေကိုနားနဲ့နားမထောင်နဲ့နှလုံးသားနဲ့နားထောင်ကြည့်ပါနားနဲ့နားမထောင်နဲ့ဒီနေ့ကျွန်တော်တို့အများကြီးကြားခဲ့ပြီးနားနဲ့နားထောင်နေတာနော်နားနဲ့နားထောင်တော့ဘာမှမရဘူးဒီဘက်နားကကြားတယ်ဟိုဘက်နားကပြန်ပြီးထွက်သွားနှလုံးသားနဲ့နားထောင်ကြည့်ပါဒီဝါကေယာတွေကျွန်တော်တို့ရဲ့နှလုံးသားမှာတစ်ခုမဟုတ်တစ်ခုတော့ကျန်သွားလိမ့်မယ်လေးစားအတမိတ်စီနေအောင်မြတ်ခင်များနော်တောင်းရမြတ်ကြီးဆလလာဟူအလိုင်ဆလမ်အမိတ်ရှိတဲ့ဘနီအစ္စရာအီလ်ကခေတ်ကနော်ပြည်တစားအမျိုးသမီးတယောက်နော်အဲ့ဒီပြည်တစားအမျိုးသမီးကနော်သူတရက်လမ်းသွားနေရင်လည်းခွေးတကောင်ရင်ငတ်နေတာတွေ့တယ်ခွေးကိုမြင်ပြီးသူတနာဝါတယ်သူ့အင်ကြီးကိုသူဖြဲပြီးတော့နော်သူဘာလုပ်လဲနော်ရေဘုံမှာဆွဲဖို့ကျိုးလုပ်တယ်ပြီးတော့သူ့ဖနက်ကိုသူခြီပြီးတော့ဟိုးကြီးတွင်းထဲကရေကိုသူခတ်တယ်ခတ်ပြီးတော့အဲ့ဒီခွေးကိုသူရေတိုက်လိုက်တယ်အဲ့ဒီပြည်တစားမိန်းကလေးရဲ့အဲ့ဒီလုပ်ရကြောင့်အလ္လာဟ်သူ့ရဲ့ကွန်နာတွေကိုမာဖ်လုပ်လိုက်တယ်သူ့ကိုအလ္လာဟ်မဂ်ဖီရတ်ချီးမြှင့်လိုက်တယ်ဒေးစာအတမိတ်စီနေအောင်များခင်များဒီတော့ခွေးတကောင်အပေါ်မှာအကောင်းပြုမှုလိုက်တဲ့အတွက်သူမဂ်ဖီရတ်ရသွားတယ်ဘလို့မိန်းကလေးလေပြည်တစားမိန်းကလေးကျွန်တော်တို့လူတွေကိုအကောင်းပြုပေးမယ်ဆိုရင်အလ္လာဟ်ဘလောက်ကိုရှိပြမလဲအလ္လာဟ်ဘလောက်အဲ့ဒီလူကိုခြေနဲ့နှစ်သက်မလဲဒေးစာအတမိတ်စီနေအောင်များခင်များနော်ဒီတိုင်းပဲဟာဒီစ်တော်မှာပဲနောက်ဖြစ်ရတကူလာရှိတယ်ဘနီအစ္စရာအီလ်ခေတ်ကနော်သူတို့တင်တယောက်နော်သူကတလောက်ထိအီဘာဒတ်လုပ်တဲ့သူတဟဂျွတ်ကစွာမဖြစ်ဘူးဒါပေမဲ့သူတရက်ပါဖြစ်လေသူတောက်မဲ့နှုတ်ကိုသူ့ရဲ့အိမ်မှာမွေးထားတဲ့ကြောင်ကတောက်လိုက်တော့ကြောင်ကိုသူစိတ်ဆိုးပြီးတော့တကားပိတ်လိုက်တယ်နှောင်အိမ်ထဲမှာနောက်ဆုံးကြောင်ဟာရက်တော်ကြာအဆန်ငတ်ပြီးသေသွားတယ်အလ္လာဟ်ရှိမတ်တခင်အဲ့ဒီလောက်ရကြောင်သူ့ကိုအလ္လာဟ်ဂျဟန္နမ်ထဲချလိုက်တယ်လေးစားအတမိတ်စီဒီနောက်များခင်များကြောင်တကောင်ကိုဇူလုံလုပ်ပြီးတော့နော်ဂျန်နတ်ကိုမရနိုင်ဘူးဒါပေမဲ့ကျွန်တော်တို့လူတွေကိုဇူလုံလုပ်ပြီးတော့ကျွန်တော်တို့ဂျန်နတ်ကိုမျှော်လင့်နေတယ်ဂျန်နတ်ကိုတောင်းနေတယ်ပို့လို့တောင်းနေတယ်လေးစားအတမိတ်စီနေအောင်မြတ်ခင်များဟာဇတ်အဗ်ဒူလာဘင်ဥမာရဒီအလာဟူတာလာအန်နုတခင်ကာဘာကျောင်းတော်ကြီးကိုတဝါဖ်လုပ်ရင်းနဲ့ပြောတယ်။အိုကာဘာအသင်ကိုငါဒီအတွက်တဝါဖ်လုပ်နေတာအလ္လာဟ်ရဲ့ရဆူလ်အသင်ကိုတဝါဖ်လုပ်နေတာငါတွေ့ခဲ့တယ်။အမှန်စင်စစ်တော့အသင်ထပ်ပို့ပြီးအိမ်မက်ရှင်ရဲ့တိတ်ခါပို့ပြီးကျင့်မြတ်တယ်။လေးစားအတမိတ်စီနေအောင်များခင်များနော်ဒီနေ့လူတယောက်ကာဘာကျောင်းတော်ကိုဖြိုမယ်ဆိုတဲ့စကားပြောရင်ကျွန်တော်တို့အဲ့ဒီလူကိုဘာလုပ်မလဲရှိုက်ပလိုက်မယ်တပ်ပလိုက်မယ်မင်းတလောက်အီမန်နေရလားမင်းမက်ရှင်မဖြစ်နိုင်ဘူးလို့ပြောလိုက်မယ်သို့ပေမဲ့မိုမင်ကတိတ်ခါကာဘာကျောင်းတော်ထပ်ပူပြီးမြတ်တယ်ဒါပေမဲ့မိုမင်ကတိတ်ခါကိုကျွန်တော်တို့တွေဝိုင်းချနေတယ်ဝိုင်းဘီအဇတ်လုပ်နေတယ်နည်းနည်းမှကျွန်တော်တို့စီမှာကြောက်စိတ်မရှိဘူးလေးစားအတမိတ်စီနေအောင်များခင်များတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆလမ်စီယဟူဒီတယောက်ဧည့်သည်အဖြစ်နဲ့ရောက်လာတယ်အဲ့ဒီယဟူဒီကဒီနီယတ်နဲ့ရောက်လာတယ်တမန်တော်မြတ်ဆလလာဟူအလိုင်ဆလမ်ကငါဘီအဇတ်လုပ်နော်ဘလို့ပုံစံနဲ့ဘီအဇတ်လုပ်မလဲတမန်တော်ဟာအမြဲတမ်းအမိတ်ရှိနေတယ်ဧည့်သည်ကိုဧဝတ်ကြည်ရမယ်ဧဝတ်ကြည်ရမယ်အခုငါတမန်တော်စီသွားမယ်တမန်တော်ကကိုအိတ်ခံပါပဲအိတ်ခံတာကိုငါအကုန်စားပလိုက်မယ်စားပြီးငါထပ်တောင်းလို့တမန်တော်စီမှာမရှိဘူးဆိုရင်ငါတမန်တော်ကိုပြောမယ်အသင်ဟာလူတွေကိုသာဧဝတ်ကြည်ဖို့ပြောနေတာအသင်ကိုယ်တိုင်တော့ဧည့်သည်ကိုဧဝတ်ကြည်အောင်ဧမခံနိုင်ဘူးအဲ့ဒီလိုဘေအဇတ်လုပ်မယ်ဆိုတဲ့စိတ်နဲ့သူတမန်တော်စီရောက်လာတယ်တမန်တော်ကြီးဆလောလ္လဟ်အလိုင်းဝါဆလမ်ရဲ့အာဒတ်ပဲယဟူဒီအီမန်ရှင်မဟုတ်ဧည့်သည်အဖြစ်နဲ့ရောက်လာတယ်တမန်တော်သူ့ကိုဧဝတ်ကြည်တယ်အခန့်ကျွေးမွေးတယ်သူစားတယ်
နော်သူအကုန်စားဖို့ရည်ရွယ်ပြီးစားတာတို့ပေမဲ့အလရှိမတ်တခင်အဲ့ဒီအစားတောက်မှာဘာကတ်ထည့်ပေးလိုက်တယ်သူစားရင်နဲ့နောက်ဆုံးသူဇဘိုးနှင့်သွားပြီးအစားတောက်ကမကုန်သေးဘူးဒိစာအတဲမိတ်စီညီနောင်များခင်ဗျာအဲ့ဒီလိုနဲ့အခုသူညအိတ်တော်မဲ့တမန်တော်သူ့ကိုအိယာထိုင်ခြင်းစီစဉ်ပေးလိုက်တယ်အဲ့ဒီလိုနဲ့သူအခုအိယာပေါ်မှာအိတ်တော့သူညကတော့အများကြီးသူစားထားတဲ့အခါကျတော့နော်ဘာဖြစ်လဲဆိုတော့ညတကောင်ပိုင်မကောင်းဖြစ်ပြီးသူ့ရဲ့ဝင်းကိုသူမထိန်နိုင်တော့ဘူးအဲ့ဒီအိယာပေါ်မှာပဲပွားပရဲသွားတယ်သူစဉ်းစားတယ်ဒီပုံစံကြီးနဲ့မနဲ့အိယာထားမှာပြီးအဇတ်ဒီညပဲငါပြေးပြီကွာဆိုပြီးတော့သူထွက်ပြေးလာလိုက်အဲ့ဒီလိုနဲ့သူမြို့ပြင်ရောက်တော့သူစီမှာအတွေးတစ်ခုပေါ်တယ်တော့သတိတစ်ခုရတယ်သူ့ရဲ့ပစ္စည်းတချို့အဲ့ဒီမှာချန်ခဲ့တယ်အဲ့ဒါကိုသူသွားယူဖို့ပြန်ဝင်ဖို့မရဲတရဲဖြစ်အဲ့ဒီလိုနဲ့သူသွားမယ်အချိန်လေးကြည့်မယ်နော်အချိန်လေးဘယ်လိုရှိမလဲငါတော့ဒီလိုပဲအဇတ်ဖြစ်เสียကြီးတော့ငါလှုပ်ခဲ့လိုက်နော်ငါ့ကိုဆွာပါတွေဘလောက်ကြည့်ရနေမလဲဘလောက်ဒေါသထွက်နေမလဲတမန်တော်ငါရဲ့အကြောင်းကိုဆွာပါတွေကိုခေါ်ပြောပြလိုက်ရင်တော့ဆွာပါတွေငါ့ကိုတော်ကိုမှဝေဖန်ခဲ့ရနေမှာပဲနော်တော်ကိုမှငါ့ကိုမုန်းမိမှာပဲအဲ့ဒီလိုနဲ့သူမြို့တဲကိုဟိုချောင်းတီချောင်းနဲ့သူဝင်လာတယ်သူအိတ်ခဲ့တဲ့နေရာအနားရောက်တော့ဘာတွေ့ရလဲသူ့ရဲ့အဲ့ဒီမစင်းနေပေချန်နေတဲ့အိယာတွေအခင်းတွေကိုတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကိုယ်တိုင်ရှောနေတယ်တွေ့ပြီးတော့သူအံ့ဩသွားတမန်တော်ရဲ့အနာကိုရောက်လာတယ်တမန်တော်ကိုရှောက်ထားတယ်ကိုတော့ကျွန်တယောက်ကိုရှော်ခိုင်းလိုက်ရတာပဲအလူသမားတယောက်ကိုရှော်ခိုင်းလိုက်ရတာပဲကိုတော့ဘာကြောင့်ကိုယ်တိုင်ရှော်နေရတာလဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်အမိရှိတယ်နော်အသင်ဟာငါဧည့်သည်ဖြစ်တယ်အသင်ရဲ့ izzat ကိုထိမ့်သိမ့်ဖို့ငါမှတောင်းဝန်ရှိတယ်အကယ်၍ငါဟာကျွန်တယောက်ကိုခေါ်ပြီးရှော်ခိုင်းမယ်ဆိုရင်အဲ့ဒီကျွန်ကနော်ဒီမြင်ကွင်းကိုတွေ့သွားမယ်ဒီကိစ္စသိသွားရင်သူ့အရှိမအသင်ပေး izzat ဖြစ်သွားမယ်နော်အဲ့ဒီအတွက်အသင် izzat ကိုထိမ့်သိမ့်ဖို့အတွက်ငါဒီကိစ္စကိုဘယ်သူမှမသိစေချင်ဘူးအဲ့ဒီအတွက်ဒီကိစ္စကိုငါပဲနော်ရှော်ဖို့ပြီးငါပဲအပီးအစီလှုပ်လိုက်မယ်ဆိုပြီးတော့ကိုယ်တိုင်ရှော်ဖို့နေတာလိစာအတဲမိတ်ဆွေနေအောင်များခင်များကျွန်တော်တို့ရဲ့ရဆူလ်ကယဟူဒီရဲ့ izzat ကိုတော့အဲ့ဒီလောက်ကာကွယ်ပေးခဲ့တယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့မူမင်ရဲ့ izzat ကိုမကာကွယ်ပေးကြဘူးတော့ဒီနေ့တယောက်နဲ့တယောက်ပြဿနာဖြစ်ပြီးဆိုလို့ရှိရင်ဖြစ်တဲ့ပြဿနာကတစ်ခုဒါပေမဲ့ကျွန်တော်တို့ပါစုံစမ်းလဲသူ့နောက်ကျောင်းတွေပါရှိလဲငါတို့ဘေး izzat ဝိုင်းလောက်ကြရအောင်လေးစားအတဲမိတ်ဆွေညီနောင်များခင်များဖြစ်တဲ့ပြဿနာကတစ်ခုဒါပေမဲ့ကျွန်တော်တို့သူ့နောက်ကျောင်းကိုစုံစမ်းတယ်သူ့နောက်ကျောင်းတွေကိုရှာမယ်သူ့ရဲ့ဘဝရဲ့အနာစာတွေကိုရှာမယ်ရှာပြီးတော့ငါတို့သူ့ကိုဝိုင်းပြီးတော့ဘေး izzat လုပ်ကြမယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒါဟာသိဆိုးရတဲ့ကိစ္စပဲနော်ဒါကြောင့်သူတို့စီနေအမိတ်ရှိတယ်နော်ဂုဏ်နဲ့ကာတယောက်ဂုဏလုံနေတာကိုတွေ့ရင်သူ့ရဲ့ဂုဏကိုမုန်းပါနော်ဂုဏ်နဲ့ကာကိုတော့မမုန်းလိုက်နဲ့ဥပမာနော်အယက်သမားအယက်တောင်းနေတာတွေ့တယ်နော်အယက်သမားကိုမမုန်းနဲ့အယက်တောက်ချင်းကိုမုန်းပါဇင်နာလုံနေတဲ့သူဇင်နာလုံနေတာတွေ့တယ်ဇင်နာလုံချင်းကိုမုန်းလိုက်ဇင်နာလုံနေတဲ့သူကိုတော့မမုန်းနဲ့လေးစားအတဲမိတ်ဆွေညီနောင်များခင်များဂုဏကိုယွံမုန်းဂုဏကိုကဲ့ရဲ့ဂုဏလုံနေတဲ့သူကိုမကဲ့ရဲ့နဲ့ပြောလို့မရဘူးတနေ့အလ္လာဟ်သူ့ကိုတောက်ပါရဲ့နစီပေးပြီးအလ္လာဟ်ရဲ့အနာဆွဲခေါ်လိုက်ရင်သူကျွန်တော်ထပ်ပို့ပြီးအစင်မြင်သွားလိမ့်မယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီနေ့ကျွန်တော်တို့စီမှာပါလေနော်ဥမာအဖြစ်လူတယောက်ကဟိုးလွန်ခဲ့တဲ့10နှစ်ကသူအရက်ပလင်းနဲ့အတူသူ့ကိုတွေ့ပြီးတယ်နော်လွန်ခဲ့တဲ့10နှစ်ကအဲ့ဒီနောက်ပိုင်းမှာသူတောက်ပါလုပ်ပြီးတော့အခုသူနမားစီဖြစ်သွားပြီနော်အလ္လာဟ်ရဲ့အချစ်တော်ဖြစ်သွားပြီဒါမဲ့ကျွန်တော်တို့ကဘာလဲတစ်ချိန်လုံးသူ့နာမည်ခိုင်တာနဲ့ငါ10နှစ်အရင်ကသူ့ကိုအရက်ပလင်းနဲ့တွေ့ဘူးတဲ့ငါ10နှစ်အရင်ကသူ့ကိုအရက်ပလင်းနဲ့တွေ့ဘူးတဲ့နော်ဒီတစ်ခုတည်းကိုကင်ပြီးကျွန်တော်တို့ပြောနေတယ်အမှန်တကယ်တော့မှန်တယ်10နှစ်အရင်ကသူအရက်ပလင်းကင်ခဲ့ဘူးတဲ့ဒါပေမဲ့သူအခုအလ္လာဟ်အချစ်တော်ဖြစ်နေပြီအလ္လာဟ်ရဲ့ထံတော်ပါမှာသူအင်မတန်မြင့်တဲ့အဆင့်အတန်းရသွားပြီကျွန်တော်တို့ဝေဖန်ရင်းနဲ့ဂုဏထဲမှာကျွန်တော်တို့နှိမ့်နေတုံးပဲလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ကျွန်တော်တို့ဝေဖန်ရင်းကဲ့ရဲ့ရင်နဲ့ကိုယ်အဆင့်ပဲရောက်နေလဲမသိဘူးသူ့အဆင့်ရတော့တော်တော်မြင့်သွားပြီလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒါကြောင့်မူမင်ဒုက္ခပြည့်နဲ့မူမင်ဒုက္ခတယောက်ရဲ့ဒုက္ခကိုသွားပြီးမှတ်လောင်ပြောင်းတဲ့လေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဟာဒီသ်တော်မှာတောင်းရမြတ်ကြီးဆလလာဟူအလိုင်ဆမ်အမိတ်ရှိတဲ့လူတယောက်ရဲ့ဒုက္ခရဲ့အခြေအနေမှာအဲ့ဒီလူကိုကဲ့ရဲ့လိုက်မယ်အဲ့ဒီလူကိုအထင်သေးလိုက်မယ်အဲ့ဒီလူကိုဝေဖန်လိုက်မယ်ဆိုရင်အလ္လာဟ်ရှင်မြတ်သခင်အဲ့ဒီ
ဝေဖန်တဲ့သူကဲ့ရဲ့တဲ့သူကိုအလ္လာဟ်ဒီအချိန်တိမော့မပေးဘူးအဲ့ဒီဒုက္ခသူကိုယ်တိုင်မိဆန်းကိုမိဆန်းရမယ်အဲ့ဒါပြီးတော့မှသူမော့ရမယ်လေးစားအတမိတ်စီညီနောင်များခင်များဒါကြောင့်လူတယောက်ရဲ့ဒုက္ခရဲ့အချိန်မှာသွားပြီးမဝေဖန်နဲ့ဒုက္ခရဲ့အချိန်မှာသွားပြီးမကဲ့ရဲ့နဲ့လေးစားအတမိတ်စီညီနောင်များခင်များနော်အဲ့ဒီလိုမြင်ကွင်းကိုမြင်ရရင်နော်သူ့အတွက်လေသူဟာတောင်းယာအလ္လာဟ်သူ့ကိုဒီဒုက္ခကနေအမြန်ဆုံးလွတ်မြောက်မှုပေးပါကို့အတွက်လေသူဟာတောင်းယာအလ္လာဟ်ဒီဒုက္ခမျိုးကြောက်ရွံ့ခြင်းကနေကျွန်တော်မျိုးကိုလည်းအလ္လာဟ်ထိမ့်သိမ်းဆောက်ရှောက်တော်မူပါလေးစားအတမိတ်စီညီနောင်များခင်များနောက်တစ်ချက်ကပါလဲဆိုတော့ကျွန်တော်တို့စီမှာနော်မာဖလုတ်တတ်တဲ့အလေးချင်ထားပါနော်မာဖလုတ်တာအင်မတန်အကျိုးဆောင်ရပြတယ်မာဖလုတ်တာနော်ဒီနေရတဲ့လူတွေကိုမာဖလုတ်ပါယာအလ္လာဟ်သူကျွန်တော်ကိုမတရားလုပ်တယ်ကျွန်တော်သူ့ကိုမာဖလုတ်တယ်အဲ့ဒီအကြောင်းကလည်းအလ္လာဟ်လည်းနဖတ်ကီယာမတ်တင်မှာကျွန်တော်ကိုမာဖလုတ်ပါလေးစားအတဲမိတ်ဆွေညီနောင်များခင်များဒုနီယာမှာလူတွေကိုဘလောက်မာဖလုတ်ခဲ့မလဲနဖတ်ကီယာမတ်တင်မှာလည်းအလ္လာဟ်ရှင်ကျွန်တော်တို့ကိုမြန်မြန်ဆက်ဆက်မာဖလုတ်လိုက်မယ်ဒုနီယာမှာလူတွေကိုကျွန်တော်တို့မာတခုလုပ်ဖို့ဘလောက်အချိန်ဆွဲမလဲဒီနေ့ရှိတယ်မလားဘိုင်မာဟာမလုပ်ဘိုင်မာဖလုတ်လိုက်ပါမလုပ်ဘူးဆိုမလုပ်ဘိုင်မာဖလုတ်ဖို့ကိုမရှိဘူးငါတို့နော်အချိန်ကြီးဆွဲထားတယ်ကျွန်တော်တို့တွေးကြည့်ဒီနေ့ကျွန်တော်သူ့ကိုသူမတ်တောင်းနေတဲ့ကြားထဲကနေကျွန်တော်သူ့ကိုမတ်လုပ်ဖို့အချိန်ဆွဲထားတယ်မနက်ဖြန်ကီယာမတ်လေးကျွန်တော်မတ်တောင်းနေတဲ့အလ္လာဟ်ကိုအလ္လာဟ်မတ်လုပ်ပါအလ္လာဟ်ကျွန်တော်ကိုအချိန်ဆွဲထားလိုက်လိမ့်မယ်မတ်လုပ်မှာမဟုတ်လေးစားအတ္တမိတ်ဆွေနေတော့များခင်များနော်ဒီတော့လူတယောက်ကိုဒီရည်ရွယ်ချက်နဲ့မတ်လုပ်သူ့ကိုငါမြန်မြန်မတ်လုပ်မယ်အလ္လာဟ်လည်းငါ့ကိုနဖတ်ကီယာမတ်လေးမှာမြန်မြန်မတ်လုပ်လိုက်ပါစေသူတို့တင်တပါရှိတယ်ဟတ်သွားနေတယ်သွားနေရင်လည်းလမ်းတနေရာမှာတနေရာကိုဖြတ်တော့တခုတယောက်ကသူ့ရဲ့ပစ္စည်းအိတ်ကိုလူပြီးပြေးသွားလိုက်တယ်အဲ့ဒီတခုခက်လှမ်းပဲရောက်သေးတယ်မျက်စိနှစ်ဖက်လုံးကွယ်သွားတယ်ကွယ်သွားတဲ့အချိန်အဲ့ဒီတခုကြောက်လန့်ပြီးတော့သူတို့တိသွားပြီးတော့ငါတော့မကောင်းတာလုပ်လိုက်ပြီးဒါသူတို့ကောင်းကိုစော်ကားမိသွားပြီးလူတွေကိုငုံပြီးအကူကြီးတောင်းတယ်ကျွန်တော်စီအဲ့ဒီကျွန်တော်ကိုအဲ့ဒီနေရာပြန်ပို့ပေးပါကျွန်တော်အဲ့ဒီလူကိုဒီပစ္စည်းတော့ပေးပြီးကျွန်တော် mark တောင်းခြင်းနဲ့အဲ့ဒီလိုနဲ့အားလုံးလူတွေပြန်ပို့ပေးလိုက်နော်အဲ့ဒီလိုနဲ့သူတို့သိအနားရောက်သွားတယ်သူတို့သိကိုပြေးပြီးပစ္စည်းလေးပေးတယ်ခြေထောက်လေးကင်တယ် mark တောင်းတော့သူတို့သိကပြောတယ်ငါမင်းကို mark လုပ်ပြီးသွားပြီမင်းထပ်တောင်းစရာမလိုတော့ဒီလို तू ကမေးတယ်ဘေးအချိန်တော့ mark လုပ်လိုက်တာသူတို့သိကပြောတယ်ငါရဲ့ပစ္စည်းကိုမင်းဒီလိုလူပြေးသွားတယ်လူပြေးတာနဲ့ငါမင်းကိုကြည့်နေရင်နဲ့ပဲငါ mark လုပ်လိုက်တယ်ယာအလ္လာဟ်သူတို့ကျွန်တော်ကိုဒုက္ခပေးလိုက်ပြီးသူတို့ကျွန်တော်ကိုအခက်ခဲတဲ့ရောက်စေလိုက်ပြီးဒါပေမဲ့ကျွန်တော်သူ့ကို mark လုပ်တယ်လေးစားအတက်ဘီစီနီနောင်များခင်များဒီလိုလူတွေကမေးတယ်နော်သူတို့စီကြီးဘာဖြစ်လို့တလုံးမြန်မြန်ဆက်ဆက်မဖလုပ်တာလဲအဲ့ဒီခါဒီသူတို့တင်ကပြန်ပြီးအဖြစ်ပေးတယ်နော်ငါဖတ်ဘူးတယ်ဟာဒီစ်တော်မှာနောက်ဖန်ကီယာမတ်နေ့ကျရင်မူမင်တွေရဲ့ဟီဆပ်ကီတပ်မပြီးမချင်းတမန်တော်ဆလလာဟူအလိုင်ဆမ်ဂျန်နတ်ထဲကိုတမန်တော်ဝင်မှာမဟုတ်ဘူးဆိုတော့အကယ်၍ငါကသူ့ကိုမတ်မလုပ်ဘူးဒီတော့သူနဲ့ငါနဲ့ဟီဆပ်ကီတပ်တွေလုပ်နေမယ်စိတ်အင်းနေရှင်းနေမယ်ဆိုရင်ပြီးကြတော့တမန်တော်ဘီနာကနေထိုင်ဆောက်ရင်းနဲ့တမန်တော်လေးပဲဂျန်နတ်ထဲကိုဝင်ဖို့ကြံ့ကြာနေလိမ့်မယ်ငါကြောင့်ငါအချစ်တော်ဂျန်နတ်ထဲဝင်ဖို့မကြံ့ကြာရဘူးအဲ့ဒီအတွက်ငါဒုနီယာမှာလူတိုင်းကိုငါမတ်လုပ်တယ်လေးစားအတမိတ်စီနေအောင်များခင်ဗျာမတ်လုပ်တာတော့ဘလို့နီယတ်နဲ့မတ်လုပ်တာလဲဘလောက်လှတဲ့နှလုံးသားနဲ့မတ်လုပ်တာလဲမတ်လုပ်ခြင်းရဲ့ဆာဝတ်လေယူရတယ်နီယတ်အပေါ်မှာနတ်ဖန်ကီယာမတ်နေ့မှာသူ့ကိုတော်မတော်ကြီးဆလောဆမ်ဘလောက်သူ့ကိုတော့အချစ်တွေပြီးမလဲဘလောက်အလရှိမတ်တခင်သူ့အပေါ်မှာရာမတ်ကအကျုနဲ့ကြည်မလဲလေးစားအတမိတ်စီနေအောင်များခင်ဗျာမတ်ကိုလွေးလင်းတကူလုပ်ပါဟာဇတ်မောလာနာဂျလာလူဒင်ရူမီရာဟ်မတ်တူလာအလိုင်တခင်မစနဝီချမ်းမှာဖြေရလေးတခုရေးတယ်နော်မစနဝီချမ်းဆိုတာကနော်ပုံပြင်လေးတွေပါပဲဒါပေမဲ့မောလာနာဂျလာလူဒင်ရူမီကတတော်ကမှအလတ်ရဲ့အချစ်ထဲမှာနှိမ့်မိုးနေတဲ့ပုဂ္ဂိုလ်ဒီတော့သူကအဲ့ဒီလိုရေးပြီးတိုင်းအဲ့ဒီကနေနော်ဒီလိုအချက်တွေပြန်ထုတ်ပြတယ်တာဝန်ကယူစရာတွေအဲ့ဒီတစ်ခုကနှလုံးသားကိုတော့တိသွားတယ်လေးစားအတမိတ်စိတ်နေတော့များခင်များဒီတော့မောလာနာရူမီကအကြောင်းအရာလေးတစ်ခုရေးတယ်တခါကလူတစ်ယောက်ရှိနော်သူကဆိုင်ဖွင့်ထားတယ်ရေမွှေးဆိုင်အဲ့ဒီလိုနဲ့သူရေမွှေးဆိုင်မှာသူချက်တူရေးတကောင်လေးချိတ်ထားတာချက်တူရေးဒီတော့အဲ့ဒီချက်တူရေးကစကားပြောတယ်ရေမွှေးလာဝဲတဲ့သူတွေကိုသူကစကားပြောတယ်နော်ဟိုစကားပြောဒီစကားပြောဆိုတော့ရေမွှေးလာဝဲတဲ့သူတွေကတိတ်တဘောကြတာချက်တူရေးကိုတိတ်တဘောကြနော်တဘောကြပြီးတော့နော်တခြားရေမွှေးဆိုင်တွေလည်းပတ်ဝန်းကျင်မှာရှိတယ်ဒါပေမဲ့သူ့ဆိုင်မှာပဲလူများတယ်
လူတွေကကြက်တူရေးကိုချစ်တဲ့စိတ်နဲ့သူ့ဆိုင်ကိုပို့ပြီးရောက်လာတယ်နော်ရောက်လာတဲ့အခါကြက်တူရေးကိုနောက်မယ်စကားပြောမယ်ပြီးရင်ရေမွေးဝယ်ပြီးသွားလိုက်နောက်ဆုံးကလေးတွေကအိမ်မှာအမေတွေအဖေတွေကိုဇစ်လုပ်တယ်အဲ့ဒီဆိုင်ခေါ်သွားကြက်တူရေးကြည့်ခြင်းလို့ဒီတော့နော်အမေတွေအဖေတွေကနေလေကလေးတွေကိုခေါ်လာရင်လည်းရေမွေးဒပလင်းနှစ်ပလင်းဝယ်ပြစ်သွားတာပဲအဲ့ဒီလိုနဲ့သူ့ဆိုင်ဟာတော်တော်စီကားနေတယ်တရက်ဘာဖြစ်လဲဆိုတော့သူဆိုင်ပိတ်တဲ့အချိန်ကြက်တူရေးကိုလည်းတောင်အိမ်ထဲမှာတော့ခတ်ဖို့သူမိသွားတယ်အဲ့လိုနဲ့ကြက်တူရေးကနောင်အိမ်ထဲပြန်မဝင်ဘူးအပြင်မှာရှိနေတယ်ရှိနေတော့ဆိုင်ထဲကိုကြောင်တကောင်ဝင်လာအဲ့ဒီကြောင်ကကြက်တူရေးကိုလိုက်တော့ကြက်တူရေးကထွက်ပြီးရောနော်ကြက်တူရေးကထွက်ပြီးတော့နော်သူကပလင်းနေကြားထဲကနေပြန်ပြီးဖြတ်ပြီးရတယ်လေပြီးတော့ပလင်းတချို့အောက်ပြုတ်ကြပြီးကွဲသွားတယ်နော်ဒီတော့ရေမွေးပလင်းနေဆိုတာဒပလင်းရဲ့တိတိလေးဆိုပြီးမဲ့ရေမွေးရဲ့အမျိုးအစားပေါ်မူတည်ပြီးတန်ဖိုးကကြီးတယ်တော့သူလည်းတော်တော်လန့်နေပြီငါမနဲ့တခင်လာရင်တော့ငါ့ကိုဘယ်လောက်စော်မလဲမသိဘူးအဲ့ဒီလိုနဲ့မနဲ့တခင်ရောက်လာတော့တခင်ကရေမွေးပလင်းနေကွဲနေတာကြည့်ပြီးတော်သူဒေါသထွက်သွားတယ်ဒေါသထွက်ပြီးတော့သူဘာလုပ်လဲကြက်တူရေးကိုဒီလောက်အထိသူရိုက်နှက်လိုက်တယ်ဒီလောက်အထိသူအပြစ်ပေးလိုက်တယ်ကြက်တူရေးထိတ်ကအမွှေးတွေပါပြောင်းသွားတယ်ကောင်းပေါ်ကနော်အဲ့ဒီလိုနဲ့ကြက်တူရေးကနော်စိတ်အားငယ်သွားတယ်အဲ့ဒီနေ့ကစပြီးအဲ့ဒီကြက်တူရေးပါဇက်ပိတ်သွားတယ်ဘာစကားမှမပြောတော့နော်အဲ့ဒီလိုနဲ့ကြက်တူရေးတရက်ပါဇက်ပိတ်တယ်နှစ်ရက်ပါဇက်ပိတ်တယ်လူတွေကြက်တူရေးကိုနောက်တယ်ကြက်တူရေးစကားမပြောနော်လူတွေနောက်တယ်နော်ကြက်တူရေးကိုလန့်ကြက်တူရေးစကားမပြောနောက်ဆုံးတဖြည်းဖြည်းလားနဲ့ချီလာတော့အဲ့ဒီဆိုင်ရဲ့အယောင်ကတိတိတသားကြီးထိုးကျသွားတယ်ဆိုင်မှာဝယ်မဲ့သူတွေနေသွားတယ်အရင်လိုမစီကားတော့အဲ့ဒီအချိန်ဆိုင်ရှင်နောင်တရတယ်ငါဒီချက်တူရေးကိုနော်ဒီပလင်းတွေကိုငါကွဲသွားတဲ့အပေါ်မှာငါရဲ့အဲ့ဒီဆုံးရှုံးမှုအတွက်ငါသူ့ကိုဒီလောက်အပြစ်ပေးမိလိုက်တယ်အမှန်တကယ်တော့သူရှိနေလို့သူစကားပြောနေလို့ငါအများကြီးရောင်းရတာအခုငါရဲ့ပလင်းကွဲလို့ဆုံးရှုံးမှုတက်သူစကားမပြောတဲ့ဆုံးရှုံးမှုကငါတော့ပူကြီးသွားပြီလေးစားအတမိတ်စီနေတော့မြခင်များဒီတော့နော်ဟာဇတ်မောလာနာဂျလာလုဒင်ရူမီရာဟ်မတ်တူလာလိတခင်ကဒီဝါကီယာလေးကိုတင်ပြပြီးနော်လူတွေကိုဆုံးမကျွန်တော်တို့လည်းဒီတိုင်းပဲတဲ့တချို့လူတွေရဲ့နှလုံးသားတွေကိုနာကျင်အောင်လုပ်ပြီးကိုယ့်ရဲ့ဆုံးရှုံးမှုကိုရှာလိုက်ကြဥမာဖြစ်နော်အိမ်တော်ရေးတွေမှာကြည့်နော်ဇနီးနဲ့ခင်ပွန်းနဲ့ဇနီးပြဿနာဖြစ်အမှန်တကယ်တော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်အကျိုးပြုနေတာနော်ခင်ပွန်းကိုလည်းဇနီးအကျိုးတွေအများကြီးပြုနေဇနီးကိုလည်းခင်ပွန်းအကျိုးတွေအများကြီးပြုနေတယ်ဒါပေမဲ့ဘာမှမဟုတ်တဲ့ကိစ္စတစ်ခုနဲ့ဇနီးကခင်ပွန်းကိုဒီလိုပြောဆိုလိုက်တယ်ခင်ပွန်းနှလုံးသားငြိသွားတယ်နှလုံးသားထဲမှာနာကျင်သွားတယ်အဲ့ဒီခင်ပွန်းရဲ့နှုတ်ဆိတ်သွားတယ်နော်အဲ့ဒီခင်ပွန်းတဖြည်းဖြည်းဇနီးအနာမလာတော့အဲ့ဒီတော့မှဒီဇနီးနောင်တရတယ်နော်ငါသူ့ကိုဒါလေးကိုခွင့်မလွတ်နိုင်ခဲ့ဘူးအခုငါဆုံးရှုံးရတခါခင်ပွန်းကလည်းဇနီးရဲ့ကောင်းခြင်းတွေအများကြီးပဲအကျိုးပြုမှုတွေအများကြီးပဲဒါပေမဲ့ဘာမှမဟုတ်တဲ့အပြစ်လေးတစ်ခုအပေါ်မှာဇနီးကိုသွားပြီးနာကျင်အောင်လုပ်လိုက်တယ်အခုဇနီးရဲ့နှလုံးသားငယ်သွားပြီးဇနီးရဲ့နှုတ်ဆိတ်သွားပြီးဇနီးအရင်လိုအချစ်တွေမပေးနိုင်တော့ကြာသွားတဲ့အခါအိမ်တော်ကြီးကအေးဆက်သွားတယ်အဲ့ဒီတော့မှနောင်တရတယ်ငါဘာမှမဟုတ်တဲ့ကိစ္စနဲ့တော့ငါရဲ့ဇနီးကိုသွားပြီးတော့တော့သူ့ကိုဒီလိုလုပ်မိသွားတယ်လေးစားအတမိတ်စီနေအောင်မြခင်များတော့ကျွန်တော်တို့ဒီဖြစ်ရက်လေးနဲ့နှိုင်းရှင်ကြည့်ကြက်တူရေးဖြက်စီးလိုက်တဲ့ပလင်းရဲ့တန်ဖိုးထက်ကြက်တူရေးစကားမပြောတော့တဲ့အခါမှာဆုံးရှုံးသွားတဲ့ဆုံးရှုံးမှုကပိုပြီးတော့ကြီးတယ်နော်ဒီကြက်တူရေးအကျိုးပြုနေတာကိုကျွန်တော်တို့နော်ဒီဆိုင်ရှင်နော်အဲ့ဒါကိုသူလိလူရှုမိသွားတယ်ကျွန်တော်တို့လည်းပဲအိမ်တော်မှုတစ်ခုမှာခင်ပွန်းရဲ့အကျိုးပြုမှုတွေကိုလိလူရှုပြီးတော့အမားလေးတစ်ခုကိုကျွန်တော်တို့လွန်ကျူးမပြောမိစေနဲ့ဇနီးရဲ့အကျိုးပြုမှုတွေကိုလိလူရှုပြီးတော့အမားလေးတစ်ခုမှာလွန်ကျူးမပြောမိစေနဲ့သူ့ရဲ့နှလုံးသားတိမ်ငယ်သွားမယ်ဆိုရင်နော်အင်မတန်သားရပျော်ရွှင်စရာကောင်းတဲ့အိမ်တော်ရေးဟာအေးဆက်သွားလိမ့်မယ်ဒီစားတဲ့မိတ်ဆွေညီနောင်များခင်များနော်ဟာဇတ်ထာနွေရာဟ်မတ်တူလာလိတခင်ကဖြစ်ရတစ်ခုတင်ပြနော်လူတစ်ယောက်မှာဇနီးတွေရှိတယ်နော်သူတရက်ဇနီးတွေဟာတော်တော်ကြီးမားမားအပြစ်တစ်ခုလုပ်လိုက်နော်အဲ့ဒီအပြစ်ဟာတလောက်ကြီးတယ်သူဇနီးကိုသူနော်ကွာရှင်းလိုက်မယ်ဆိုရင်ကွာရှင်းလို့ရတယ်သို့ပေမဲ့နော်သူမဖလုပ်လိုက်တယ်နော်အဲ့ဒီလိုနဲ့နှစ်တချို့နေဘူးတော့သူကွယ်လွန်သွားတယ်နော်သူနဲ့ပတ်သက်ပြီးနောက်တစ်ယောက်အိမ်မက်မြင်မှတ်တယ်အဲ့ဒီလူကမေးတယ်ခင်ဗျားရဲ့အခြေအနေဘယ်လိုရှိလဲသူအလတ်ရဲ့ရှိတော်မှောက်ကိုရောက်သွားတယ်အလတ်သူ့ကိုအမိတ်ရှိတယ်နော်အသင်ဟာဒုနီယာမှာငါဘန်ဒီကိုအသင်ခွင့်လွတ်ခဲ့တယ်အခုလေအသင်ဟာငါဘန်ဒါအဲ့ဒီအပေါ်မှာငါအသင်ကိုခွင့်လွတ်တော်မူမယ်လေးစားတမိတ်စင်ကြီးတော်များခင်များနော်သူကသူ့ဇနီးကိုသူခွင့်လွတ်ပေးတဲ့အချိန်မှာဒီလိုတွေးပြီးခွင့်လွတ်လိုက်တယ်သူလည်းအလတ်ဘန်ဒီတယောက်ပဲသူ့ရဲ့အမှားကိုငါခွင့်လွတ်လိုက်မယ်ကွာ
အလ္လာဟ်သူ့ကိုခွင့်လွတ်တဲ့အချိန်မှာဒီလိုအမိန့်ရှိပြီးခွင့်လွတ်တယ်အသင်ဟာအသင်ဇနီးကိုငါဗန်ဒီဖြစ်ချင်းကြောင့်အသင်ခွင့်လွတ်လိုက်တယ်အခုအသင်ကိုလည်းငါဗန်ဒါဖြစ်ချင်းကြောင့်ငါခွင့်လွတ်မယ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာကျွန်တော်တို့လူတွေကိုခွင့်လွတ်ပေးကြပါအလ္လာဟ်ဘန္တာတွေအလ္လာဟ်ဘန္ဒီတွေအလ္လာဟ်ဘန္တာဖြစ်ချင်းကြောင့်ခွင့်လွတ်မယ်အလ္လာဟ်ဘန္ဒီဖြစ်ချင်းကြောင့်ခွင့်လွတ်မယ်အလ္လာဟ်ရှိမတ်တခင်လည်းကျွန်တော်တို့ကိုအလ္လာဟ်ဘန္တာဖြစ်ချင်းကြောင့်ပြန်ပြီးခွင့်လွတ်လိုက်လိမ့်မယ်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာဒုနီယာမှာနော်အလ္လာဟ်ရဲ့ခွင့်လွတ်မှုရဖို့ဆိုတာဒါသိကြီးကျယ်တာကျွန်တော်တို့အတွက်လိုအပ်တာအဲ့ဒါပဲနော်ကျွန်တော်တို့ဒီနေ့ပြောနေဟိုလိုငါခွင့်မလို့ဟိုလိုခွင့်လို့မလို့ဟိုလိုခွင့်မလို့နော်သူနဲ့ငါအလ္လာဟ်ရှိမှရှိမယ်သူနဲ့ငါအလ္လာဟ်ရှိမှရှိမယ်ကျွန်တော်တို့အမှုပေါင်းတတိတန်းကြီးဆွဲထားတယ်မနှက်ဖြန်အလ္လာဟ်အရှိရောက်ရင်ကိုလုတ်ခဲ့တဲ့ဂုဏတွေကြောက်ကိုတောင်အနိုင်ဒီကိစ္စတွေကိုပြန်ရှင်းယူရမှာလိစာအတ္တမိတ်ဆွေညီနောင်များခင်များတခါကနော်ဆိုင်တဆိုင်မှာဆိုင်ရှင်တယောက်ရှိတယ်နော်သူကအမြဲတမ်းနော်လူတွေကသူ့ကိုပတ်စံနော်ခလေးတွေတခါမုတ်လာဝဲတယ်ပတ်စံကြီးဟောင်းနေတယ်ဒါမှသူယူလိုက်တခါလူတွေပစ္စည်းတစ်ခုလာဝဲတယ်ပတ်စံပြေးနေတယ်သူယူလိုက်နော်အမြဲတမ်းအဲ့ဒီပတ်စံအဟောင်းအပြေးဆိုရင်ပြန်လဲပေးပါဒီပတ်စံယူလို့မရဘူးဒီပတ်စံပြန်လဲပေးဘာတော့မှအဲ့ဒီလိုသူမပြောဘူးနော်အဲ့ဒီလိုနဲ့လူတယောက်ကသူ့ကိုကြားတော့မေးတာပေါ့ခင်ဗျာပါလေနော်ပတ်စံအဟောင်းနေအကုန်ယူတာပဲခင်ဗျာဘာလို့ယူတာအဲ့ဒီအခါသူပြောပြတယ်တော့ငါအဲ့ဒီပတ်စံအဟောင်းနေယူတယ်တခါပြန်သုံးလို့ရတဲ့ပတ်စံလည်းပါတယ်တခါလုံးဝသုံးလို့မရတဲ့အဟောင်းအစုပ်တွေလည်းပါတယ်ဒါပေမဲ့အဲ့ဒီပတ်စံတွေကိုယူတဲ့အမှာငါဒီလိုဒွါလုပ်ပြီးယူတယ်ယအလ္လာနော်သူတို့ရဲ့ဟောင်းနှွမ်းနေတဲ့ပတ်စံတွေကိုကျွန်တော်ကြည်ပြူကျွန်တော်လက်ခံလိုက်ပါတယ်အလ္လာလည်းကျွန်တော်ရဲ့ရော့ရင်းနေတဲ့အာမလ်တွေကိုအလ္လာလက်ခံတော်မူပေးပါလေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာနော်ကျွန်တော်တို့တွေနော်လူတွေကိုအရှိမတခါတချို့လူတွေအလုပ်လုပ်တယ်စိတ်တိုင်းမကြတာရှိအလုပ်သမားအလုပ်လုပ်တယ်စိတ်တိုင်းမကြနော်စိတ်တိုင်းမကြကိုဖြစ်ချင်တဲ့ပုံစံမဖြစ်သူ့ပေမဲ့လည်းခွင့်လွတ်ပေးလိုက်ပါနော်ဒီနည်းရက်နဲ့ခွင့်လွတ်လိုက်ငါလည်းအလ္လာဟ်အီဘာဒတ်ကိုအလ္လာဟ်စိတ်တိုင်းကြလုပ်နိုင်တဲ့သူမှမဟုတ်တာလေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာနော်အလ္လာဟ်ကအီဘာဒတ်တို့ကိုတောင်းဝန်ပေးထားတယ်ကျွန်တော်တို့တွေယွတ်တိရော့ရဲ့လုပ်ပြီးကျွန်တော်တို့ထိုင်းနေတယ်နော်ငါအလ္လာဟ်ဘန္တာတွေရဲ့ငါရဲ့အလုပ်သမားတွေဖြစ်နေနေကစားသူတို့ရဲ့ယွတ်တိရော့ရဲ့လုပ်ခဲ့တဲ့အလုပ်တွေကိုငါခွင့်လွတ်ပေးလိုက်မယ်ငါရဲ့ယွတ်တိရော့ရဲ့အမန်တီကိုလည်းအလ္လာဟ်ရှိမတ်တခင်လက်ခံပေးတော်မူပါသည်ခွင့်လွတ်ပေးတော်မူပါသည်လေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာဒီတိုင်းပဲကျွန်တော်တို့နော်လူတွေကိုကူညီပါလူတွေကိုခစ်မတ်လုပ်ပါအလ္လာဟ်ရှိမတ်တခင်ဟာအလ္လာဟ်အချစ်ဆုံးလူသားဟာဘယ်သူလဲလူတွေကိုကူညီတဲ့သူကိုအလ္လာဟ်ရှိမတ်တခင်အင်မတန်ချစ်တော်မူတယ်လူတွေကိုခစ်မတ်လုပ်တဲ့သူကိုအလ္လာဟ်ရှိမတ်တခင်အင်မတန်ချစ်တော်မူတယ်လူတွေကိုကူညီပါလူတွေကိုကျွန်တော်တို့တွေတော့ကိုဘေးဘက်အပိုင်းရနိုင်တဲ့အပိုင်းနဲ့ခစ်မတ်လုပ်ပါခစ်မတ်ဆိုတာကနော်လူတယောက်ကိုတွားပြီးနှိပ်ပေးမှခစ်မတ်မဟုတ်နော်ခစ်မတ်ဆိုတာကနောက်ဆုံးနော်ကိုဘေးဘက်အပိုင်းနိုင်တဲ့လောက်လုပ်ပေးနောက်ဆုံးတလောက်လေးနိုင်ရင်တလောက်လေးလုပ်ပေးပါအဲ့ဒီလူကိုကျွန်တော်တို့ကောင်းမွန်ဆက်ဆံလိုက်ကိုယ့်ရဲ့ကောင်းမွန်ဆက်ဆံခြင်းကြောင့်သူ့ရဲ့နှလုံးသားကြည်နူးသွားတယ်အဲ့ဒါလေးအင်မတန်ကြီးကျယ်တဲ့ခစ်မတ်ပဲနောက်ဆုံးအဲ့ဒီလူကိုပြုံးပြလိုက်ကိုယ့်ရဲ့ပြုံးရွှင်ပြမှုကြောင့်သူ့ရဲ့နှလုံးသားကြည်နူးသွားတယ်အဲ့ဒါလေးအင်မတန်ခစ်မတ်ပဲလေးစားအတ္တမိတ်ဆွေညီနောင်များခင်ဗျာနော်တစ်ခါလူတွေကိုရှိပြတယ်ပြုံးပြနော်ပြုံးပြတဲ့နေရာမှာကျွန်တော်တို့မှတ်ထားအပြုံးငတ်နေတဲ့သူတွေကိုသွားပြုံးပြပါအပြုံးငတ်နေတဲ့သူတွေကိုသွားပြီးတော့ပြုံးပြပါဒီနေ့လမ်းပေါ်မှာတတိတယောက်ဖြတ်သွားရင်ဆလမ်ပေးမဲ့သူတွေအများကြီးပဲနော်စိုက်ကားသမားတယောက်ဖြတ်သွားရင်ဆလမ်ပေးမဲ့သူမရှိဘူးကျွန်တော်တို့စိုက်ကားသမားတွေကိုများသောအဖြစ်အရင်ဆလမ်ပေးလိုက်သူဘယ်လောက်ပျော်သွားမလဲလေးစားအတ္တမိတ်ဆွေညီနောင်များခင်များသူဘယ်လောက်ကြည်နူးသွားမလဲသူ့ရဲ့ကြည်နူးမှုကအဲ့ဒါသူအားပဲဒီတိုင်းပဲတော့တခါလမ်းမှာတော့အောက်ခြေသင်းအလုံးလုံးနေရတဲ့သူတွေရှိတယ်နော်တချို့နေရာတွေမှာအောက်ခြေသင်းဝန်ထမ်းတွေရှိတယ်မွတ်စလမန်တွေနော်သူတို့ကိုဆလမ်ပေးမဲ့သူမရှိဘူးနော်ကျွန်တော်သွားပြီးသူတို့ကိုဆလမ်ပေးလိုက်သူတို့ဘယ်လောက်ကြည်နူးသွားဘယ်လောက်ပျော်သွားလေးစားအတ္တမိတ်ဆွေညီနောင်များခင်များနော်ဒီတိုင်းပဲနော်တချို့ဒီလိုလူတွေရှိတယ်သူတို့ကိုအဖက်လုပ်ပြီးစကားပြောမဲ့သူမရှိအဲ့ဒီလူတွေကိုသွားပြီးအရေးတယူနေကောင်းလားလို့သွားမေးသူချောင်းနဲ့ကြည့်မယ်ငါ့ကိုသူနေကောင်းလားလာမေးတယ်ကျန်စိတ်ထဲမှာဘယ်လောက်ကြည်နူးသွားမလဲ
သူ့ကိုအဖက်လုပ်ပြီးနေကောင်းလာမေးမဲ့သူမရှိဘူးနော်အဲ့ဒီတော့အပြုံးနေငတ်နေတဲ့သူတွေကိုအပြုံးနေသွားပြီးတော့ပေးပါလေးစားအတဲမိတ်ဆွေနေတော်များခင်ဗျာနော်တတိတွေကိုပြုံးပြမဲ့သူတွေအများကြီးပဲနော်ဩဇာအရှိန်အဝါရှိတဲ့သူတွေကိုရည်ပြမဲ့သူတွေအများကြီးပဲသူတို့ကိုရည်ပြမဲ့သူတွေမရှိဘူးသူတို့ကိုပြုံးပြမဲ့သူတွေမရှိဘူးကျွန်တော်တို့တွေသွားပြီးတော့သူတို့ကိုပြုံးပြပါသူတို့ကိုရည်ပြပါသူတို့နှလုံးသားရဲ့ကြည်နူးမှုကကျွန်တော်တို့ဘဝတွေမှာအများကြီးကောင်းခြင်းတွေကိုရောက်ရှိလာစေနိုင်တယ်လေးစားအတဲမိတ်ဆွေနေတော်များခင်ဗျာHazrat Abu Bakr Siddiq radiyallahu ta'ala anhu တခင်ရဲ့ခေတ်ကမှာနော် Hazrat Abu Bakr Siddiq တခင်ဟာဒီလို list တစ်ခုလုပ်အဲ့ဒီ list ပါလေနော်မဒီနာမှာရှိတဲ့မုဆူမာတွေအဖာအိုတွေရဲ့အိမ်တွေကိုသွားပြီးတော့ khidmat လုပ်ဖို့တောင်းဝန်ခွေပေးတယ်နော် khidmat ဆိုတာပါလေရေပုံးမှာရေဖြည့်ပေးရမယ်ရေတိုင်ကြီးမှာခြံတန်ရှင်းလုပ်ပေးရမယ်စသဖြင့်နော်ခိုကိုရမှဲ့နေတဲ့သူတွေအာကိုရမဲ့သူမရှိတဲ့သူတွေကိုသွားပြီး khidmat လုပ်ဖို့အဲ့ဒီလိုနဲ့ list ထဲမှာအဖွားကြီးတယောက်နာမည်ပါတယ်ဒါပေမဲ့အဲ့ဒီအဖွားကြီးကို khidmat လုပ်မဲ့သူဘယ်သူဆိုတာမရေးထားဘူး Hazrat Umar ကစဉ်းစားတယ်ဒီအဖွားကြီးကို khidmat လုပ်တဲ့တောင်းငါယူလိုက်ရင်ကောင်းဒါပေမဲ့ Abu Bakr တခင်ကိုဖွင့်ပြောဖို့ကြတော့လေဖွင့်ပြောပြီးတောင်းရင်ပေးမှာမဟုတ်ဘူး Abu Bakr တခင်ပြောမယ်ခင်ဗျားဒါတခြားသူတွေကိုခံခင်ဗျားအဆင့်တန်းနဲ့မလုပ်ရဘူးဒီလိုပြောမှာပဲဒီလို Umar တခင်ကငါချိတ်ပြီးသွားလို့အဲ့ဒီလိုနဲ့တရက် Umar တခင်မနက်ဖဂျာနမတ်ဖတ်ပြီးထွက်လာတယ်နော်ဒီအဖွားအိုရဲ့အိမ်ကိုသွားပြီးတော့တန်ရှင်းလုပ်ပေးမယ်ရေပုံးတွေရေတွေဖြည့်ပေးမယ်နော်အဲ့ဒီလိုနဲ့အိမ်ရောက်တော့နော်ရေအိုးထဲမှာလည်းရေပြည့်ပြီးသားခြံတစ်ခြံလုံးနဲ့တန်ရှင်းပြီးသားအဲ့တော့နဲ့အော်သွားတယ်ဆလမ်ပေးပြီးအဖွားကိုမေးတယ်ဘယ်သူလှုပ်သွားလဲအဖွားကိုပြောတယ်ငါဘယ်သူလှုပ်သွားမှတော့မသိဘူးငါလည်းမနဲ့အေးရထားတော့ကြည်တာအကုန်လှုပ်ပြီးသားဖြစ်အဲ့ဒီလိုနဲ့ Hazrat Umar ဆင်းသားတယ်လုံနေတဲ့သူတော့တယောက်ရှိပြီးငါမနဲ့ဖဂျာမတိုင်ငင်နဲ့သွားလို့အဲ့ဒီလိုနဲ့ဖဂျာမတိုင်ငင်ထွက်လာတယ် khidmat လုပ်ပြီးဖို့နော်ကြည့်လိုက်တယ်အကုန်တန်ရှင်းတွေလုပ်ပြီးသွားပြီရေပုံးတွေရေဖြည့်ပြီးသွားပြီနော်အဖွားကိုမေးတယ်အဖွားကိုပြောတယ်ငါလည်းမသိလိုက်ဘူးဘယ်သူလှုပ်သွားမှအဲ့ဒီလိုနဲ့ Hazrat Umar ဆင်းသားတယ်ဒီတိုင်းဆိုရင်တော့မဟုတ်လုံနေတဲ့သူတော့တယောက်ရှိတော်ထူးဆန်းဆန်းဒီလူကညရလာလို့တော့ငါချောင်းကြည့်မှပဲဖြစ် Hazrat Umar တနေရာကနေချောင်းကြည့်နေတဲ့အချိန်နော်လူတယောက်နော်ရောက်လာပြီးတော့ဖနက်တောင်မစီးထားဘူးဖနက်တောင်မပါဘူးနော်ရောက်လာပြီးတော့အဲ့ဒီအိမ်ထဲကိုဝင်တယ်အိမ်တန်ရှင်းတွေခြံတန်ရှင်းတွေလုပ်တယ်ရေပုံးတွေရေဖြည့်တယ်နော်တခြားနော်လုပ်ပေးစရာရှိတာတွေလုပ်ပေးပြီးပြန်ထွက်တော့ဘယ်သူမှမသိဘူးမှောင်းနေတယ်Hazrat Umar တကယ်အနောက်ကနေအင်ဂျီစားသွားဆွဲလိုက်တော့ဟိုပုတ်ကိုလှည့်ကြည့်လိုက်တော့မျက်နှာချင်းစုံသွားတော့ဘယ်သူဖြစ်နေလဲနော်အဲ့ဒီအချိန်ခါရဲ့ခလီဖာကြီး Hazrat Abu Bakr Siddiq radiyallahu ta'ala anhu တကယ်ဖြစ်Umar တကယ်ပြောတယ် Abu Bakr နော်အတင်ပါရှိလို့နော်ဒီမှာတကူရကညအချိန်လာလို့ရတာလေ Abu Bakr တကယ်ပြောတယ်ငါကခလီဖာဖြစ်နေတော့ငါနေ့အချိန်သွားလို့ရင်ဘယ်သူမှငါ့ကိုလုပ်ဖို့ပေးမှာမဟုတ်အားလုံးဝိုင်းလုပ်ပေးလိုက်လိမ့်မယ်ခလီဖာကြီးဘာလို့ကိုယ်တိုင်လုပ်မှာလဲလေးစားအတဲမိတ်ဆွေနေတော်များခင်ဗျာUmar တခင်မေးတယ်အတင်ဖနက်တော်မစီးလာဘူးဘာလို့လဲAbu Bakr တခင်ပြောတယ်တော့ညဘက်ကြီးတော့ဖနက်စီးပြီးလမ်းလျှောက်မယ်ဆိုရင်ငါရဲ့ခြေတံဟာလူတွေကိုအေးတွေအနောက်ရှက်ဖြစ်သွားစေလိမ့်မယ်အဲ့ဒီအတွက်ကဖနက်မပါဘဲနဲ့ထွက်လာတာလေးစားအတဲမိတ်ဆွေနေတော်များခင်ဗျာနော်ဒီတော့ဘလောက် khidmat လုပ်ချင်တဲ့နော်ဆန္ဒ shock ဘလောက်များလေးစားအတဲမိတ်ဆွေနေတော်များခင်ဗျာဒီတိုင်းမဲ့ကျွန်တော်တို့လူတွေကိုနော်ဒုက္ခပေးတယ်ဆိုတဲ့နေရာမှာနော်လူတွေကိုနည်းနည်းမှကိုကြောက်ဒုက္ခမဖြစ်ရအောင်ကျွန်တော်တို့ရှောင်ပါနော်ကိုကြောက်နည်းနည်းမှဘယ်သူမှဒုက္ခမဖြစ်ရလေးစားအတဲမိတ်ဆွေနေတော်များခင်ဗျာအဲ့ဒါကိုအင်မတန်သတိပြုပါနော်တခါနော်ကိုကဘာမှမရွေလိုက်တဲ့ကိစ္စကြောင့်ကိုအရှိကတယောက်စိတ်မကောင်းဖြစ်သွားနိုင်တယ်ရည်ရွယ်ပြီးတော့လုပ်တာမဟုတ်အဲ့လိုဖြစ်လေအလေးချင်းဖြစ်တဲ့ Hazrat Sayyid Asghar Mia rahmatullah alayhi တခင်ဟာ Hazrat Mufti Shafiq Usmani Sahib के ဆရာအရင်ဖြစ်အမြဲတမ်းတရေတီယိုပန်မှာနော်တရက် Mufti Shafiq Sahib နဲ့ Mia Asghar Hussain Sahib နဲ့အိမ်ပြန်တော့နော်ညဘက်ကြီးအိမ်ပြန်နေတာပြန်နေတဲ့အချိန်အိမ်တိန်အရှိကဖြတ်သွားတယ်အိမ်တိန်အရှိရောက်တော့Mia Sahib ကပြောတယ်ဟေးမော်လီ Shafiq ဖနက်တီကိုချွတ်လိုက်ဖနက်တီကိုလက်မှာကင်လိုက်နော်ဆရာကြီးလည်းဖနက်ကိုလက်မှာကင်တယ် Mufti Shafiq Sahib လည်းဖနက်ကိုလက်မှာကင်အဲ့ဒီအိမ်ကိုကြော်ပြီးတော်လန်းရောက်တော့မှဖနက်ပြန်စီးတော့Mufti Shafiq Sahib ကမေးတယ်ဆရာကြီးဘာဖြစ်လို့အဲ့ဒီအိမ်အရှိမှာဖနက်ကိုချွတ်ပြီးရှောက်ရတာလဲဒီတော့ဆရာကြီးကပြောတယ်အဲ့ဒီအိမ်အပြည့်တစားတယောက်ရဲ့အိမ်အဲ့ဒီပြည့်တစားမှတစ်ချိန်လုံးကငယ်တုန်းရွယ်တုန်းကတော်တော်အလုပ်ဖြစ်ခဲ့
အခုအသက်ကြီးလာတော့လာမဲ့သူမရှိဘူးသူဒီအချိန်ရောက်ပြီဆိုရင်တမျောမျောနဲ့ဒီတော့ငါတို့ကဖက်နှက်စီးပြီးသွားမယ်ဆိုရင်ငါတို့ဖက်နှက်တန်ကြောင့်သူပါထင်သွားမလဲငါစီဖောက်တယ်လာတယ်လို့သူထင်သွားလိမ့်ဒါပေမဲ့တကယ်တမ်းသူထွက်ကြည့်တဲ့အခါကျတော့ဖောက်တယ်မဟုတ်ဘဲနဲ့တခြားသူတွေဖြစ်နေတော့သူစိတ်မကောင်းဖြစ်ပြီးပြန်တိုင်လိုက်ရလိမ့်ညှော်နှင်းချက်တစ်ခုနဲ့ထကြည့်ပြီးမှနော်မဟုတ်တဲ့အခါနဲ့တော့စိတ်ထဲမှာမကောင်းဖြစ်ပြီးသူပြန်အတွင်းကိုသူထိုင်လိုက်လိမ့်မယ်အတိလောက်လေးဖြစ်သွားတာကိုငါမလူချင်ဘူးအဲ့ဒီအတွက်သူစိတ်နဲ့မှအနောက်ရှက်မဖြစ်ရအောင်သူ့အိမ်အရှိကိုဖြတ်တဲ့အခါငါဖနှက်ချုပ်ပြီးတော့ငါသွားလိုက်တာလေးစားအတဲမိတ်ဆွေညီနောင်များခင်များဝါကီယာတွေကတော့ကြားဘူးမှာပါဒါပေမဲ့နှလုံးသားနဲ့နားထောင်ကြည့်တကူမတကူတော့ဒီရနေရသွားမှာပဲလေးစားအတဲမိတ်ဆွေညီနောင်များခင်များညာအစကရူစင်းစားနော်မိမိအိမ်ရှိတယ်နော်အပေါ်မှာအရွက်တွေမိုးထားတယ်တနည်းတွေမိုးထားတယ်ဒါပေမဲ့ဆရာကြီးကနော်ဒီဘန်ချောင်းကဆရာကြီးတစ်ပါးဖြစ်တယ်နော်တပည့်တစ်ပန်းနေအများကြီးရှိတယ်ဆရာကြီးရဲ့အိမ်ခေါင်ကိုနော်အခိုင်အမာတွတ်တွေပါနေမိုးမယ်ဆိုရင်မိုးပေးမဲ့သူတွေအစင်းသစ်ပဲဆရာကြီးကိုယ်တိုင်လည်းမိုးနိုင်ဒီတော့မူတီရှဖီဆပ်ကပြောတယ်ဆရာကြီးနော်မိုးတွေရောက်တိုင်းဆရာကြီးပရိရှန်ဖြစ်နေတယ်အိမ်ကိုတွတ်ကောင်းကောင်းမိုးလိုက်ပါလားဆရာကြီးပြောတယ်မင်းဒီဘန်ဆိုတဲ့ရွာကိုတစ်ချက်လိုက်ကြည့်သူ့မိုးထားတဲ့အိမ်တအိမ်ရှိလားမူတီရှဖီဆပ်ပြောတယ်တအိမ်မှမရှိဘူးနော်အဲ့တော့တအိမ်မှသူ့မမိုးနိုင်ကြဘူးအားလုံးဆင်းရဲကြတယ်အဲ့ဒီကြားထဲမှာငါသူ့မိုးလိုက်ရင်ကျန်တဲ့အိမ်တွေငါအိမ်ကိုကြည့်ပြီးသူတို့စိတ်ထဲမှာစိတ်အားငယ်လိမ့်မယ်ငါတို့အိမ်လည်းအဲ့ဒီလိုမိုးကျင်လိုက်တာဒါပေမဲ့ငါတို့တော့မမိုးနိုင်ကြပါလားလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်ဘလောက်ဒါအင်တန်ကြီးကျယ်တဲ့သူတို့စင်နေနော်အဲ့ဒီလောက်ထိယူဆိုင်တယ်နော်တရက်မြအစကရ်ဟူစိန်ဆာဘ်နဲ့မူတီရှဖီဆာဘ်နဲ့နော်ထမင်းအတူစားတယ်ထမင်းရိုတီစားတာပေါ့ဟိုမှာတော့ထမင်းမစားဘူးရိုတီစားတာပေါ့စားပြီးတော့အခုစားပြီးတောက်ပြီးတော့နော်ဒစတ်ခန်ကိုမူတီရှဖီဆာဘ်ကတိမ့်မယ်လို့တော့မူတီရှဖီဆာဘ်ကဒီတိုင်းမဲ့ဒစတ်ခန်ကိုကျွန်တော်တို့တိမ့်လို့ပေါ့ခောက်ခတ်ပြီးအမိုက်တွေပါတွေအားလုံးတိမ့်ချုံပြီးတိမ့်မယ်လို့တော့မြတ်ဆောက်ကတားတယ်ဟေးနေအောင်မော်လီရှဖီနော်မင်းအခုတည်းဒစတ်ခန်မှာတိမ့်တတ်သေးဘူးဒီတော့မူတီရှဖီဆာဘ်ကမေးတယ်ဆရာကြီးဒစတ်ခန်တိမ့်ဖို့အတွက်ပုံစံတွေပါရှိလို့လားဒီလိုပဲတိမ့်ရတာမဟုတ်ဘူးလားဒီတော့တော့မြတ်ဆောက်ကပြောတယ်မဟုတ်ဒစတ်ခန်ကိုဒီလိုမသိရအောင်ဒါဆိုရင်ဘလို့သိရဒီတော့ဆရာကြီးကပြောတယ်အခုငါတို့စားထားတဲ့ထဲမှာအယိုးတွေရှိတယ်မလားအဲ့ဒီအယိုးတွေကိုခြံရဲ့ဟိုဘက်တောင်းမှာတွားချလိုက်တော့လမ်းသွားလမ်းလာခွေးတွေဝင်စားသွားလိမ့်မယ်တော့ငါတို့စားထားတဲ့ထဲမှာရူတီဘတ်တွေရှိတယ်မလားတော့အဲ့ဒါကိုတော့ဟိုခေါင်မိုးပေါ်မှာတွားတင်လိုက်ကြီးကန်းတွေလာစားသွားလိမ့်မယ်ငါတို့စားထားတဲ့ထဲမှာလူတိအမှုန့်လေးတွေရှိတယ်မလားအဲ့ဒါကိုဟိုဘက်တောင်းမှာသွားထားလိုက်တရုတ်စိတ်တွေတွာလာရင်လည်းအဲ့ဒီအမှုန့်လေးတွေသူတို့စားလိုက်လိမ့်မယ်လေးစားအတဲမိတ်ဆွေနေနောင်များခင်ဗျာတော့နောက်ဆုံးကျွန်တော်တို့ကြည့်တော့နောက်ဆုံးဒစက်ခါမှာပိုတဲ့တော့အပိုင်းအစတွေကိုတော့မှတော့ဒီတိုင်းကျွန်တော်တို့ဆိုရင်လွတ်ပြစ်လိုက်မယ်သို့ပေမဲ့အဲ့ဒါကိုတော့မှစနစ်တကျတော့ခွေးအတွက်လည်းအစာရသွားပါသည်ကြီးကန်းအတွက်လည်းအစာရသွားပါစေပရိစိတ်အတွက်လည်းအစာရသွားပါသည်လူတွေကိုယ်တင်နော်ကောင်းရကောင်းကျိုးပြုပေးတာမဟုတ်တရိษံကိုပါကောင်းရကောင်းကျိုးပြုပေးတယ်ဒီလိုပုံကိုယ်တွေကိုအလရှိမတ်တခင်ဘလောက်နှစ်တတ်မလဲလေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့နော်ကျွန်တော်တို့လည်းပဲပြေဝပြီးသားတဲ့မုန်မင်တွေဖြစ်အောင်ကြိုးစားပါလေးစားအတဲမိတ်ဆွေညီနောင်များခင်များနော်မုန်မင်ဟာအခလကောင်းရမယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ဟာတမန်တော်ရဲ့ကိုကျင့်တရားနဲ့နော်မုရှရစ်တွေနော်အီမန်ကိုတောဟီဒ်ကိုညင်းနေတဲ့သူတွေသူတို့ရဲ့နှလုံးသားတွေကိုတမန်တော်ရဲ့အခလတ်နဲ့တမန်တော်ရယူလိုက်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီနေ့ကမ္ဘာပေါ်မှာအစ္စလာမ်ကိုဆွဆွဲနေတယ်အစ္စလာမ်ကတားမှုခဲ့တယ်ဒါပေမဲ့ကျွန်တော်ပြောပြမယ်ဒီလိုဝါကီယာပေါင်းမြောင်များစွာထုတ်ဖော်လို့ရတယ်တမန်တော်ရဲ့အခလတ်ရဲ့အကြောင်းကံနဲ့နော်ကာဖီမုရှရစ်တွေအီမန်ဖြစ်သွားခဲ့တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များအဲ့ဒီလိုဝါကီယာတွေဆိုတာတပုံကြီးပဲအဲ့ဒီလိုဝါကီယာတွေအများကြီးပဲလေးစားအတဲမိတ်ဆွေညီနောင်များခင်များတော့သူတို့အီမန်ရှင်ဖြစ်ဖို့တမန်တော်ဘာဓာမှသုံးစရာမလိုတော့ဘာအင်အားမှသုံးစရာမလိုတမန်တော်ရဲ့အခလာအဲ့ဒီအခလာကိုကြည့်ပြီးတော့သူတို့တွေအီမန်ရှင်ဖြစ်သွားတယ်ဒီတော့နော်ကျွန်တော်တို့ကိုနော်သူတော်စင်တစ်ပါးကစုံးပါတယ်နော်ဒီနေ့ကျွန်တော်တို့တွေကိုပတ်ဝန်းကျင်မှာတခြားသူတွေကိုကျွန်တော်တို့နော်အီမန်ကဒါဝတ်ဘလို့ပြီးမလဲကျွန်တော်တို့နှုတ်နဲ့ပြီးလို့တော့ဘလို့အဆင်ပြေမလဲကျွန်တော်တို့နေရတဲ့ဒေသမှာဒီတိုင်းပြည်မှာနှုတ်နဲ့သွားပြီးဒါဝတ်ပြီးနေမယ်အီမန်ဘတ်ဖိတ်ခေါ်နေမယ်ဆိုရင်အများကြီးခက်တရာရှိတာပေါ့ဒီလိုကျွန်တော်တို့ဒါဝတ်ပေးဖို့ကိုကျွန်တော်တို့ဘလို့လုပ်မလဲ
ကျွန်တော်တို့စိတ်တက်မကြပါနဲ့တဲ့ကျွန်တော်တို့မှာအခွင့်အရေးရှိတယ်အဲ့ဒီအခွင့်အရေးကဘာလဲကျွန်တော်တို့ရဲ့အခလာနဲ့သူတို့ကိုကျွန်တော်တို့တာဝတ်ပေးပါလိစာအတဲမိတ်ဆွေဒီနောက်များခင်များကျွန်တော်တို့သူတို့ကိုနော်အီမရှင်လောက်ပါလို့ဖွင့်မပြောပေမဲ့အီမရှင်ရဲ့အခလာကိုပြလိုက်အဲ့ဒီအခလာကိုမြင်ပြီးသူတို့ကိုယ်တိုင်အီမရှင်မဖြစ်ရင်တော့မှသူတို့တွေဟာအီမရှင်တွေကိုချစ်ခင်တဲ့သူတွေတော့ဖြစ်လာလိမ့်မယ်လိစာတဲ့သူတွေတော့ဖြစ်လာလိမ့်မယ်လိစာအတဲမိတ်ဆွေဒီနောက်များခင်များကျွန်တော်တို့ရဲ့အင်မတန်ကောင်းတဲ့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်သင်ပေးခဲ့တဲ့အဲ့ဒီကိုချင်းတရားတွေကိုကျွန်တော်တို့တွေထုတ်ဖော်ပါနော်မူမင်ဆိုတာကဆာဟာဘာတွေရဲ့ခေတ်အခါမှာနော်တယောက်ယောက်ကလိန်စကားပြောရင်နော်အင်မတန်အော်အော်တယ်အလ္လာဟ်မူမင်ဖြစ်ပြီးလိန်နေဟလားလိန်နေဟလားကျွန်တော်တို့ဒီဘက်ခင်မှာလူတယောက်လိန်စကားပြောရင်ဒီလူလိန်မှာပေါ့ဒီဘက်တွေအပနာတွေမလားလိန်နာပါစမ်းလေကျွန်တော်တို့အဲ့ဒီလိုပြောနေတယ်ဗျနော်အမှန်တကယ်ဒါတော်ကမှနော်အမှန်တကယ်တော့စူးရွာသွားတာလူတွေရဲ့ကိုကျင့်တရားတွေကနော်လူတွေရဲ့ကိုကျင့်တရားတွေကမွတ်စလမန်တယောက်ဆိုပြီးယုံပုံလို့မရတော့တာအဲ့ဒါဘာဖြစ်လို့လဲကျွန်တော်တို့ရဲ့အင်မတန်အားနည်းလာတဲ့ကိုကျင့်တရားတွေကြောင့်ကျွန်တော်တို့ရဲ့ကိုကျင့်တရားတွေကိုကျွန်တော်တို့မြင့်တင်ပါကျွန်တော်တို့ရဲ့ကိုကျင့်တရားတွေကိုကျွန်တော်တို့တွေမြင့်တင်ပါနော်ကျွန်တော်တို့ရဲ့ပဝန်းကျင်ကလူတွေကျွန်တော်တို့ကိုအင်မတန်ကြီးညိုလာကြလိမ့်မယ်အင်မတန်လေးစားလာကြလိမ့်မယ်ကိုကျင့်တရားကောင်းခြင်းဟာနတ်ဖန်ကိယာမတ်နေ့မှာအင်မတန်မီဇန်မှာအချိန်စီးစေမယ့်အရာတစ်ခုဖြစ်တယ်အင်မတန်မီဇန်မှာအချိန်စီးစေမယ်တခါတခါကျွန်တော်တို့ရဲ့အမလ်တွေရဲ့အားနည်းချက်တွေရှိရင်တော့မှအလရှိမတ်တခင်အဲ့ဒီကိုကျင့်တရားကောင်းမှုလေးတွေကိုအကြောင်းခံပြီးကျွန်တော်တို့ကိုမဂ်ဖီရတ်ချီးမြှင့်တော်မူလိုက်လိမ့်မယ်လိစာအတမိတ်စီနီနောက်များခင်များဒါကြောင့်ကျွန်တော်တို့တွေနောက်လူတွေအပေါ်မှာဘလောက်ကောင်းနိုင်တယ်လဲကောင်းနိုင်တယ်လို့ကျွန်တော်တို့ကောင်းပေးပါနော်လူတယောက်ကကိုသွားမဲ့လမ်းမှာစူးတွေခင်းမယ်ဆိုရင်ကိုအဲ့ဒီလူကိုပြန်ပြီးတော့စူးတွေမခင်းပါနဲ့အဲ့ဒီလူတော့ပန်းတွေပြန်ခင်းပေးလိုက်ပါနော်သူကိုစူးပရောမှာသူဆက်ခင်းတော့မှာမဟုတ်ကိုပန်းခင်းတာကိုကြည့်ပြီးတော့နော်သူပန်းပြန်မခင်းပေးနိုင်ရင်တော့မှသူ့ရဲ့စူးခင်းမှုကိုတော့သူရပ်တန့်လိုက်လိမ့်မယ်ငါကစူးခင်းတယ်သူကပန်းပြန်ခင်းပေးတယ်ငါသူ့ကိုစူးထက်ခင်းပေးဖို့တော့မလုပ်ရတော့ပါဘူးကွာဆိုပြီးသူ့ရဲ့စူးခင်းမှုကိုသူမလုပ်လိုက်လိမ့်မလဲရပ်တန့်လိုက်လိမ့်မယ်လူတွေကျွန်တော်တို့ကိုဘလောက်ပဲမကောင်းမှုတွေနဲ့တုတ်ပြန်နေပါသေးအဲ့ဒီလူကိုကျွန်တော်အကောင်းနဲ့ပြန်ပြီးတုတ်ပြန်လိုက်ပါလေးစားအတက်မိတ်ဆွေနေတော့များခင်များသူကိုပြန်အကောင်းမလုပ်နိုင်ရင်တော့မှသူ့ရဲ့မကောင်းမှုတွေဆက်လုပ်ဖို့တော့သူတန့်သွားလိမ့်မယ်လေးစားအတက်မိတ်ဆွေနေတော့များခင်များနော်ဒီတော့ကျွန်တော်တို့ဟာအီမန်ရှင်ဖြစ်တယ်နော်အီမန်ရှင်ဖြစ်တယ်နော်ဟာဒီသ်တော်မှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်အမိန့်ကြီးတာတဲ့အလ်မုစလီမူမန်ဆလီမအလ်မုစလီမူနာမင်လီဆာနီဟီဝယတီနော်မွတ်စလင်ဆိုတာဘာကိုခေါ်တာလဲနော်မွတ်စလင်ဆိုတာတခြားမွတ်စလမန်ညီနောင်တွေကိုနှုတ်နဲ့ကိုလက်နဲ့ကိုဒုက္ခမရောက်စေတဲ့သူကိုမွတ်စလမန်လို့ခေါ်တာကျွန်တော်တို့လည်းပဲပြီးသားတဲ့မွတ်စလမန်ဖြစ်ဖို့ကိုယ့်ရဲ့နှုတ်နဲ့လည်းနောက်လူဒုက္ခမရောက်စေရဘူးကိုယ့်ရဲ့လက်နဲ့လည်းနောက်လူဒုက္ခမဟုတ်ဘူးဆိုအဲ့လိုပါအလ္လာဟ်ရှိမတ်တခင်ကျွန်တော်ရဲ့ဘဝတွေမှာအများကြီးဒုနီယာမှာလည်းခဲရီအကောင်းတွေချစ်မြတ်လိမ့်မယ်အာခီရတ်မှာလည်းအလ္လာဟ်ရှိမတ်တခင်အများကြီးခဲရီအကောင်းတွေချစ်မြတ်လိမ့်မယ်လေးစားအတက်မိတ်ဆွေနေတော်များခင်များကျွန်တော်ဒီနေ့အစီအစဉ်တင်ပြမှုကိုဒါလောက်နဲ့ပဲကျွန်တော်ရုပ်သိမ်းနိုင်မယ်ကျွန်တော်လူချင်းမင်းတို့ကိုတော့အမလေးတချို့ပြီးချင်ပါတယ်နော်ကျွန်တော်တို့တွေဟာနေ့စဉ်နေ့တိုင်းနမတ်တွေဖတ်တယ်နော်နေ့စဉ်နေ့တိုင်းအီဘာဒတ်တွေလုပ်တယ်ကိုယ့်ရဲ့ပုံမှန်မာမူလေးတွေလည်းရှိတဲ့နဲ့နော်ဒီမာမူလေးတွေဟာကျွန်တော်တို့ရဲ့နေ့စဉ်သွားလာမှုအတွက်အများကြီး safety ဖြစ်စေတယ် hifazat ဖြစ်စေတယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များဒီတော့ကျွန်တော်တို့တွေနော်နေ့စဉ်နေ့တိုင်းမလုပ်တင်လဲမနက်မိုးလင်းပြီးဆိုလို့ရှိရင်ဆူရာအခလာစ်3ကြိမ်ဆူရာဖလက်3ကြိမ်ဆူရာနတ်3ကြိမ်ဖတ်ပါညနေမဂရစ်ပြီးဆိုရင်ဆူရာအခလာစ်3ကြိမ်ဆူရာဖလက်3ကြိမ်ဆူရာနတ်3ကြိမ်ဖတ်လိုက်ပါအဲ့ဒီလိုဖတ်လိုက်မယ်ဆိုရင်အလ္လာဟ်ရှိမတ်တခင်သူ့ကိုလူတွေရဲ့အန်တီရဲ့ပြီးခြင်းအနောက်ရှက်ပြီးခြင်းဂျင်းတွေရဲ့အန်တီရဲ့ပြုခြင်းအနောက်ရှက်ပြီးခြင်းဂျာသူပယောကအလုံးစုံကနေအလ္လာဟ်ရှိမတ်တခင်ထိမ့်သိမ်းဆောက်ရှောက်တော်မူလိမ့်မယ်လေးစားအတဲမိတ်ဆွေနေနောက်များခင်များနော်ဒါလေးတွေကနော်ဘာမှမပင်ပန်းဒါပေမဲ့ကျွန်တော်တို့တဏိတာအတွက်လုံခြုံမှုဖြစ်သွားတဏိတာအတွက်ကျွန်တော်တို့ safety ဖြစ်သွားလေးစားအတဲမိတ်ဆွေနေနောက်များခင်များလူတိုင်းထမင်းတော့စားတာပဲထမင်းစားပြီးပြင်မဲ့လည်းပဲကိုခန့်အားကောင်းစီမတောက်ကြဘူးလားဒါလေးတွေကလည်းကျွန်တော်တို့အတွက်အပူအားစီးလေးတွေပဲနော်ဒါလေးတွေလုပ်မယ်ဆိုရင်ကျွန်တော်တို့ဘဝတွေပူပြီးတော့ကောင်းလိမ့်မယ်ပူပြီးတော့လုံခြုံမှုတွေရရှိလိမ့်မယ်
ဒီစားအတမိတ်စီနေတော့မြခင်များဒီတိုင်းမဲ့ကျွန်တော်တို့နေ့စဉ်နေ့တိုင်းနော်မနက်ကိုတရားညနေကိုတရားကလီမာလာအီလာဟာအစ်လလာဖတ်ပါလာအီလာဟာအစ်လလာဖတ်ခြင်းအကျိုးဆောင်အင်တမကိုကြီးမားပါတယ်နော်ဟာဒီစ်တော်မှာလာရှိတယ်လူတယောက်ကနောက်ဖတ်ကိယာမတ်နေ့မှာနော်သူ့ရဲ့ဂုဏရီရဲ့အမှုတွေအဲ့ဒီလိုပုံနေပြီနော်ဂုဏရီရဲ့ဘက်မှာလုံးဝအချိန်စီးနေပြီအဲ့ဒီအချိန်နော်အလရှိမတ်တခင်ဖရစ်တာတဘာကလာပြီးတော့နော်သူ့ရဲ့ကောင်းမှုဘက်မှာပါဂျာလီတစ်ခုထည့်လိုက်တယ်နော်အဲ့ဒီပါဂျာလီရဲ့နော်ပါဂျာလီထည့်လိုက်တော့သူကမေးတယ်ဘာထည့်လိုက်တာလဲနော်ပါဂျာထည့်လိုက်တော့အဲ့ဒီပါဂျာဆိုတာစာလီတစ်ခုပေါ့နော်ထည့်လိုက်တာနဲ့အဲ့ဒီကောင်းမှုဘက်ကဝုန်းနဲ့အချိန်စီးပြီးဂုဏရီကပေါ်ထွက်သွားဒီတော့ဒီကုနေကာမန်ဒါဖရစ်တာကိုမေးတယ်နော်ကျွန်တော်ရဲ့ကောင်းမှုပါမှာဘာထည့်လိုက်တာလဲအဲ့ဒီဖရစ်တာကပြောပြတယ်အသင်းဘုံမှာဖတ်ခဲ့တဲ့လာအီလာဟာအီလလာတစ်ချိန်ထည့်လိုက်တာဒီတော့ပညာရှင်တွေကတင်ပြတယ်နော်အဲ့ဒီလာအီလာဟာအီလလာလေးတစ်ချိန်ကတလောက်အကျိုးဆောက်များတယ်ဆိုတော့အဲ့ဒါဘေးအချိန်မှာဖတ်တဲ့လာအီလာဟာအီလလာလေးပညာရှင်တချို့ကတင်ပြတယ်သူ့ရဲ့နောက်ဆုံးထပ်သတ်မှာဖတ်ခဲ့တဲ့လာအီလာဟာအီလလာဖြစ်လိမ့်မဟုတ်ဘူးတချို့ပညာရှင်တွေကတင်ပြတယ်မဟုတ်သူ့ဘဝတတန်းမှာဖတ်ခဲ့တဲ့လာအီလာဟာအီလလာတွေအဲ့ဒီတွေကအလ္လာဟ်ရှင်အနှစ်သက်ဆုံးလာအီလာအီလလာကိုယူပြီးတော့သူနော်ကောင်းမှုတွေနည်းနေတဲ့အချိန်မှာသူကောင်းမှုဘက်မှာအလ္လာဟ်ဖြည့်ပေးလိုက်တာအဲ့ဒါဟာဒီလောက်ထိအချိန်စီးသွားစေတယ်ဟာဇ်မူဆာအလိုင်ဟိစလမ်ကအလ္လာဟ်စီမှာရှောက်ထားတယ်ယာအလ္လာဟ်ကျွန်တော်ကိုခါစ်ဆိုမှခါစ်နော်အထူးဇီကရ်အလ္လာဟ်ချစ်မြတ်ပါအလ္လာဟ်ရှိမတ်တကင်မူဆာအလိုင်ဟိစလမ်ကိုချစ်မြတ်လိုက်တယ်ပါချစ်မြတ်လိုက်တယ်အိုမူဆာအတင်လာအီလာဟာအီလလာဖတ်ပါဒီတော့မူဆာအလိုင်ဟိစလမ်ကရှောက်ထားတယ်ယာအလ္လာဟ်လာအီလာဟာအီလလာဟာလူတိုင်းဖတ်နေတာပဲနော်အဲ့ဒါအထူးလားအဲ့ဒီတော့အလ္လာဟ်အမိန့်ရှိတယ်အိုမူဆာလာအီလာဟာအီလလာဟာလူတိုင်းဖတ်နေတာမှန်ပေမဲ့လာအီလာဟာအီလလာထပ်ပုံမြတ်တဲ့ဇီကရ်မရှိဘူးလာအီလာဟာအီလလာကိုတစ်ဖက်မှာထားလိုက်မူခုနခရမီခုနထက်ကိုတစ်ဖက်မှာထားလိုက်လာအီလာဟာအီလလာဟာပူပြီးအချိန်စီးလိုက်မယ်ဒီတော့ကလီမာလာအီလာဟာအီလလာကိုကျွန်တော်တို့ဖတ်တဲ့အလေးချင်းလုပ်ပါistigfarကိုတရက်ကိုအနည်းဆုံးအချိန်100ဖတ်ပါပူကောင်းတဲ့မနက်ကိုအချိန်100ဖတ်နိုင်တယ်ညနေကိုအချိန်100ဖတ်နိုင်တယ်ပူကောင်းတဲ့ဟာဒီစ်တော်မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်အမိန့်ရှိတယ်ငါကိုရောတနေ့ကို istigfar နော်အချိန်100ပြုလို့မှုတယ်ဒီတော့ကျွန်တော်တို့လည်းပဲနော် istigfar အချိန်100နော်ဒီတိုင်းတောက်ပါလို့ဆိုရင်လုပ်ပြမှာမဟုတ်နော်တနေ့ကုန်လုပ်ထားတဲ့ဂုဏတွေဒီ istigfar လေးတွေရဲ့အကြောင်းကလည်းပတ်သက်သွားပါသည် istigfar အချိန်100ဖတ်ပါဒီတိုင်းမဲ့ဒရုရှရီဖ်များများစွာဖတ်ပါဒရုရှရီဖ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်စီကိုကိုယ်တိုင်ကိုကြသွားပြီးဇီယာရတ်လုပ်ခဲ့ဘူးတဲ့သူလည်းရှိလိမ့်နော်အလ္လာဟ်ရှိမတ်တခင်မောက်ကမပေးသေးလို့စောင့်ဆိုင်နေတဲ့သူတွေလည်းရှိလိမ့်ဒါပေမဲ့ကျွန်တော်တို့ဒီလိုမထင်နဲ့ငါတို့တမန်တော်ရဲ့ရောဇာကိုတခါမှမရောက်ဘူးနတ်ဖန်ကီယာမတ်နေ့မှာငါ့ကိုတွေ့ရင်တမန်တော်မှတ်မိမှာမဟုတ်ဘူးလို့ကျွန်တော်တို့မထင်နဲ့တဲ့ကျွန်တော်တို့အခုသူတို့တစ်ချိန်လောက်ဖတ်လိုက်ပါဆလ္လာလာဟူအလိုင်ဝါဆလမ်ကျွန်တော်တို့ရဲ့သူတို့ကိုဖရစ်တာကယူသွားပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆလမ်စီမှာနော်နမေနဲ့တကွနော်ယာရဆူလလာကိုရောရဲ့အွမ်မတ်သားတွေကဘသူကတော့ကိုရောအတွက်ဒီမှာသူတို့ပို့လိုက်ပါတယ်လေးစားအတဲမိတ်ဆွေနေတော့များခင်များနော်ဥမာအဖြစ်ကျွန်တော်နာမည်နူရူလာဆိုလို့ရှိရင်ကျွန်တော်သူတို့တစ်ချိန်ဖတ်လိုက်တိုင်းနော်ကျွန်တော်ရဲ့နာမည်နဲ့တော့ကတမန်တော်မြတ်ကြီးဆလောဆမ်စီကိုတွားပြီးတော့နော်ဖရစ်တာကပို့ပေးတယ်ဆိုတော့ကျွန်တော်အချိန်100ဖတ်ရင်အခ100တမန်တော်စီကိုကျွန်တော်နာမည်ရောက်ပြီးကျွန်တော်အချိန်1000ဖတ်ရင်အခ1000တမန်တော်မြတ်ကြီးဆလောက်ဆမ်စီကိုကျွန်တော်ရဲ့နာမည်ရောက်ပြီးလေးစားအတဲမိတ်ဆွေနေတော့များခင်များဒီတော့သူတို့တင်အများကြီးဖတ်ခဲ့မယ်ဆိုရင်နောက်ခါကီယာမတ်နေ့မှာတမန်တော်မြတ်ကြီးဆလလာလိဆမ်နဲ့ဆုံတဲ့အခါကျွန်တော်ကိုတွေ့တာနဲ့တမန်တော်မှတ်မိနေမှာပဲအသင်ဟာငါကိုရောကိုသူညာမှာသူတို့ပေါင်းမြောင်များစွာပို့ခဲ့တယ်အသင်ရဲ့နာမတော်လေးငါကိုရောစီကိုတော့အမြဲတမ်းရောက်နေတယ်လေးစားအတဲမိတ်ဆွေနေတော့များခင်များဒရုရှရီဖ်များမြောင်စွာဖတ်ပါနော်ကျွန်တော်တို့ဒရုရှရီဖ်ဖတ်ပြီးတော့အလ္လာဟ်ရဲ့ရာဟ်မတ်တွေကိုဆွဲခေါ်ပါဘသူကဒရုရှရီစဖတ်ပြီးလေသူ့အပေါ်မှာအလ္လာဟ်ရဲ့ရာဟ်မတ်တွေကျလာပြီးဆိုင်မှာထိုင်နေတဲ့ဒရုရှရီဖတ်ပါအခက်ခဲတွေရောက်နေတဲ့အချိန်မှာဒရုရှရီဖတ်ပါလေးစားအတဲမိတ်ဆွေနေတော့များခင်များဒီတိုင်းပဲနေ့စဉ်နေ့တိုင်းဒရုရှရီများမြောင်စွာဖတ်တဲ့အလေးအချင်းလုပ်ပါဒီတိုင်းပဲကျွန်တော်တို့နောက်တစ်ခုကပါလေအလ္လာဟ်ကိုနှလုံးသားထဲကနေသတိရပါကျွန်တော်မနေ့ကနော်ညောက်စင်ကျုံပလီမှာလေဒီအချောင်းလေးပြောခဲ့တယ်အလ္လာဟ်ကိုနှလုံးသားတွေကနေသတိရတဲ့အလေးချင်းလုပ်ပါနော်နှလုံးသားတွေကနေအလ္လာဟ်ကိုသတိရနော်ဘာကိုကြည့်အလ္လာဟ်ကိုမြင်ပါဘာကိုကြည့်အလ္လာဟ်ကိုမြင်ပါ
နော်ကျွန်တော်ဒီဝါကေယာလေးလည်းမနေ့ကဟိုမှာတင်ပြခဲ့တဲ့ Sheikh Abdul Qadir Jilani Rahmatullah Alayhi တခင်အမှန်ကိုသူ့ရဲ့ကျွန်းဖြစ်တဲ့သူကခွဲလိုက်တယ်ဒီတော့မှန်ကတော်တော်တန်ဖိုးရှိတယ်အဲ့ဒီခေတ်တုန်းကဒီတော့ကျွန်းကမပြောရဘူးမှန်ကွဲသွားပြီဆိုတာ Sheikh Abdul Qadir Jilani ကိုဘလို့ပြောရင်ကောင်းမလဲစဉ်းစားတယ်သူ့တခင်ကအလ္လာဟ်ကိုအင်မတန်ယူမမူချစ်နေတဲ့သူဆိုတော့တော့ကျွန်းကဒီလိုလာပြောတယ်တော့တခင်ကြီးအလ္လာဟ်ရဲ့အလိုအရာမှန်ကွဲသွားပြီးဒီတော့ Sheikh Abdul Qadir Jilani ကဘာအမိရှိလဲအဲ့ဒီမှန်ကွဲသွားတာပဲကောင်းတယ်ဒီမှန်ကိုကြည့်ရင်ငါမျက်နှာကြီးပဲမြင်နေတယ်ဒီတော့ကျွန်းကမေးတယ်တော့တခင်ကြီးတော့မှန်ကိုကြည့်တာကိုမျက်နှာမမြင်လို့နောက်ပါမြင်ရမလဲဒီတော့ Sheikh Abdul Qadir Jilani Rahmatullah Alayhi တခင်အမိရှိတယ်မဟုတ်ဘူးဘာကိုပဲကြည့်အလ္လာဟ်ကိုပဲမြင်ရမယ်အလူသဘောကပါလေကျွန်တော်တို့ဒီနေ့အိမ်ရောက်သွားတယ်ကိုအိမ်ကိုကြည့်ပြီးအလ္လာဟ်ကိုမြင်ပါဒီအိမ်မာရှာလာအင်မတန်ကောင်းတဲ့အိမ်အလ္လာဟ်ငါ့ကိုပေးထားတာနော်ကိုဇနီးကိုကြည့်ပြီးအလ္လာဟ်ကိုမြင်ပါမာရှာလာတလောက်ကောင်းတဲ့ဇနီးအလ္လာဟ်ငါ့ကိုချစ်မြတ်ထားတာကိုသားသမီးကိုကြည့်ပြီးမာရှာလာငါရဲ့ချစ်စရာကောင်းတဲ့သားသမီးတွေအလ္လာဟ်ငါ့ကိုပေးထားတာနော်ကိုရဲ့ကားကိုကြည့်ပြီးဒီကားအလ္လာဟ်ငါ့ကိုပေးထားတာဆိုင်ကိုကြည့်ပြီးဒီဆိုင်အလ္လာဟ်ငါ့ကိုပေးထားတာနော်ဘာကိုကြည့်အလ္လာဟ်ကိုတွေးပြီးတော့ကျွန်တော်တို့မြင်ဒါအလ္လာဟ်ပေးတာအလ္လာဟ်လူတယောက်ကိုဆလမ်လာပေးတယ်အလ္လာဟ်ငါ့ကိုအစ္စတ်ပေးထားတာလူတယောက်ကိုတလေးတစားလာဆက်ဆံတယ်အလ္လာဟ်ငါ့ကိုချီးမြှင့်ထားတဲ့အစ္စတ်နော်ဘာကိုကြည့်အလ္လာဟ်ကိုမြင်ပါအလ္လာဟ်ကိုသတိရပါနော်တခါထိုင်နေနဲ့နော်နှလုံးသားထဲကနေအလ္လာဟ်ကိုလမ်းပြီးတော့သတိရနော်လူတယောက်ဥမာဖြစ်ဇနီးနဲ့ခင်ဖို့တယောက်တနေရာမှာနော်ဝေးနေတယ်ဆိုလို့ရှင်ဘာဖြစ်အလုံးလုံးနေနဲ့တခါသတိမရနေဘူးလားကိုဇနီးကိုနော်ဒီတိုင်းပဲမိဘနဲ့ဝေးနေတယ်တခါသွားရင်လာရင်စားရင်တောက်ရင်မိဘကိုသတိမရဘူးလားအဲ့ဒီတိုင်းပဲနော်မိဘသားသမီးရဲ့ဆက်သွယ်မှုဇနီးခင်ပွန်းရဲ့ဆက်သွယ်မှုအဲ့ဒီထပ်ပို့ပြီးနှဆိုင်တာဘန္တာနဲ့အလ္လာဟ်ရဲ့ဆက်သွယ်မှုကျွန်တော်တို့အလ္လာဟ်ကိုအင်တိထပ်ပို့ပြီးများမြောင်စွာသတိရတဲ့နဲ့အလ္လာဟ်ရှင်မတခင်ကိုများမြောင်စွာကျွန်တော်တို့တွေသတိရတော်မူပါနော်အလ္လာဟ်ကိုအချိန်တိုင်းမှာသတိရဖို့ကြိုးစားပါကျွန်တော်တို့ရဲ့ဘဝကြီးဟာအင်မတန်သာယာတဲ့အင်မတန်ကြည်နူးစရာကောင်းတဲ့ဘဝဖြစ်သွားလိမ့်မယ်အလ္လာဟ်ကိုများသတိရတဲ့အခါကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်ဖတ်ကူရူနီအဇ်ကူရကွမ်နော်ငါအလ္လာဟ်ကိုအသင်တို့သတိရအဇ်ကူရကွမ်ငါအလ္လာဟ်လည်းအသင်တို့ကိုပြန်ပြီးတော့သတိရမယ်မျက်နှာရှင်တွေကတင်ပြကျွန်တော်တို့ကတော့အလ္လာဟ်ကိုသတိရတာမှန်တယ်အလ္လာဟ်ကကျွန်တော်တို့ကိုဘယ်လိုသတိရမှာလဲကျွန်တော်တို့ကတော့အလ္လာဟ်ကိုသတိရတယ်ဆိုတာသဘောပေါက်နော်အလ္လာဟ်ကျွန်တော်တို့ကိုဘယ်လိုသတိရမှာလဲနော်ကျွန်တော်တို့အလ္လာဟ်ကိုသတိရနေအလ္လာဟ်ရှိမတ်တခင်အလ္လာဟ်ရဲ့နေမတ်တွေခွဲဝေတဲ့အချိန်ကျွန်တော်တို့ကိုသတိရမယ်ဥမာဖြစ်လူကြီးရှိတယ်လူကြီးအဲ့ဒီလူကြီးကိုကျွန်တော်ကမချလက်ဆောင်တွေပို့ပေးတယ်နော်မချသူ့စီဖုန်းဆက်တော့နော်အခုလူကြီးကနော်တကယ်အခွင့်အရေးတွေပေးရတော့မယ့်အချိန်ကျရင်ကျွန်တော်ကိုမေ့မှာမဟုတ်ဒီတိုင်းပဲအလ္လာဟ်ကိုမချသတိရတော့အလ္လာဟ်လည်းအလ္လာဟ်နေမတ်တွေကိုခွဲတဲ့အချိန်ကျရင်ကျွန်တော်ကိုမေ့မှာမဟုတ်ဖတ်ကူရူနီအဇ်ကူရကွမ်ကိုတချို့တဖ်ဆီရ်ပညာရှင်တွေဒီလိုတဖ်ဆီရ်အခြေဖွင့်နေနော်အလ္လာဟ်ကိုအစင်ပြေနေတဲ့အချိန်မှာသတိရအဇ်ကူရကွမ်အစင်မပြေနေတဲ့အချိန်ဒုက္ခရဲ့အချိန်မှာအသင်ကိုငါအလ္လာဟ်ပြန်သတိရမယ်နော်အသင်ရည်နေတဲ့အချိန်မှာငါအလ္လာဟ်ကိုသတိရအသင်ငိုနေရတဲ့အချိန်ကအလ္လာဟ်အသင်ကိုပြန်သတိရမယ်အသင်ချမ်းသာနေတဲ့အချိန်မှာငါအလ္လာဟ်ကိုသတိရနော်အသင်နာမချမ်းဖြစ်နေတဲ့အချိန်ကျရင်ငါအလ္လာဟ်အသင်ကိုပြန်ပြီးတော့သတိရမယ်အသင်အစင်တန်းနေမြင့်နေတဲ့အချိန်မှာငါအလ္လာဟ်ကိုသတိရအသင်အစင်တန်းနေနှိမ့်ကျသွားတဲ့အချိန်ကအလ္လာဟ်အသင်ကိုပြန်ပြီးသတိရမယ်အသင်စီးပွားရေးတွေပြည်လည်နေတဲ့အချိန်မှာငါအလ္လာဟ်ကိုသတိရအသင်စီးပွားရေးတွေကြက်တဲသွားတဲ့အချိန်ငါအလ္လာဟ်အသင်ကိုပြန်ပြီးတော့သတိရလိမ့်မယ်လေးစားအတန်မိတ်ဆွေနေတော်များခင်များဒါလေးတွေကိုကျွန်တော်တို့ရဲ့ဘဝမှာပြုလုပ်မယ်ဆိုရင်အင်မတန်မှကိုပဲများမြောင်စွာအကျိုးရှိပါလိမ့်မယ်အလ္လာဟ်ရှင်မြတ်တခင်ကျွန်တော်တို့တွေအားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောဖစ်ချစ်မြတ်တော်မူပါသည်အာမင်ဝါအာခီရူဒဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار
ربنا لا تزغ قلوبنا بعد إذ هديتنا وهب لنا من لدنك رحمة إنك أنت الوهاب ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما Ya Allah shinကျွန်တော်မျိုးတို့ရဲ့အဖြစ်ကုနာတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ကိုယ်နဲ့ကာရပန်ဒါတွေပါယာအလ္လာဟ်ယာအလ္လာဟ်ကုနာတွေပြုလုပ်ပြီးတော့ခန္ဓာကိုယ်ကိုညှဉ်းနှွမ်းအောင်လုပ်ထားခဲ့ပါတယ်ယာအလ္လာဟ်နှလုံးသားကိုကုနာတွေနဲ့ညှဉ်းနှွမ်းအောင်လုပ်မိထားပါတယ်ယာအလ္လာဟ်ယာအလ္လာဟ်အလ္လာဟ်ခွင့်လွှတ်တော်မူပါယာအလ္လာဟ်အလ္လာဟ်တနာတော်မူပါယာအလ္လာဟ်ယာအလ္လာဟ်ခလေးတယောက်ဟာသူ့ရဲ့ခန္ဓာကိုယ်ကိုဘလောက်ပဲညစ်ပတ်အောင်လုပ်လို့အချိန်တိုင်းအမေကခေါ်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးမှွေးကြိုင်အောင်စီးကြောဆမြဲပါယာအလ္လာဟ်ခလေးကိုညစ်ပတ်အောင်လုပ်တယ်ဆိုပြီးမိခင်ကစိတ်ဆိုးပြီးမောင်းမထုတ်လိုက်ပါဘူးယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့လည်းအလ္လာဟ်ဘန္တာတွေပါယာအလ္လာဟ်ဂုဏတွေလုပ်ပြီးခန္ဓာကိုယ်ကိုညှဉ်းနှွမ်းအောင်လုပ်ထားပါတယ်ယာအလ္လာဟ်မိခင်တပူပြီးချင်နာတတ်တဲ့အလ္လာဟ်ရှင်ကျွန်တော်မျိုးတို့ကိုမောင်းမထုတ်မှာမဟုတ်ဘူးလို့ကျွန်တော်မျိုးတို့ယုံကြည်ပါတယ်ယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့ဂုဏတွေကိုအလ္လာဟ်စီကြောပေးတော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့နှလုံးသားတွေကိုအလ္လာဟ်တန့်ရှင်းစင်ကြယ်တော်မူအောင်လုပ်ပေးပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့ဂုဏစကိရာကဘီရာအားလုံးကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့ဂုဏတွေအင်မတန်ကြီးပါတယ်ယာအလ္လာဟ်ယာအလ္လာဟ်တောင်တမျှလည်းကြီးနိုင်ပါတယ်ယာအလ္လာဟ်ပင်လယ်လောက်လည်းကြီးနိုင်ပါတယ်ယာအလ္လာဟ်သို့ပေမဲ့အလ္လာဟ်ရဲ့ရဟ်မတ်ကပူပြီးကျေဝန်းပါတယ်ယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ကိုအလ္လာဟ်ရဲ့ရဟ်မတ်တော်ရဲ့အကြောင်းကနဲ့အလ္လာဟ်ရှင်မြတ်သခင်အဖြစ်တွေအားလုံးမာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့ဂုဏတွေအားလုံးကနေတောက်ပါလုပ်ပါတယ်ယာအလ္လာဟ်အမဝန်ချတောင်းပန်ပါတယ်ယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့အပေါ်မှာအလ္လာဟ်ရဲ့ကျေးဇူးအင်မတန်ကြီးပါတယ်ယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့တလောက်ဂုဏတွေလုပ်ခဲ့တာတော့မှအလ္လာဟ်ရှင်မြတ်သခင်အလ္လာဟ်ရဲ့ချီးမြှင့်နေတဲ့နေမတ်တွေကိုအလ္လာဟ်မရတတ်လိုက်ပါဘူးယာအလ္လာဟ်အလ္လာဟ်ကျွေးနေတဲ့ရူစီတွေကိုအလ္လာဟ်မဖြတ်တောက်လိုက်ပါဘူးယာအလ္လာဟ်တလောက်ဂုဏတွေလုပ်ထားတာတော့မှအလ္လာဟ်ရှင်မြတ်သခင်အခုချိန်ဒီကျွန်တော်မျိုးတို့ရဲ့ဂုဏတွေကိုကျွန်တော်မျိုးတို့အတွက်အလ္လာဟ်ဖုံးအုပ်ပေးထားစေပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့စီမှာအလ္လာဟ်ပေးထားတဲ့အစ္စတ်ပဲရှိတာပါယာအလ္လာဟ်ဒီအချိန်မှာကျွန်တော်မျိုးတို့ရဲ့အတွင်းတွေကိုအလ္လာဟ်ဖော်လိုက်မလဲကျွန်တော်မျိုးတို့ကိုဘယ်သူမှအစ္စတ်ပေးမဲ့သူရှိတော့မှာမဟုတ်ပါဘူးယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးတို့အလ္လာဟ်ကျွေးလို့စားနေရတဲ့သူတွေပါယာအလ္လာဟ်ဒီအချိန်မှာအလ္လာဟ်ကျွန်တော်မျိုးတို့ရဲ့ရိုစီကိုပိတ်လိုက်မလဲကျွန်တော်မျိုးတို့ကိုဒုနီယာမှာရေတစ်ခွက်တောင်တောက်ဖို့အခွင့်ရှိတော့မှာမဟုတ်ပါဘူးယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးရဲ့ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးရဲ့တောက်ပါကိုအလ္လာဟ်လက်ခံတော်မူပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးရဲ့တောက်ပါကိုဒီထိုင်ဝိုင်းကနေမထခင်မှာပဲအလ္လာဟ်လက်ခံတော်မူပေးပါယာအလ္လာဟ်မဂ်ဖီရတ်ချီးမြှင့်တော်မူပေးပါယာအလ္လာဟ်ယာအလ္လာဟ်ကျွန်တော်မျိုးရဲ့မိဘတွေရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မဂ်ဖီရတ်ချီးမြှင့်တော်မူပါယာအလ္လာဟ်ဆွေမျိုးသားချင်းတွေရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မဂ်ဖီရတ်ချီးမြှင့်တော်မူပါယာအလ္လာဟ်သားသမီးတွေရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်မိတ်ဆွေတွေအားလုံးရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်မူမင်တို့သူတရက်လုံးရဲ့အပြစ်ဂုဏတွေကိုအလ္လာဟ်မာဖ်လုပ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်ယာအလ္လာဟ်ရှင်ဒုက္ခရောက်နေတဲ့သူတွေကိုဒုက္ခကနေဝေးကွာစေတော်မူပါယာအလ္လာဟ်တောကရောက်နေတဲ့သူတွေကိုတောကတွေအလ္လာဟ်ဖေရှားပြီးနာတော်မူပါယာအလ္လာဟ်မချမ်းမာတဲ့သူကိုအလ္လာဟ်ချမ်းမာကြီးချင့်မြတ်တော်မူပါယာအလ္လာဟ်အကျွေးတင်နေတဲ့သူတွေကိုအလ္လာဟ်အကျွေးတွေကနေအမြန်ဆုံးဝေးကွာပြီးတော့ပြန်ဆက်နိုင်တဲ့တောဖီကအလ္လာဟ်ချင့်မြတ်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်ယာအလ္လာဟ်ရှင်တို့အင်ဆာနာအတီးတီရှိနေတဲ့သူတွေကိုအလ္လာဟ်ရှင်မြတ်တခင်အဲ့ဒီလိုအင်ဆာနာတွေအလ္လာဟ်ဖြည့်ဆည်းပေးနာတော်မူပါယာအလ္လာဟ်ယာအလ္လာဟ်ချမ်းမာကြီးကြောင့်တောကရောက်ခြင်းရနေအလ္လာဟ်ထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာဟ်စီးပွားရေးကြောင့်တောကရောက်ခြင်းရနေအလ္လာဟ်ထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာဟ်သားသမီးကြောင့်တောကရောက်ခြင်းရနေအလ္လာဟ်ထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာဟ်အိမ်တော်ကြီးကြောင့်တောကဖြစ်ရခြင်းရနေအလ္လာဟ်ထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်ကျွန်တော်မျိုးရဲ့တတ်တမ်းမှာဘရကတ်ပေးတော်မူပါရူစီမှာဘရကတ်ပေးတော်မူပါငွေတွေမှာဘရကတ်ပေးတော်မူပါကျမ်းမာရေးမှာဘရကတ်ပေးတော်မူပါသားသမီးမှာဘရကတ်ပေးတော်မူပါနေအိမ်မှာဘရကတ်ပေးတော်မူပါဟောတတ်တမ်းတစ်ခုလုံးမှာအလ္လာဟ်ရှင်မတ်တခင်ဘရကတ်မင်္ဂလာအဖျားဖျားချီးမြှင့်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်ကျွန်တော်မျိုးရဲ့သားသမီးတွေကိုအလ္လာဟ်လက်ခံတော်မူပါယာအလ္လာဟ်ယာအလ္လာဟ်သားသမီးတွေကိုဒုနီယာရဲ့ပညာတွေကိုအာခိရတ်ရဲ့ပညာတွေကိုပြည့်ပြည့်ဝဝသင်ယူစီးပူနိုင်တဲ့တောဖီအလ္လာဟ်ချီးမြှင့်တော်မူပါယာအလ္လာဟ်ယာအလ္လာဟ်သားသမီးတွေရဲ့တက်တီတွေကိုအင်တန်ကောင်းစေတော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်သားသမီးတွေကိုအလ္လာဟ်ရှင်မတ်တခင်ဒုနီယာအာခိရတ်မှာအောင်မြင်မှုအလ္လာဟ်ချီးမြှင့်တော်မူပါယာအလ္လာဟ်ယာအလ္လာဟ်ရှင်ယာအလ္လာဟ်
ရှင်ကျွန်တော်မျိုးတို့ရဲ့မိဘတွေရဲ့အပြစ်ကိုနာတွေကိုမာဖလို့တော်မူပါယာအလ္လာယာအလ္လာကွယ်လွန်သွားပြီဖြစ်တဲ့မိဘတွေကိုအလ္လာရှင်မတ်တခင်သူတို့ရဲ့ကဘာဒီကိုဂျန်နတ်ရဲ့အစိပ်ပိုင်းပြုလုပ်ပေးသနာတော်မူပါယာအလ္လာယာအလ္လာဂျန်နတ်ုလ်ဖီရဒေါစ်အလ္လာချီးမြှင့်တော်မူပါယာအလ္လာယာအလ္လာကျွန်တော်မျိုးတို့ရဲ့မိဘတွေဟာငွေရည်စင်မှာကျွန်တော်တို့မျိုးတို့အပေါ်မှာအင်မတန်ချင်နာခဲ့ကြပါတယ်ယာအလ္လာအင်မတန်ယူရခဲ့ပါတယ်ယာအလ္လာယာအလ္လာအဲ့ဒီအတိုင်းအလ္လာရှင်မတ်တခင်သူတို့ကိုလည်းပြန်ကျင့်တော်မူပါယာအလ္လာပြန်ယူရတော်မူပါယာအလ္လာတရှိရှင်ရှားရှိနေတဲ့မိဘတွေရဲ့ကျမ်းမာရေးမှာအလ္လာဘရကတ်ပေးတော်မူပါယာအလ္လာယာအလ္လာသူတို့ရဲ့လူအင်ဆာနာတွေအလ္လာဖြည့်ဆည်းပေးတော်မူပါယာအလ္လာယာအလ္လာရှင်ကျွန်တော်မျိုးရဲ့နောက်ဆုံးထွက်သက်မှာကလီမာရဲ့နစီဘ်အလ္လာချင့်မြတ်တော်မူပါယာအလ္လာယာအလ္လာကျွန်တော်မျိုးကိုဒီလိုအချိန်မှာအလ္လာမောတ်ပေးပါယာအလ္လာအလ္လာကျင့်နေတဲ့အချိန်မှာမောတ်ပေးပါယာအလ္လာအလ္လာနှစ်သက်နေတဲ့အချိန်မှာမောတ်ပေးပါယာအလ္လာအီဘာဒတ်တွေလုပ်နေတဲ့အချိန်မှာမောတ်ပေးပါယာအလ္လာဆယီဒါရဲ့အချိန်တွေမှာမောတ်ပေးပါယာအလ္လာကုရ်အာန်တီလာဝတ်လုပ်နေတဲ့အချိန်တွေမှာအလ္လာမောတ်ပေးပါယာအလ္လာယာအလ္လာရှင်ဂုနာလုပ်နေတဲ့အချိန်မောတ်ပေးပါနဲ့ယာအလ္လာအလ္လာစိတ်ဆိုးနေတဲ့အချိန်မှာအလ္လာမောတ်ပေးပါနဲ့ယာအလ္လာယာအလ္လာတောဘာလုပ်ခွင့်ပေးပြီးမှအလ္လာခေါ်ယူတော်မူပါယာအလ္လာယာအလ္လာဒုနီယာမှာနေယာအလ္လာဂုနာတွေအားလုံးကင်းစင်နိုင်မှုအလ္လာကျွန်တော်မျိုးရဲ့ကဘာကိုဂျန်နတ်ရဲ့အစိပ်ပိုင်းပြုလုပ်ပေးသနာတော်မူပါယာအလ္လာယာအလ္လာကျွန်တော်မျိုးကိုနဗီတွေစစ်တီကီတွေရှူဟာဒါတွေဆာလီဟင်တွေနဲ့အတူရှင်ပြန်ထနိုင်တဲ့တောဖစ်အလ္လာချင့်မြတ်တော်မူပါယာအလ္လာအလ္လာရဲ့အရရှေရဲ့အရေးမှာအလ္လာထားတော်မူပါယာအလ္လာတမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝါစလမ်တိုက်ကျွေးမဲ့ကောက်ဆရီကန်ကရေကိုတောက်သုံးနိုင်တဲ့တောဖစ်အလ္လာချင့်မြတ်တော်မူပါယာအလ္လာဟီဆပ်ကီတာဘ်ကိုအလ္လာလွယ်ကူမှုပေးတော်မူပါယာအလ္လာဂျန်နတ်ဒုက္ခဘုံကိုနှင်းမြန်စွာဝင်ရောက်နိုင်တဲ့တောဖစ်အလ္လာချင့်မြတ်တော်မူပါယာအလ္လာယာအလ္လာဂျန်နတ်ကအမြင့်ဆုံးအဆင့်တန်းမှာအလ္လာထားတော်မူပါယာအလ္လာယာအလ္လာရှင်ကျွန်တော်မျိုးရဲ့တောင်းဆုသွားတွေကိုအလ္လာလက်ခံတော်မူပါယာအလ္လာယာအလ္လာမြန်မာနိုင်ငံအဝမ်းမှာရှိတဲ့မူမင်တိုင်းရဲ့တောကတွေကိုအလ္လာဖေရှားပြီးသနာတော်မူပါယာအလ္လာယာအလ္လာရှင်မူမင်တိုင်းကိုဒုနီယာရဲ့အရေးတင်တဲ့အရေးတွေမှာအလ္လာလွယ်ကူမှုချင်းမြတ်တော်မူပါယာအလ္လာယာအလ္လာမြန်မာနိုင်ငံအဝမ်းမှာရှိတဲ့ပိတ်နေတဲ့ပလီတွေကိုအလ္လာပြန်ပြီးအများဆုံးဖွင့်လှစ်ဖို့အလ္လာရှင်ပြုလုပ်ပေးသနာတော်မူပါယာအလ္လာယာအလ္လာပလီဘုကရီဖွင့်ဖို့အတွက်ကြိုးစားနေတဲ့ကိစ္စတွေမှာအလ္လာလွယ်ကူမှုချင်းမြတ်တော်မူပါယာအလ္လာယာအလ္လာပလီတွေဖွင့်ခွင့်ရဖို့တောကထားပြီးတဲ့သူတွေကြိုးစားပြီးနေတဲ့သူတွေကိုအလ္လာဒုနီယာအာခိရတ်မှာကြီးမားတဲ့အကျိုးဆောင်များအလ္လာချင်းမြတ်ပေးသနာတော်မူပါယာအလ္လာယာအလ္လာမဒရဆာတွေပိတ်ထားတဲ့မဒရဆာတွေပြန်လည်ဖွင့်လှစ်နိုင်မှုအလ္လာဖြင့်ချစ်မြတ်တော်မူပါယာအလ္လာယာအလ္လာရှင်မြန်မာနိုင်ငံအဝှမ်းမှာရှိတဲ့ပလီတွေမဒရဆာတွေခန်ကာတွေအားလုံးကိုအလ္လာရှင်ထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာယာအလ္လာဒီကဲအလုတ်တိုင်းကိုအလ္လာထိမ့်သိမ်းဆောက်ရှောက်တော်မူပါယာအလ္လာယာအလ္လာရှင်ဒီကဲအလုတ်တိုင်းကိုအလ္လာရှင်မတ်တခင်တိုးတက်အောင်မြင်မှုချစ်မြတ်တော်မူပါယာအလ္လာယာအလ္လာရှင်ကျွန်တော်မျိုးရဲ့တိုးအားကိုအလ္လာရှင်လက်ခံတော်မူပါယာအလ္လာယာအလ္လာရှင်ကျွန်တော်မျိုးတို့ဟာယာအလ္လာအလ္လာရဲ့ရှေ့တော်မှောက်မှာတောင်းရတဲ့သူတွေပါယာအလ္လာယာအလ္လာအလ္လာဟာဒီလိုအရှင်ပါယာအလ္လာအလ္လာရဲ့တကပေါက်ဟာဘယ်တော့မှပိတ်ရိုးထုံးစံမရှိပါဘူးယာအလ္လာဒုနီယာရဲ့တကပေါက်ဒီအချိန်ပိတ်သွားပါပြီယာအလ္လာဒုနီယာရဲ့တခေးတွေအားလုံးတကားပိတ်ပြီးအနားယူနေကြပါပြီယာအလ္လာသူ့ပေမဲ့ယာအလ္လာဘယ်တော့မှတကားမပိတ်တဲ့အရှင်ရဲ့ထံတော်ပါမှာကျွန်တော်မျိုးတို့လက်ဖြန့်နေတာပါယာအလ္လာအလ္လာချင်းမြတ်တော်မူပါယာအလ္လာအလ္လာချင်းမြတ်တော်မူပါယာအလ္လာယာအလ္လာကျွန်တော်တို့မှာဒီတကားပေါက်ကလွယ်ပြီးနောက်တကားပေါက်သွားကြမရှိပါဘူးယာအလ္လာယာအလ္လာအလ္လာမဂ်ဖီရတ်မလုပ်ဘူးအလ္လာတောဘာလက်မခံဘူးဆိုရင်လေကျွန်တော်မျိုးတို့နောက်တနေရာသွားစရာမရှိပါဘူးယာအလ္လာအလ္လာကျွန်တော်မျိုးတို့ကိုခွင့်လွှတ်တော်မူပါယာအလ္လာအလ္လာချင်းမြတ်တော်မူပါယာအလ္လာယာအလ္လာအလ္လာအင်မတန်ကျင်နာတဲ့အရှင်ပါယာအလ္လာအင်မတန်တနာတဲ့အရှင်ပါယာအလ္လာအင်မတန်ရရောတဲ့အရှင်ပါယာအလ္လာယာအလ္လာအလ္လာဟာတောင်းတာကိုနှစ်သက်တဲ့အရှင်ပါယာအလ္လာယာအလ္လာကျွန်တော်မျိုးရဲ့တောင်းနေခြင်းကိုအလ္လာရှင်မတ်တခင်လက်ခံတော်မူပါယာအလ္လာယာအလ္လာကုရ်အာန်မှာအလ္လာအမိန့်ရှိထားပါတယ်ယာအလ္လာဝအမဆာအီလာဖလာတန်ဟာတောင်းရတဲ့သူကိုမောင်းမထုတ်ပါနဲ့ဆိုပြီးအလ္လာအမိန့်ရှိထားပါတယ်ယာအလ္လာယာအလ္လာကျွန်တော်မျိုးတို့တွေအခုအလ္လာရဲ့ရှေ့မှာတောင်းရတဲ့သူတွေပါယာအလ္လာအလ္လာကျွန်တော်မျိုးတို့ကိုမောင်းမထုတ်လိုက်ပါနဲ့ယာအလ္လာယာအလ္လာအလ္လာကျွန်တော်မျိုးတို့ကိုမပေးဘဲမနေလိုက်ပါနဲ့ယာအလ္လာယာအလ္လာ
या अल्लाह इबलिसा अल्लाह अम्मी को ब्याउटे ने फीसा बीरा रोमा अल्लाह सीगा ने टाउंसु दुआ रे प्यूखे बारे या अल्लाह अरे छे मारोमा अल्लाह इबलिस के दुआ को अल्लाह लखन के बादी रे या अल्लाह जनो म्यूरो अल्लाह अम्मी को नाकन ठारे दुरे बा या अल्लाह ईशा नमाज को जमात ने दगवा फटा बारे या अल्लाह जनो म्यूरो टाउंसु रे को अल्लाह लखन मुबे बा या अल्लाह फिर औनहा अना रब्बुकुमुल आला को अचीचे दो ट्रांजिशन खुदा लु चूचोरे दुआ या अल्लाह अरे फिर उनके टोंगे रे दुआरी को अल्लाह लखन के बादी रे या अल्लाह चनो म्यूरुहा को बंदा फिर जाऊं चिनानी रे दुरे बा या अल्लाह ये शिमो मा सईदा लुखे रे दुरे बा या अल्लाह चनो म्यूरे दुआ को अल्लाह शिमत के लखन नो मुबे बा या अल्लाह शे अल्लाह लखन नो मुबे बा या अल्लाह लखन नो मुबे बा या अल्लाह शे चनो म्यूरे दुआ को तमर में ची मुहम्मदुर रसूलुल्लाह सल्लल्लाहु अलैहि वसल्लम को अचाऊं खमीरो अल्लाह शिमत के लखन नो मुबे बा या अल्लाह चनो म्यूरे फुहा भी टाउने दुआरी आलम को ले अल्लाह शिन लखन नो मुबे बा या अल्लाह नलोंदा दे मारो शी ने रे फुहा भी रो मटाउं फिटे दुआरी आलम को ले अल्लाह शिन लखन नो मुबे बा या अल्लाह शिन दी थाईवाई मा शी रे तू टियाउ टाइम ये जाइज तमन्ना रे प्युपाई ने सनारी को अल्लाह फीसी पेतना रो मुबा या अल्लाह दी थाईवाई मा मौसिक दारी रे फ्यूनी रे दुरी ले शी बारे या अल्लाह तुरे अचाऊं गाने चनो म्यूरे अपने कोनारे को अल्लाह माफ तो मुबा तो आरी लखन मुबा या अल्लाह दी थाईवाई मा लुम में मासूम खलीली रिलेशन ने बारे या अल्लाह तुरे अचाऊं गाने ले चनो म्यूरे तो आरी को अल्लाह लखन मुबे बा या अल्लाह शे चनो म्यूरे तो आरी आलम को अल्लाह शिमत के लखन मुबे बा या अल्लाह रब्बना तक़ब्बल मिन्ना इन्नका अंतस समीउल अलीम व तुब अलैना इन्नका अंतत तव्वाबुर रहीम सुब्हानल्लाहि व बिहम्दिही सुब्हानल्लाहिल अज़ीम सुब्हान रब्बिका रब्बिल इज्जति अम्मा यसिफून व सलामुन अलल मुरसलीन वल्हम्दुलिल्लाहि रब्बिल आलमीन।